ลูดอมยาเดียวสิหาปิยะดาอะเตเซเฉิงมาเตชาซอเปลี่ยนถุยเลียตุตุงางามะก้อมุญะเลมาลุชากาลูลอเมจาเตยาเลเตยาเลปัลเลยญาบูดาเนโลบาโอฮาลวนเนราใหญ่ไซกาโกดนาเปชามะนาโลดาฤมวยพวาเนสินดามานาระโกตวยโลทุราဒီနေရာမှာမတရားဖွင့်ရှာဒီနေရာမှာပေးကလို့ပြူတာပြန်တွေ့စရာစဉ်းစားစရာပါကောင်းမှုပြုရဲကုသိုလ်ဟာမကောင်းမှုများအကြာနေမျိုးလုံးနေတာThank you.
ဆုံးရှောင်းပါလားအဲ့ဒီကိုရှောင်းပါမလားဆုံးပါပါရှိတဲ့သိချင်တဲ့စက်ပြီးရှောင်းပါကွာဆုံးရှောင်းပါပါအဲ့ဒီလည်းရောက်ပါမှာတော့ဒါဒီကောင်းမှုရှောင်းပြလို့မာရီချာတယ်ရှောင်းလာတာမရေကိုရောက်မှုဆိုလို့ဒီလည်းဝေးကြီးကြောင်းနေတဲ့ပြီးမင်းတကယ်စားရှိရစိတ်ချပြုတ်မှုအကြီးဝကြီးကြီးဆုံးပဲဘဝကကျွန်တော်ကဘုံဝင်ထားတာမတရားတော့အကျန်ပတ်စံတဲ့ပါးကိုပေးတာအဲ့အစုံမသိတဲ့လမ်းကမင်းရုပ်
有点记得是笑话吧所以笑脸长有那么漂泊困难那地点两个脸长这个马路弄完了所以笑话他来几个笑话不拉皮说话发现连地点都是笑话瓜送你笑话吧该记得笑话吧可以送我要点听到连记得是笑话吧送你笑脸长那漂泊漂泊困难那地点两个脸长这个马路弄完了送你笑话他人马路是街角中，地平线内不独的庙，外表中嘛，天龙灯买茶钱没洗的，咖没洗，茶没洗，微微休息，阿西前面来点啥呀？呀，人马比个路爱的嘛，爱没这个谁记得？俺那个过看那老道，你要比到第几的？那对过嘛，俺那个那地方说了，微微的。Reality wave, dying of a body, life will be shaped. Only the stars don't we have to be paid. I'm not sure the table, and the bed, and move up. Some poor balance who do talk. Now I'm laying fire, I'm a DJ, no talent. I'm the only jam, a hard life. Yeah, my BG quick up. Stars don't yak, we ain't on a yip like, yip like. Stars don't yak, we ain't on a yip like, yip like. Ding, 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 ding. Stars don't yak, we ain't on a yip like, yip like. Ding, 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 ding. Stars don't yak, we ain't on a yip like, yip like. I'm gonna go to the next one.
Good evening, Burma and Asia. Good morning, America. America, ma. Minute. Bodune minute. Set an eye to 6 minutes. Bodune minute. Set an eye to 6 minutes. So, I didn't know. Come here, Shima. Bodune nya. Okay. I've been managing that. Dilu, tenanin so jom desi hong. เดี๋ยวนะตัวยงเตชิวเอ็งอ่านได้ส่วนเอ็งนั้นได้ทุ่งทองขึ้นมาพี่ปู่รู้ได้จ้าเนี่ยเอ็งยังได้ทุ่งทองขึ้นมาพี่จะเป็นนี่จ้าเนี่ยทุ่งทองเป็นพี่ได้ต้องจ้าเนี่ยยงไปตรงไปเย้อะไรยงไปนั่นเนี่ยบอกว่าไปฮัลโหลต้องจ้าเนี่ยตัวสาวยันเปียวสาวยันเปียวสาวยันเปียวปิ้งปิ้งปิ้งเปียวฮัลโหลต้องจ้าเนี่ยไปเนาะ TG fucking IF ยี่เมฮัลโหลTGIFเปียวTGIFเปียวคนเราเนี่ยไปดูเลยต้องท่าต้องท่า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 ท่
ကိုကိုကိုပြန်မင်းဘယ်သူမှရှောင်မမင်းနဲ့အမေသမီးဒီလိုလဲနေတာဘယ်လောက်ကြာပါလဲရှောင်မမင်းနဲ့ကိုကကိုပြန်မင်းငါမကြိုက်တဲ့အလုပ်တစ်ခုကိုငါဒီလောက်လဲလာတာဘယ်နှစ်နှစ်ရှိလဲငါမကြိုက်တဲ့ဘဝတစ်ခုကိုမိုးလင်းနေမိုးထုတ်တယ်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 မမျော်လင်းတဲ့နေမှာနေဝင်သွားခဲ့ရင်တလားအဲ့တန်တရာတော့မှလက်ဆက်လင်းနေမှာမဟုတ်တော့မမျော်လင်းတဲ့နေမှာခမည်းသေးသွားခဲ့ရင်အဲ့တန်တရာတော့သတ်မှတ်နေနိုင်တော့ဟာလာ live your life live your fucking life ခမည်းကိုဘောကိုတကယ်နေနေတိုင်းကိုတကယ်နေနေ့ပိုင်းကရှိုးသွားရင်မသိမနေလိုက်ပဲနေသွားမယ်စေတနာနဲ့ပြောတာစေတနာနဲ့ပြောတာအဲ့ပရိသတ်သမုပ္ပါဒ်မှာလဲနေတာမြန်မာနိုင်ငံမှာ55သန်းကျော်ရှိတယ်အဲ့55သန်းကျော်မှာ55သန်းထပ်ပြီးတော့ကျော်အောင်မယ်အဲ့လူကြီးတစ်တောင်ထပ်ကျော်အောင်မယ်အဲ့ပရိသတ်သမုပ္ပါဒ်မှာဒစ်လဲနေတာကြာပါပြီတော်တော်ကြာပါပြီတော်တော်ကြာပြီဒီမှာလဲပြည်တွင်းစစ်တမ်းတရားတွေမှာဒစ်လဲနေတာတော့နှစ်ပေါင်း85နှစ်ကျော်ပါပြီအာနာရှင်လက်အောက်မှာဒစ်လဲခဲ့တာ19621962ခုနှစ်ကလေးကအခု2000 fucking 23တော့မှတဝက်ကျိုးလာပြီ Think about it Let's start fucking start so fucking show mate Jenny အ333ယောက်ရှိတယ်ဒီနေ့ဒါဒီနေ့လူများတာပဲဒီနေ့ဆက်စားခြင်းမှာလူများတယ်ဆိုတော့အရာ Thanks for coming အဲဒီနေ့ဒီမှာမိုးရွာတယ်မနေ့တည်းကကျွန်တော်မိုးရွာတယ်လိုက်ဖို့တည်းကမိုးရွာတယ်မိုးရွာတယ်အခုမိုးလေးဖွဲလေးကြာနေတယ်ငှက်တန်နေကြာလာနားတော်ကြီးကျွန်တော်အတန်ကိုရက်လိုက်မယ်အ
ဲ့တော့ဒီနေ့ဗုဒ္ဓနေ့မနေ့ကတော့ကျွန်တော်အိယာနိုးတဲ့မိုးနေ့တနေ့နဲ့စတယ်အဲကျွန်တော်ဗာဂျီးနီးယားကိုကျွန်တော်မျိုးသမီးကိုမနေ့၈နာရီရောက်လိုက်ပို့တာအဲလိုက်ပို့ပြီးတော့ပြန်မောင်းလာတယ်ကားမိုးရွာတယ်မိုးရွာတော့လည်းကျွန်တော်ဘရင်ကျွန်တော်ကရန်ကွန်းကနောက်ဘင်းကလဲတာဖြစ်တဲ့အတွက် slip ဖြစ်တဲ့တည်းကလမ်းတွေကအရန်ချောနေတာဆိုတော့ကျွန်တော်ဘင်းကကားဘင်းကနောက်ဘင်းကလဲတာဖြစ်တဲ့အတွက်သတိထားရတယ်ဟုတ်ကဲ့Okay, every day is a new holy adventure. ဟလာနေတိုင်းနေတိုင်းဟာဂျိုသားတွေအတွက်ကတော့မြင့်မြတ်တဲ့ရင်ကုန်စိတ်လှုပ်ရှားစရာကောင်းတဲ့နေ့တွေပဲဟုတ်ပြီလား Okay. Okay. စပါ့။ Let's the fucking stars don't fucking show me.Voilà. Jenny. Jenny. Jenny kaung ya la? Ah Jenny kaung ya la? SSA Starstone Army Sitari Warrior ri. Ah Jenny kaung ya la byo. Ah. Tan mu phet lo mya wu. Eh khmyar patan blaw chan da chan da khmyar ya le.အရင်ကုံစိတ်လှုပ်ရှားစရာကောင်းတဲ့နေ့ဆိုတာကိုပတ်သန်ချမ်းသာလို့ဝယ်လို့မရသလိုသတင်းတောက်တွေတောင်နေ့တိုင်းမရဘူးသတင်းတောက်တွေတောင်မှ light the story တိုင်းကျွန်တော် close up စီစဉ်တင်ဆက်ခဲ့တာတောင်မှအရင်ကုံစိတ်လှုပ်ရှားစရာကောင်းတဲ့ story ဆိုတာခင်ဗျားကလည်းအမြဲတမ်းမရဘူးတခါကျပြင်းစရာကောင်းတဲ့ story ရိုက်ရတယ်ရိုက်နေချိန်ကကျွန်တော်ပြင်းနေတဲ့အချိန်ညာရင်ကျွန်တော်ကိုနည်းနည်းအခက်ခဲတုံတရာတွေ့သေးခြင်းအဖြစ်ရင်ကုံစိတ်လှုပ်ရှားစရာအောင်လှုပ်ပေးတယ်ဟမ်သူကလှုပ်ပေးတယ်ကိုကတော့အဲ့တော့မသိဘူးအဲ့တော့မသိဘူးအမေပြင်းနေတာဟိုတယ်ထဲကတော့မထွက်ချင်ဘူးပြင်းနေတာအခုမှဒါမျိုးမှတွေ့ရတယ်ကြိုက်တယ်လာ let's go သွားမယ်ရောင်းနေဟမ်အခုကလည်းကတော့ကတော့ကျွန်တော်ဟိုတယ်ထဲကနေမထွက်ချင်ဘူးဆိုပြီးဒိုင်ဘက်မဟုတ်ဘူးအခုကရင်ကုန်စိတ်လှုပ်ရှားတဲ့ကောင်းပါပြီအဲ့ငနေကထွက်ပြေးနေပြီမလားလိုက်မယ်လား let's go ဒါမျိုးသတင်းတောက်တွေဆိုတာထောက်လန်းရေးလို့ပဲသတင်းတောက်တွေသတင်းတောက်တက်ပညာသတင်းတောက်ဟို professional ဆိုတာမြန်မာတိုင်းနိုင်ငံမှာခင်ဗျားတို့လွယ်လွယ်ခင်ဗျားတို့လူဘိန်းတွေကြားဘူးတဲ့စကားနဲ့ပြောရရင်တော့သတ္တုတ္တမန်တာအဲ့ဒီသတ္တုတ္တမန်တာလို့ပြောရင်လူဘိန်းတွေနားလည်းမှာမဟုတ်ဘူးလူဘိန်းတွေတောသူတောင်သားတွေနားလည်းမှာမဟုတ်ဘူးမဘသားတွေနားလည်းမှာမဟုတ်ဘူးသတ္တုတ္တမန္တန်ဆိုနားမလဲဘူးအဲ့တော့ထောက်လန်းရေးလို့ပဲသတင်းတော့ရဲ့အလုပ်ကထောက်လန်းရေးလို့ပဲသူများတွေထွက်ပြေးရင်လိုက်ရတယ်မပြောချင်ပြောချင်အောင်လုပ်ရတယ်မသိတာကိုစုံစမ်းရတယ်ပြည်သူမသိတာကိုစုံစမ်းပြီးတော့စဉ်းစားသုံးသပ်စုံစမ်းအချက်လက်တွေရှာစုဆောင်းပြီးမှပြည်သူကိုတင်ပြလို့ရတာအဲ့ဒါထောက်လန်းရေးနဲ့အတူတူပဲ exactly the same man exactly the same man ထောက်လန်းရေးရတော့ပြည်သူကိုဖမ်းဖို့သီးဖို့လုပ်တာဟုတ်ပြီလားအဲ့တော့တင်ဆက်ရမှာကျွန်တော်တာဝန်ရဲဝင်သူဘဝမှာလည်းကျွန်တော်တာဝန်တွေကိုကျွန်တော်မဟာရယာနိုင်ငံသားတွေတောင်ကျွန်တော်လက်လံတယ်ဟာမင်းလောက်တာပြင်းတယ်ကြမ်းတယ်အဲ့လောက်ကြီးမလုံးနဲ့မရဘူးဒီလိုအစီအစဉ်တခုကိုအပတ်စဉ်ထုတ်နေရဆိုတာဒီလူ၈ယောက်လောက်နဲ့မလွယ်ဘူး၉ယောက်လောက်နဲ့မလွယ်ဘူးဆိုတာကိုနိုင်ငံသားတွေသိတယ်အပတ်စဉ်ထုတ်ဖို့ဆိုတာမဖြစ်နိုင်ဘူးဆိုတာသိတယ်ဒါမှကျွန်တော်ခင်ဗျားတို့နိုင်ငံမှာကျွန်တော်နေရတုံးလေးကျွန်တော်ကနေတိုင်းကိုနောက်ဆုံးနေ့လို့နေတာဖြစ်တဲ့အတွက်ကျွန်တော်ကဇောနဲ့တွန်းတာစောနဲ့တွန်းတာစောနဲ့တွန်းတဲ့အတွက်ပြီးတော့ကျွန်တော်ထင်ကျွန်တော်ကိုယ်တိုင်လုပ်အင်တာဗျူးလုပ်ပြီးခန့်ထားတယ်ရွေးချယ်ခန့်ထားတယ်အဲကျွန်တော်ထင်ကလည်းလူငယ်တွေကမိုက်တယ်ဖြုံးမယ်ဆိုတာကြီးပဲမဖြုတ်ချင်တနေကုန် Facebook ထိုင်ဆုံးနေတယ်မဖြုတ်ချင်ကျွန်တော်ဘေးထဲမှာလာပြီးအိမ်နေဘာမဖြူစောက်လို့ကိုစောက်လို့နဲ့တူအောင်လုပ်ဖို့ပဲဖြုတ်ချင်လို့ကတော့ဘယ်ကောင်းမှတားမရဘူးကျွန်တော်တို့အဲ့လိုထင်မျိုးကျွန်တော်လုပ်ခဲ့တာအဲ့တော့ကျွန်တော်ရဲဝင်းသူဘောမှာလည်းကျွန်တော်လုပ်ကြရကြီးလုပ်သွားပြီရဲဝင်းသူဘောကလည်းမတင်းတိမ်တော့ဘူးလုပ်စရာရှိတာတွေကိုအဲခင်ဗျားတို့ကို formal ပေါ့သတင်းထဏာတွေမှာတင်ဆက်တဲ့နီးနဲ့တင်ဆက်လို့မဖြစ်တော့ဘူးဆိုတာသိလို့ဒီတိုင်းမြန်မာငါသိထားတယ်မရတော့ဘူးဒီလိုသတင်းထဏာတွေထိုင်ပြီးသတင်းထဏာတွေတင်ဆက်တဲ့နီးနဲ့ formal way နဲ့သွားလို့ကတော့သတင်းထဏာသတင်းတော့တွေစောက်လို့လုပ်ပုံနဲ့ရတော့အမရဘူးနိုင်ငံတကာသိတော့လည်းမောင်သိပဲနိုင်ငံတကာသိတော့လည်းမောင်သိပဲဟာလာနိုင်ငံကသတင်းချက်လက်တွေကြားတော့လည်းမောင်ရပဲမရဘူးမြေလမ်းမှရမှာစိတ်နှလုံးသားဝိညာဉ်တွေကိုတန့်ရှင်းစင်ကြအောင်လုပ်ပြမှရမှာ cultural revolution လုပ်မှရမှာဆိုတာသိလို့ရဲဝင်းသူအလုပ်ထွက်ပလိုက်တာအဲ့တော့ Starstone တောင်းရလာတဲ့အတွက် Starstone လှုပ်တယ်သူပေးတဲ့တောင်းကို Starstone နေတိုင်းရအောင်လုပ်နေတယ်ခမရုတောင်းဝင်က SSA ရဲ့ warrior တွေဖြစ်တဲ့အတိုင်း Starstone army ရဲ့စစ်တီတော်တွေဖြစ်တဲ့အတိုင်းခမရုလည်းတောင်းဝင်ကိုတောင်းဝင်ကိုရွရွချွချွဘယ်သူမှခိုင်းနေရမလို့ပဲခမရုနှလုံးသားတွေကခိုင်းနေတောင်းဝင်တွေကိုရွရွချွချွတိုင်းပြည်အတွက်အနာဂတ်ကလေးငယ်တွေအတွက်အလုပ်လုပ်ကြမယ်တဘာဝပဝင်ကြီးကိုကျွန်တော်တို့ပြန်ပြီးထိမ့်သိမ်းရတော့မယ်မရတော့ဘူးဒီတိုင်းမှာထိမ့်သိမ်းနေရခွေးတရအောင်ကြောင်တမိမှမရှိဘူးအစိုးရမှသမီးမထိမ့်သိမ်းဘူးဒါဆိုပြည်သူတွေထိမ့်သိမ်းရမယ်
နေတိုင်းနှလုံးသားနဲ့နေနေတယ် thank you ပါအာခိုင်မိုးကျွန်တော်ဝမ်းသာတယ်ကျွန်တော်ပေးတာကိုရနေတဲ့ဂျိုသားတွေအများကြီးဖြစ်လာတယ်ကိုကိုကိုရှာတွေ့သွားကြတဲ့အများကြီးလူငယ်တွေအများကြီးဖြစ်လာတယ်ကျွန်တော်ဝမ်းသာတယ်အဲ့ဒါ that's my goal ဒါကျွန်တော်ရွေးချက်ပဲပတ်စံနေရဖို့ရနေပတ်စံရမှာပေါ့ပတ်စံရဖို့မဟုတ်ဘူးအဲ့လိုလူငယ်တွေပေါ်လာပြီးတော့ကျွန်တော်တို့ဒေဝါလဲဆက်နေဖို့ဒီနိုင်ငံမှာအဲ့လိုလူငယ်တွေများများပေါ်လာဖို့လိုတယ်ဘာလို့ဆိုခမရရွက်ွက်တွေကမိဘတွေကသိမှာမဟုတ်ဘူးတို့သားသမီးတွေကိုတို့အဲ့လိုသားသမီးတွေဖြစ်အောင်ထိန်းသိမ်းရမယ်ဆိုတာမွေးမြူရမယ်ဆိုတာခမရတို့သားရွက်ွက်တွေမှာရှိတဲ့မိဘတော်တော်များများကအမ်မတင်ပေးနိုင်ဘူးโอเคခင်ဗျားတို့ကျွန်တော်တခုပြမမှာမိုက်ကာသူများတွေဘာမှလူလဲမပါဘူးမရှိဘူးကျွန်တော်တခါပြဦးတယ်အဲ့ကာရောက်လာတယ်အခုပဲရောက်လာတယ်အဲ့မှာဂိုင်းနဲ့ပုံမလိုက်တယ်ကြည့်အမကြည့် driver တယောက်တည်းအဲ့ကာမှာ driver တယောက်တည်းပါတယ်ကားတည်းလုံး driver တယောက်တည်းအေးဟုတ်ပြီအဲ့ပုံယူဆွဲမလိုက်တယ်အဲ့ပုံမှာဂိုင်းပါတယ်ဘေးနားမှာဟုတ်ပြီဒါကျွန်တော်တခါပြဦးတယ်အဲ့ပြန်ဆမ်းမယ်ဒါပဲပြီးသွားပြီသူ့လောက်ကပြီးရင်ဒိုးမယ်ဘာမှနောက်မှဒိုးလို့ဒိုးလောင်းနဲ့ဇုံးနေခရင်နေပြန်ရောင်းစားလို့ရမယ်ပြန်ပြီးတော့သွင်းလို့ရမယ်ပိတ်တဲ့ခြင်းနဲ့ရောင်းစားလို့မရမယ်ပစ္စည်းတွေကိုလိုက်ပြီးတော့တဲတဲ့လူတွေလိုက်ကောက်တဲ့လူတွေလည်းမရှိဘူးဒိုးပြီသူ့ဒိုးပြီဒါပဲပြီးသွားပြီသူ့လောက်တယောက်တည်းပဲအိတ်ကောင်းအောင်တယောက်တည်းပဲတယောက်ကြီးရောနှစ်ယောက်ပဲပြီးနေမှာအခုတယောက်နဲ့မပါဘူးလူမကောင်းအောင်မသိဘူးခင်ဗျားတို့နိုင်ငံကပါလောက်တာလည်းတလားကန္နာတိုင်းကန္နာတိုင်းမှာမခက်ခတ်အောင်လုပ်တာခမည်းတော်နိုင်ငံရဲ့ technique လွယ်လေးကန္နာတိုင်းကန္နာတိုင်းကိုမခက်ခတ်အောင်လုပ်မယ်တစ်တစ်ချက်အဲ့မခက်ခတ်သွားတဲ့တော့အဲ့ခက်သွားတဲ့လေယာဉ်တွေအများကြီးထွက်လာအောင်အခက်ခဲတွေအများကြီးထွက်လာအောင်အဲ့အခက်ခဲတွေအများကြီးကိုအလုံးလုံးမဲ့ position ဖန်တီးရတယ်ဟာဝင်တန်းဖန်တီးရတို့မခက်တဲ့ဟာကိုသူတယောက်နှစ်ယောက်နဲ့လွတ်လိုက်မယ်ပြီးသွားမယ်ကိစ္စကိုဒီပြည်နယ်သုံးလိုက်ရင်လွတ်လိုက်ရင်ပြီးသွားမယ်ကိစ္စကိုခက်အောင်လှုပ်ထားခြင်းအပြင်အဲ့ထက်မှာအကျိုးမြတ်တွေရှာစားနေတာလှုပ်ကန်ခွင်လန်းတွေပေါ်တယ်အဲအဲ့ထက်မှာပွဲသားဆိုတဲ့ကိစ္စတွေပေါ်လာတယ်လက်ဘေးလက်ယူဆိုတဲ့ကိစ္စတွေပေါ်လာတယ်တကယ်တော့ဘာမှမဟုတ်ဘူးအဲ့ဒါဘာမှ fucking မဟုတ်ဘူးခင်ဗျားတို့အစိုးရရုံးတွေမှာလုံနေတဲ့စောက်လုပ်ကဘာမှမဟုတ်ဘူးစောက်ရင်းလွယ်တဲ့လုပ်တွေခင်ဗျားတို့အစိုးရရုံးတွေမှာသရေးမတွေအာမန်နေဂျာတွေဦးစီးမှုတွေလုံနေတဲ့လုပ်ကစောက်လုပ်ကလေကျွန်တော်တို့တနေ့လှုပ်တာတော့မရှိဘူးကျွန်တော်တို့တရင်တော့တည်းဒီဗီဗီရုံးမှာလှုပ်လှုပ်နေတာရဲ့လေခမရတနားရီတာတနားရီတာတော့မရှိဘူးခမရတို့တောက်လှုပ်လှုပ်နေတာကျွန်တော်တွေ့တယ်ကွင်ဖန်ဖို့လှုပ်နေတာတနေ့ကုန်တနေ့ကခမရကလေနီးကျွန်တော်တို့ဒါအဲ့လိုတောက်လှုပ်လှုပ်နေခမရတို့လေ close set အစီအစဉ်တစ်ခုကိုတစ်လမှတစ်ချိန်တော့မကြည့်ရအောင်တစ်ချိန်တော့မကြည့်ရအောင်ခမရနိုင်ငံမှာအချိန်ထိုင်ခိုးနေကြတာဝန်ထမ်းတွေအားလုံးကစောက်ပို့တွေလှုပ်ချင်းအဖြစ်မရှိတဲ့မလောက်ရမဲ့ position တွေကိုဖန်တီးချင်းအဖြစ်လူတွေများပြီးပွဲမစီတာခမရတို့ရုံးနေမှာရှိတဲ့ company တွေရောခမရတို့နိုင်ငံမှာရှိတဲ့အစိုးရရုံးတွေပုံစုံပေါ့အကုန်လုံးကခမရအနည်းဆုံးမခိုးဘူးသူခိုးစရာမရှိချိန်ခိုးတယ်စောက်လို့မရှိလက်ဘတ်တုတ်ထိုင်စားပြီးတော့စောက်တင်းတုတ်နေတာအဲ့ဒါတွေအကုန်လုံးရှင်းပြရတာအနာကနိုင်ငံတော်အစ်မအဲ့ကောင်တွေကိုမရှင်းရင်ဘာလို့မရဒေါ်ဆန်းစုကြည်လို့ပြော့ရင်ဘာလို့မရဒေါ်ဆန်းစုကြည်လို့မစီမံတိုင်းဘာလို့မရဒေါ်ဆန်းစုကြည်လို့ဟိုဟာမလုပ်ရဲဒီဟာမလုပ်ရဲဟိုပြည်သူမျက်နှာမဲမရမှာစိုးလို့တော်စမ်းသူကြည်လိုမျိုးဘယ်ဟောင်းမှပြက်ပြက်သားသားမကင်တဲ့တွေ့ရဲပဲနဲ့မွေးမသိဒုတ်ချိုးမချိုးတယ်ကြီးပဲမွေးလည်းမသိဘူးဒုတ်လည်းမချိုးဘူးအကုန်လုံးလိုက်လုခဲ့ရင်ခမည်းတော်တော်စမ်းသူကြီးအခုပြန်လွတ်ပြီးပြန်တက်အောင်ပြက်ကဲဟိုကောင်တွေကပေးလိုက်အောင်မယ်ဘာမျိုးမင်းအောင်လိုက်တာကျွန်တော်ပေးလိုက်တယ်သူသိမ်းကြတော့မလို့မနေ့ကအာနာသူတို့လက်ထဲမှာအာနာတက်လက်ထဲမှာပြီးခဲ့တဲ့ငါးနှစ်လောက်လုံးကျွန်တော်သာမင်းအောင်လိုက်သူပေးလိုက်တယ်သွားလှုပ်ဘာမှလုံးမရတဲ့ကိစ္စကြီးခမည်းလေဟုတ်တယ်မလားကချင်ပြည်နယ်မှာရှိတဲ့တင်ရသာတဝင်ကြီးကအရွှေခိုးတူတဲ့လူတော်မဖမ်းနိုင်နဲ့မဖမ်းနိုင်နဲ့အစိုးရကဘာလို့မင်းတို့လည်းမိုက်လို့လုပ်တာလားစောက်သုံးမကြလို့လုပ်တာမလို့ဘူးလေအချောက်ချာအာနာအကုန်လုံးကသူတို့လက်ထက်မှာထောင်လဲရင်သူတို့လက်ထက်မှာကြက်ရှင်နေအောင်သူတို့လက်ထက်မှာမီးသက်အောင်သူတို့လက်ထက်မှာကျန်တာတော့မပြောနဲ့တော့စောက်ပေါ်ခန္ဓာလေးတွေပေးလို့တာတကယ်နိုင်ငံတော်ရဲ့အချောက်ချာအာနာသူတို့လက်ထက်မှာအဲ့တော့သူမို့လို့နေမယ်ပြက်ခံပြီးတော့လုပ်တယ်ဟုတ်တယ်မာတိုင်းမာတော်မြန်မာရဲ့ချင်းမြန်မာခမရမြန်မာရောက်တဲ့နေရာပြက်တာပဲမြန်မာရောက်တဲ့နေရာပြက်တာပဲအဲ့စောက်ကျင်ကပြင်လို့မရတော့ဘူးလေခမရလည်းမီယိုးပလာလေမီယိုးပလာစောက်ကျင်ကဘလို့ပြင်မလဲမီယိုးပလာစောက်ကျင်ကပြင်လို့မရဘူးမွေးရပါမိဘတွေကလည်းမသွန်တင်လိုက်ဘူးအချင်းကိုအချိုးရှိရှိဘလို့သုံးချရမလဲမိဘတွေကလည်းမတင်လိုက်ဘူးအเจ้าမှလည်းမတင်ဘူးတိုင်းမီကလည်း time is money မဟုတ်ဘူး
တိုင်းပြည်ကလည်းတနားကြီးကအချိန်ငွေမဟုတ်ဘူးအရာရာအသေးပဲမနေတာဘာအသောက်အသေးပဲမရှိဘူးခင်ဗျားတို့ကော်မတီယုံနေရောက်လဲငါဒီလိုစောက်လုပ်တယ်ငါတို့လှုပ်လိုက်လို့ကတော့ခဏပဲလို့လီစောက်လုပ်ကိုစောက်လုပ်နေတူမှမလုပ်တဲ့လူတွေနေတဲ့ဟာကြီးကိုတကယ်ခင်ဗျားတို့ကော်မတီတွေဝင်နေတဲ့တထေးတွေဘာလုပ်နေလဲကျွန်တော်မသိဘူးဘာလုပ်တာတနေ့ကုန်တနေ့ကလုပ်နေလို့တည်းဘာမှစောက်လုပ်မရှိဘူးတကယ်တော့ဘာစောက်လုပ်မှမဟုတ်ဘူးဟုတ်တယ်မနီးပညာသုံးလိုက်ဘာစောက်လုပ်မှမဟုတ်တာတွေကိုမန်နေဂျာတွေကလုပ်နေတာဥသိမှုတွေကလုပ်နေအစိုးရဆိုဥသိမှုတွေကလုပ်နေဘာစောက်ဘောတွေဒီလုပ်လို့တာကိုအမှဒစ်လေတနေကုန်တနေကမပြီးနိုင်မစည်းနိုင်အာတခါတခါချိန်လိုက်လို့ရှင်လေရက်တွေကရက်တွေကခင်ဗျာအစိုးရယုံသွားကြည့်ပါတခါတခါချိန်လိုက်လို့ရှင်လေရက်တွေကအာဘာတွေမှမသိဘူးတက်တက်လုပ်တာလေစောက်ဘောတွေပြောရရင်လားမင်းဆရာကြီးလားဖြစ်ဘူးပြောရင်မင်းဆရာကြီးလားမင်းမဲတိမင်းမဲတက်အေးမင်းတို့နိုင်ငံတက်တဲ့လူကိုမရှိတာရှိတဲ့လူတွေကပြောလို့မရဘူးဖြစ်တယ်ပြောရင်တတ်ခံမှာသူတက်တဲ့လူတွေနေရာမရဘူးလှုပ်ထုတ်ခံလိုက်ရပြီတိတဲ့လူတွေနေရာမရဘူးကြောင်ထိုးထားခံရတယ်ဟာတိတဲ့လူတွေလာရရလာတာနဲ့ရအောင်လှုပ်စားပြီးတော့သူတို့လည်းသူတို့တိတဲ့လောက်လေးပေါ့ဗျာဘုတ်ဒီတိုင်းကြီးမှာဟိုလေအများကြီးသူခွင့်မရှိတာအနူတော်မှာလူကြောပဲရှိအစိုးရတက်လို့တဲ့လူတွေကအဲ့ဒါအနူတော်ကလူကြောတွေအနူနူတွေကြီးပဲနေတဲ့နေမှာနည်းနည်းလက်လေးတစ်ချောင်းတစ်ချောင်းရှိတာတော့နှာခေါင်းလေးမပဲ့သေးတာတော့အဲခြေထောက်လေးမပုတ်သေးတာတော့အဲ့ဒီလူကြောတွေပဲရှိတယ်။ဘာလို့ capacity ပြဿနာတိုင်းပြည်ရဲ့ capacity ပြဿနာရုံးတရုံးမှာဘယ်သူမှဘာမှမလုပ်တတ်တာစောက်လို့ကိုအဓိကစိတ်တက်တယ်ပျက်စီးတာအခိုးမဝယ်လာဒီနေ့တနေ့တနေ့ကိုငါဘယ်လိုချိန်ဖြုံးမလဲဒီနေ့တနေ့ကိုငါစောက်လို့တွေကိုငါဘယ်လိုစိန်ဆွဲလုံးမလဲအဲဥသိမှုခိုင်းထားတဲ့ဟာကိုငါဘယ်လောက်အချိန်ဆွဲမလဲဘာသူကလည်းဘာမှသူ့ရဲ့ဟိုဘာမှ interest မရှိဘူးလေ။ तू ကဒီဘဝကိုပျော်လို့လုပ်နေမှာမဟုတ်ဘူးလေ။မှတ်တာ။တီအော်လို့လုပ်တဲ့အလုပ်တွေပဲ။ तू များနားခိုင်းလဲမနားတာဗျ။ညမအိပ်ပဲတညာလုံးလုပ်တယ်ဆိုတာပျော်လို့လုပ်တဲ့အလုပ်တွေကြီးပဲ။မပျော်ဘဲနဲ့လာသာရလို့လုပ်တဲ့အလုပ်တွေကဘယ်ကောင်းမှမလုပ်။အချိန်တိုင်းကြီးနေ။ရုံးစင်းတော့မလား။ကျောင်းကစောက်ကျင်ပါလား။ကျောင်းစင်းကန်နေလို့မလားစောက်ကျင်အတူတူပဲ။ကျောင်းမှလည်းကလေးတွေပျော်လို့နေရမှာမဟုတ်ဘူးလေ။ကျောင်းကစင်းမဲ့စင်းကျင်နေတာ။ကျောင်းကိုစင်းမဲ့စင်းကျင်နေတာ။เจ้าหน้าที่เจ้ามาไม่เปล่าซิ้มแม้ซิ้มกินนี่ล่ะไอ้สอกจริงอ่ะเบยโอปาวะเลยสรุปคอมมานียงแกนนี่โอปาวะเลยอซูยาฐานะสายาอยงอติติโอปาวะเลยไอ้อ่ะล่ะล่ะไอ้อ่ะล่ะเค้าเนี่ยไอ้เค้าเนี่ยနိုင်ငံကိုเค้าเนี่ยជីជីပြီးစဉ်းစားလေးမရှိဘူးဆိုရင်တော့ဒါတွေမသိနိုင်ဘူးကျွန်တော်ကငငယ်လေးတွေကကျွန်တော်မစဉ်းစားလို့မရဘူးကျွန်တော်ဖေဖန်းတာล่ะဒီတိုင်းမီကဘာဖြစ်တာလဲငါလူလာဖြစ်တဲ့တိုင်းမီကဘလို့ကြီးလဲငါငုံးမာသူများတွေကျတော့တင်မလားအဖေမေတွေအစုံလင်တဲ့နေရတယ်အသေးဝါးလားအသေးဝါးရယ်ကိုနားလဲနေလေဒါလူသဘာဝအသေးဝါးမှာပေါ့။အော်အဖေဆုံးသွားပြီတာရင်မဟုတ်ဘူးလေ။ဟုတ်တယ်မလားဟုတ်တယ်မလား။လူကောင်းတယောက်ကိုဗမ်းမိထောင်လဲထဲတယ်ပြီးအော်ကို့အဖေတငယ်ချင်းတွေအပေါင်းအသင်းတွေအများကြီးပဲဟာငါတို့တွေလည်းမဟုတ်ဘူးအများကြီးပဲ။အများကြီးပဲ။လူကောင်းတွေကိုဗမ်းပြီးတော့စာပေသမားတွေနုပညာသမားတွေအားအများကြီးပေါ့အများကြီးပေါ့အဆုံးပေါ့။ဒီလိုလူတွေကိုဗမ်းတယ်ကိုကတပိနဲ့တနေ့ပြီးတနေ့သိသိလာလေဒီတိုင်းမျိုးပို့ပြီးလေးလာလေပဲ။ဒီတိုင်းမျိုးကလူတွေကဘာမားနေတာလဲ။ဒီတိုင်းမျိုးရဲ့ system ကဘာဖြစ်တာဒီတိုင်းမြန်မာဘသူတွေပဲမာတာလေဘသူတွေပဲမှန်နေတာလေအဟုတ်ကောဟုတ်လားဟုတ်ကောဟုတ်ရဲ့ကျွန်တော်တို့အဲ့လိုဟိုသတင်းတော့ကဖြစ်မှဒီလိုကြားနေသုံးသက်တတ်တာမဟုတ်ဘူးလူလောကကိုရောက်ကြတဲ့ကကျွန်တော်ရဲ့ဖြစ်တည်မှုကအဲ့ဒါပဲလူကြီးတွေပြောသမီးကကျွန်တော်ထားမယုံဘာလို့မယုံတာလဲဆိုတော့မဟုတ်ဘူးလေလူကြီးတွေပြောတာတွေအပြင်မှာဖြစ်နေတာမဟုတ်တာကျွန်တော်ကကလေးတော့ကလေးပဲဒါပေမဲ့လူကြီးတွေပြောတဲ့ဟာတွေကမဟုတ်ဘူးလေအပြင်မှာမဟုတ်တာမဟုတ်တာဟာကမောင်မမြမဆိုတာမတန်ယူတာကြိုးစားဘာညာတရကအဲ့ဒါလည်းမဟုတ်ဘူးသာတည်တယ်လေအပြင်မမဟုတ်မှမဟုတ်လားအပြင်မသောက်ပြင်းနေကြီးပဲအပြင်မကငငယ်ရဲ့တည်သောက်ပြင်းနေပြီကိုသောက်လို့မကိုမလုပ်တတ်တာဘုဒ္ဓရာရှိတယ်လားဆိုတော့မရှိဘူးမရှိအောင်လုပ်ထားတာတိုင်းပြည်ကိုဘဟုဒ္ဓရာမရှိအောင်မှလုပ်ထားရတာအဲ့တော့နည်းနည်းစာစာလေးပေလေးနည်းနည်းပါးပါးဖတ်တဲ့လူကလူကြောလောက်ကြတာပဲနေရာတကာမှာစာလေးပေပေလေးနည်းနည်းပါးပါးထတ်တယ်တက်တယ်ဟိုဘယ်လိုခေါ်မလဲအဲနည်းနည်းသူများတဲ့ခေါင်းတစ်လုံးသားတဲ့လူတွေကစက်တာတိတိမိမတက်ပြီးလူကြီးလောက်ကြတာပဲဒါပေမဲ့ဘောမကောင်းတဲ့လူတွေကအဲ့လိုအတိရတက်တဲ့နည်းနည်းတိရတက်တဲ့လူတွေထက်ကိုပို့ပြီးတော့ဘောမကောင်းတဲ့လူတွေအဲချင်းတောင်းလိုက်ဆွဲပေးတာတော်တဲ့လူတွေဖားတဲ့ရားတဲ့လူတွေကပို့ပြီးတော့ခမရတို့မြမရိုးရရင်ချင်းမှုအဖွဲ့စည်းဘောအဲ့ system ဖြစ်နေတာအဲ့ဒါကိုပြင်အဲ့ဒါကိုမပြင်နိုင်မင်းနဲ့ခမရဘယ်တိုင်းမှမတိောက်လို့မရဘူးအဲ့ဒါကိုမပြင်နိုင်မင်းနဲ့ဘာထုတ်ကုန်မှလည်းထုတ်လို့မရဘူးအဲ့ဒါကိုမပြင်နိုင်မင်းနဲ့လည်းဘာမှလသာထုတ်လို့လည်းမရဘူးလသာဘာလို့မထုတ်လဲဆိုတော့ခမရတို့ဆောက်လို့မလို့တာခင်ဗျားတို့ကတနာ ਈ တနာ ਈ လာတာဘယ်လောက်နဲ့လူချင်းလားရတယ်အဲအစိုးရလည်းပေးမယ်ဆိုရင်ခင်ဗျားတို့စောက်လို့ကိုစောက်လို့နဲ့တူအောင်လုံးမှာရမှာပေါ့ခင်ဗျားတို့လက်ဘက်တုတ်ထိုင်စားပြီးတော့အဲဝိတုထိုင်ထိုင်ပဲလို့မရဘူးလေဟာတ
တရက်တစ်နေ့လုံးမတက်ရက်ပြီးလောရမယ်နေမတက်ရက်ပြီးလောရမှာပဲအမ်မန်နေဂျာဟိုဦးသီးမှုနဲ့ပိုင်လို့ဆိုပြီးတော့လပိတ်ဆိုင်ထွက်တိုင်းညီလို့မရဘူးလူချင်းလို့မရဘူးဘယ်ဟာမှလောကမှာလကားမရဘူးတာကြီးရဲ့လောကမှာလကားရတာဘာမှရှိဘူးတာကြီးဝင်းနန်းနဲ့လာတာနေတယ်ဝင်းနန်းနဲ့လာတာနေတယ် yes ဒါသိကြတယ်မြန်မာနိုင်ငံငယ်ဝင်းနန်းဟာလာတာမြန်မာပြည်မှာလောကလာတာအနေဆုံးပဲဖြစ်နေတာဖြစ်နေတာထိုင်းကိုလည်းမဖြစ်ဘူးထိုင်းကိုတောင်မမီးအိန္ဒိယနိုင်ငံတွေကတောင်မမီးဘူးဒါကြောင့်မလို့နေ့စဉ်ထိုင်းကိုသိမ်းနဲ့တောင်းနဲ့ချီပြီးခိုးဝင်နေတာပဲဒါဘာများဆန်းလို့လဲဘာမှဆန်းဘာမှဆန်းကြရလို့မဟုတ်အဲ့တော့ဟုတ်ပြီငါတို့တွေကငါတို့နိုင်ငံကိုငါတို့တူတူတန်တန်လောကလာတာတွေတနာပြီဘလောက်ဆိုပြီးရချင်လားရချင်ငါတို့က X scale ရှိအောင်လို့လုပ်ရတယ်လေငါတို့ကလည်း X scale ရှိအောင်လုပ်ရတယ်ငါတို့ကလည်းအဲ့တနာကြီးကိုတနာကြီးလုပ်လို့ရတယ်ရှင်းနာကြီးဆိုရှင်းနာကြီးလုပ်လို့ရတယ်လေဟာလားအဲ့ခင်ဗျားတို့ရှိရတာအဲ့လိုမှမဟုတ်တာအဲ့လိုမှမဟုတ်တာဟာတိုးတက်တဲ့နိုင်ငံတွေမှာ really strict really strict အရန် strict ဖြစ်တယ်အရန်ကိုဟိုအလုပ်ငန်းခွင်ဟာအရန်ဟိုတိုးတက်တဲ့နိုင်ငံတွေမှာတကယ်ဂျပန်လိုနေရာမျိုးပိုဆိုးတာပေါ့တနေ့ကိုမတက်မရရနေဆိုမရရအောင်ဟာ sorry မထိုင်နေဆိုမထိုင်ရအောင်တနေ့ကိုမတက်ရပြီလောက်ရတာဘဝမှာနေရတာအဆင်မပြေနေဘူးကိုကြီးဆိုတာစိုးပိုင်လင်းညီလေးလားညီလေးဖြစ်မှထင်တယ်ညီလေးမင်းတယောက်တည်းမဟုတ်ဘူးလာတန်းကပြာကြီးသွားယူပြီးဖက်ပြရမယ်ထင်တယ်မင်းတယောက်တည်းမဟုတ်ဘူးကိုအတွေ့ကြုံရကိုတယောက်တည်းအတွေ့ကြုံပဲပြောမယ်မင်းတို့မြန်မာနိုင်ငံမှာခြေဆုံးကောင်းဆုံးပူတာဟိုဘက်ကရေခဲတော်နေရတယ်စလို့ဟိုဘိတ်ကော်တောင်းအထိဘယ်သူမှအသိပြမနေဘူးမင်းတယောက်တည်းမဟုတ်ဘူးယူရနာတလုံးမင်းတယောက်တည်းမဟုတ်ဘူးမင်းတယောက်တည်းမဟုတ်ဘူးအဲ့တော့သိလို့မင်းတို့ပြဿနာကိုကိုတယောက်ချင်းစီလိုက်ရှင်းလို့လည်းမရဘူးဒီကိစ္စတယောက်ချင်းစီအပသိန်းဘွဲတကူကနေပြီးတော့ဖြစ်လာသမျှဓာလေးတွေကိုလိုက်ရှင်းလို့ရေဘေးကူသလိုမီးဘေးကူသလိုရေရှားလို့ကူသလိုမုံတိုင်းနဲ့တင်ကူသလိုကူသလိုဖြစ်မှထားလို့လို့မရဘူးဒါငါတို့တစ်စုံလုံးလဲပြရမှာဆိုတာသိကြနေပြီဘယ်ကောင်းမှစောက်ကြည့်မကောင်းတာစောက်ကြည့်ကောင်းတဲ့လူတွေကနဲနေတာစောက်သခိုးတွေကြီးများနေတာစောက်ကြည့်မကောင်းတဲ့ကောင်တွေစောက်စိတ်တဲ့မကောင်းတဲ့ကောင်တွေအောက်တန်းသားတွေဘူးကြားလီတွေစောက်ပြင်းတွေနာခံတစ်လုံးမသိတွေဖုံးကြီးចောင်းသားတွေများနေတာဖုံးကြီးတွေများနေတာအခုရှောင်းတဲ့កောင်တွေများနေတာအခုရှောင်းနေဆိုတော့ဖုံးကြီးတွေပဲရှောင်းတာလားမဟုတ်ဘူးခင်ဗျားတို့ပြည်သူတွေလက်ရှောင်းပါလေစောက်ပေါ်တွေမပြောနဲ့ပြည်သူတွေလက်ခွန်ရှောင်းနေရသလောက်ရှောင်းနေမလဲမင်းအောင်လိုင်းဆိုးရအောင်မပေးခြင်းလို့ရှောင်းတာလားမဟုတ်ပါဘူးအစိုးရဆိုရင်ကိုပြည်သူကမပေးခြင်းတာအစိုးရတွေကလည်းတခါမှမမွေးလာတွေကကျွန်တော်ကစိုးပိုင်လင်းမင်းအဖိုးကိုလည်းရှိလားရှိရင်တော့မေးချင်ဘူးသူတို့ဆိုရတယ်ရောသူတို့လက်ထက်ကကြုံမှုတဲ့ဆိုရတယ်ကောင်းလားမဟုတ်ဘူးဘင်းကြီးလေးလက်ထက်ကလေးအတိုင်းမီထူတော်ကလေးမကောင်းတာအောက်တန်းသားမျိုးရိုးဗီဇာနဲ့ကောင်းလေစိတ်အင်အားတောင့်တင်းအောင်လှုပ်ပြီးတော့ပဲဘေးပတ်ဝန်းကျင်ကရှိသမျှအေးချင်းနဲ့နေတဲ့လူတွေကိုလိုက်စော်တော့တာသူများနိုင်ငံတောင်ပါသေးတယ်ထိုင်းတီအောင်သွားစော်တော့တာအန်းအဲ့ဒါဗမာတိုင်းသားရဲ့ original စောက်ကျင်ပဲမဆန်းဘူးမင်းတယောက်တည်းမဟုတ်ဘူးနန်းကြီးမင်းတယောက်တည်းမဟုတ်ဘူးအဲ့တော့အဲ့ဒါကိုအမျိုးဘာသာသာသနာဆိုတဲ့ဂျင်းနဲ့တနိုင်ငံလုံးကိုယုံကြည်မှုတွေဟာမှန်ကန်တယ်လို့ထင်အောင်ထင်အောင်ထင်မှားဖြစ်အောင် psychological ဒီဘယ်လိုခေါ်မလဲစိတ်ပိုင်းဆိုင်ရာစိတ်တွေကိုစိတ်သက်စစ်စင်ရေးလောက်သွားတာစိုက်ဝါလောက်သွားတာစိတ်သက်စစ်စင်ရေးနှွဲသွားတာအဲ့ဒါစနစ်တကျလောက်သွားတာအင်္ဂလိပ်ခက်ကနေအင်္ဂလိပ်လက်ထက်ကနေအင်္ဂလိပ်လက်ရှီယာနေပညာနဲ့တချို့ရလိုက်မယ်ဂျပန်နေရှီယာနေပညာတချို့နဲ့ရလိုက်မယ်အပြင်စစ်တပ်ဖွဲ့တယ်ပြီးတာနဲ့လွတ်လည်ရပြီးတာနဲ့တခါတည်းတက်လာတဲ့အစိုးရတွေကအဲ့ကဘာမှရှိတဲ့မကောင်းတာတွေမှန်သမျှဟုတ်အကုန်လုံးကိုလမ်းလှုပ်ထားတာကဘာမှရှိတဲ့မကောင်းတာတွေမှန်သမျှဟုတ်အင်္ဂလိပ်လူတွေနေနေပါပါတက်တော့တက်ပြီလေဘာလို့မြန်မာလူမျိုးကအင်္ဂလိပ်လူရင်တော့မတက်ဘူးလေခမရလည်းမဟာဗန္ဓုစစ်တိုက်တာခမရလည်းအင်္ဂလိပ်တွေသင်းမိုးနဲ့စက်တနက်နဲ့လာအသိမှမသိတဲ့ကိစ္စကြီးယူဘာမှမသိတဲ့ကိစ္စယူ तू အမြောက်ကို तू ဟုတ်လာပြီထင်တယ်ဗမာလူမျိုးစိတ်ကြတဲ့စိတ်ကြကအဲ့ဒါပဲသူ့မှာရှိတဲ့အမြောက်ကိုဟုတ်လာပြီထင်နေတာသူ့ရဲ့မင်းလာခန္တတ်တို့ဘာတတ်တို့ညာတတ်တို့ငါတို့ရဲ့မင်းလာခန္တကြီးရငါကမဟာဗန္ဓုလာဘာညာတရကနေကြခေါ်အဲ့ဗမာလူမျိုးစောက်ခြင်းအဲ့ဒါပဲ exactly all the time ခင်နေတာပြောင်းသွားတာခင်ဗျားတို့ boss တွေလည်းအဲ့စောက်ခြင်းပဲခင်ဗျားတို့ manager တွေလည်းအဲ့စောက်ခြင်းပဲခင်ဗျားတို့ supervisor တွေလည်းအဲ့စောက်ခြင်းပဲခင်ဗျားတို့မြို့နယ်မှုကလည်းအဲ့စောက်ခြင်းပဲခင်ဗျားလူကြီးဖြစ်သွားရင်အဲ့စောက်ခြင်းပဲ
နေရာလေးနည်းနည်းရသွားရင်အိဆောက်ကျင်ထိုင်ကုန်ရသွားရင်အိဆောက်ကျင်အဲ့ဒါမဟာဗန်နူးလို့လို့ပဲဟိုဘက်တီဘောမင်းတို့လို့ပဲအဲ့လိုစောက်ဘောတကစောက်ဘောအကုန်လုံးနဲ့ဆိုင်အကုန်လုံးနဲ့ဆိုင်အဲ့ဒါဗမာလူမျိုးရဲ့ DNA ထဲမှာပါတယ်မျိုးရိုးဗီဇာအဲ့ဒါပဲထိုင်ကုန်ရသွားရင်အဲ့ဒါဖင်ရတော့တာပဲလေတန်းအားသာပြောင်းသွားတယ်အရင်တော့ဟယ်လိုလို့ပြောနေရတယ်Hello အဲ့ထွက်သွားအောင်နေရာယူတိုးသွားတာအဲ့ဒါရာယူတိုးသွားတာအဲ့ဒါရာယူတိုးသွားတာယောတာကြီးမင်းနဲ့ငါနဲ့ကဘာအာအေးရောငါအားသေးဟူတာကြီးอ่ะအဲ့ဖြစ်သွားတာအဲ့လိုပိုးဖြစ်အောင်ကိုတင်းနေတယ်မထဲ့ထားတာမင်းလာခန္ဓာကိုအကောင်းဆုံးထင်းနေအဲ့လိုငါတို့မှရှိတာမှန်သမျှကိုအဲ့လိုသူကဝလုံးကောင်းနေနေတာသူတို့ရောက်ဖူးသလားဆိုတော့မရဘူးကဘာပတ်တဲ့မျိုးမျိုးလားဆိုတော့လည်းမပတ်ဘူးအင်္ဂလိပ်ကနေမဝင်ပါတာဖြစ်နေသင်မောရင်လည်းရှောက်ပြီး Royal British Royal Navy နဲ့ပတ်ထိုးနေတာကဘာလုံးပတ်သိမ်းနေတာဟာကိုလိုနီတွေအကုန်လုံးอ่ะအဲ့ခေတ်ကကိုလိုနီတွေစပိန်ဒတ်ချ်ပေါ်တူဂယ်ဟာလားပါရှိဦးမလဲဗြိတိရှ်ဟာလားဖရန့်စ်ပြင်သစ်တွေဒီကောင်တွေပဲပတ်ထိုးနေတာသင်မောရင်းနဲ့အဲအဲ့တော့နိမကြီးတော့မင်းတို့နိုင်ငံကိုတိတ်ဖို့လဲရွယ်ချက်မရှိဘူးအိန္ဒိယကိုတိတ်တာတိတ်တာပြီလားအိန္ဒိယကိုတိတ်တာတော့တော်တော်အချိန်ကြီးကောင်းနေပြီဟာအင်းစစ်ဖြစ်နေတော့မှဩဟိုဘက်ကကောင်တွေထွက်တယ်ဟိုဘက်မှာလူကြီးနေရှိတယ်ဆိုပြီးဝင်သိမ်းတာမင်းတို့လိုချင်လို့လာလည်းမဟုတ်ဘူးအဲ့ဒါကိုမြန်မာတပ်မတော်ကစောက်ပေါ်တွေရှောက်ရေးပြီးတော့ငါတို့နိုင်ငံကြီးရပထဝီနေသားရအဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဒီအဲ့စင်မှာ brainwash ထိုင်လောက်တယ်ဟိုကောင်တွေကအဲ့ဒါစက်ကြောင့်နဲ့တားလောက်နေမှာတစ်တည်းလေပြီးတော့ငါတို့ကအုတ်ချုပ်သူလူတန်းသားဖြစ်တယ်ငါတို့တွေကပြည်သူတွေနဲ့မတူဘူးငါတို့တွေက uniform ဝတ်တဲ့ကောင်တွေဖြစ်တယ်ငါတို့တွေကနိုင်ငံတော်စီမံအုတ်ချုပ်ရတဲ့ကောင်တွေဖြစ်တယ်ဆိုပြီးတော့အဲ့နှစ်ထင်းအဲ့ဒါ तू ဆေးထိုးပေးလိုက်တာဆေးထိုးတာ DSA ဆိုတာဆေးထိုးတဲ့နေရာ DSA ဆိုတာဆေးထိုးတဲ့နေရာဒါပဲခင်ဗျားတွေ့ဘူးရမလား covid ကဝယ်သေးတို့ဟိုဟာဗာသေးညာသေးထိုးတယ် ADS တွေကចောင်းဖွင့်ပြီးထိုးတာ16နဲ့19နဲ့သားတွေကိုစိတ်ထိုးတဲ့နေရာရှင်းမလားအဲ့လိုစောက်ပေါ်တွေဖြစ်လာအောင်စိတ်ထိုးတဲ့နေရာအဲ့တော့အဲ့ဒီစောက်ကျင်ကကို့မှာရှိတာတွေကိုပဲအကောင့်ထင်အဟုတ်ထင်နိုင်ချလို့ရမယ်ထင်ပြီးတော့လေအဲ့စောက်ကျင်ကအဲ့ဒါအင်္ဂလိပ်ကသင်္ဘောနဲ့လာပြီးသက်သက်နဲ့ဆွဲသွားသေးတာပေါ့။ तू ပြစ်တဲ့အမြောက်ဆိုတာခမရအလုံးလိုက်ကြီးထွက်သွားပြီ။အဲ့ဒါကြီးထိမှ။ဟိုသင်္ဘောကပေါက်မှာပေါက်ပြီးကိုယ်ဝါမှာလေ။ပေါက်တယ်ဆိုတော့ဝုန်းကနေပေါက်တာမဟုတ်ဘူး။ဝုန်းကနေပေါက်တော့အဲ့ဒီအလုံးကြီးကြလို့ဂျန်ကင်းပေါက်ပြီးမြုပ်မှာသင်္ဘောက။ဘာလို့အုံးကနေထိုင်းကနေပေါက်တယ်ထင်လို့လား။ကလေးတွေမမြင်ဘူးတင်တယ်။ဟုတ်လား။အဲ့ခက်ကသူတို့ရဲ့အမြောက်ဆိုတဲ့ဟာအဲ့ဒါကိုအင်္ဂလိပ်ကိုခံချတယ်။နေမဝင်အင်ပါတာကိုခံချတယ်။ကို့ဘောက်လူရိုင်းတတမျိုးမျိုးကို့ဘောက်နေသမှာ။လူရိုင်းကလူရိုင်းလိုနေပေါ့။ကို့ဘောက်ကို့အချင်းနေမှန်သိပေါ့။တဲ့မမအားငါတို့တော့မရလာဘူးမဖြစ်ဘူးဒါကြီးကနေမဝင်ပါလားကြီးနေမမသိလေမဟုတ်တာတွေမဟုတ်ကမဟုတ်ကတည်းတနက်နဲ့စနစ်တကျ British Royal Army တနက်နဲ့စနစ်တကျအာဒရောင်ရိုးဆိုပေမဲ့ခင်ဗျားလည်းဒီကိလို့မဟုတ်ဘူးအာသူကအတန်းလိုက်စီအာပြင်ထိုင်တယောက်ကကြီးထက်ကြီးထောင်းကြီးထိုးရန်ထောင်းနောက်ကထားပြည့်အဲ့လိုမျိုးစနစ်တကျ train ထားတဲ့ကောင်လေးကိုစောက်ပေါ်ဓာတ်နဲ့အာအာမြမတိုင်းလောင်းနဲ့သွားပြီးတော့အမဲအင်္ဂလိပ်တွေလာမျက်နှာဖြူတွေလာချမယ်ဒိတ်ပိမောင်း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 ပါလာဟေးပိမောင်းဟေးမြမတိုင်းကွာဆိုပြီးတော့နိမကြီးတော့မြမတိုင်းရတယ်လေမြမတိုင်းတိုင်းပေါ့ဟိုဘာကောင်ကြီးလည်းမလူဆိုကြိုက်တက်လိုက်တာပေါ့အဲ့ဒါအချင်းနေမအောင်နားမလဲတာဘဝသူတာမရှိတာကဘာမှာဘာဖြစ်နေလဲမသိဘူးသူများနိုင်ငံဘာ British Royal Navy Royal Navy ဆိုတာဘာမှမမသိတာအဲ့ဒီအချိန်မှာ number 1 မယ်အပြာသက်လေးပြည်သည်လေးဆိုတာကျွန်တော်ပြောခဲ့တာအများအချိန်ပေါင်း3,000,000ရှိသွားပြီကိုတူရကိုကိုလာမသိဘူးဟုတ်ကဲ့ကဘာဘာမဟုတ်ဘူးဆိုတာပြောပြီးသားစကြောက်လာအခုကမြန်မာနိုင်ငံเจ้าကိုအမအကြီးဝလုံးကောင်းနဲ့လာတာနေလူတွေအတွက်ကိုပြောနေတာဝလုံးကောင်းနဲ့လာတာပြီးဘူးမသိကိုမသိခိုးစားနေကြတဲ့အောက်တန်းသားတွေကိုပြောနေတာအဖြစ်နဲ့ပြဿနာအားဖြစ်နဲ့ပြဿနာအားအဲ့တော့ကလေးတွေကမိဘရင်ငွေနဲ့ထွက်လာတဲ့အိမ်မှာပကံတော်ဆေးတဲ့ကောင်တွေမဟုတ်ဘူးမိဘတွေကဘောမထားတာစနေနေ့အောင်လာတဲ့တခါလေဒီအသေးပို့လိုက်တော့အဲ့မှာတခါလေအသေးကောက်ထိုးလိုက်တာပြီးပါတော့မင်းတို့တွေကနိုင်ငံတော်ဖြစ်တယ်မင်းတို့တွေကလမ်းမေးလမ်းမေးတိုင်းမထိုင်ရဘူးမင်းတို့တွေကအတုတ်ဆိုင်မစားဘူးလမ်းမေးတိုင်းမထိုင်ရဘူးမင်းတို့တွေကဘာဖြစ်လို့ဆိုမင်းတို့တွေကပြည်သူတွေနဲ့မတူဘူးရာရှိတွေဖြစ်တယ်စောက်ပေါ်တွေရှောက်ပြောလိုက်တာငါတို့တက်မလို့ကြီးကတိုင်းပြည်ကိုကယ်တင်ထားတာကိုလေးကစားတော့ဖတ်ဘူးလားဖတ်ဘူးဘင်းတော်အလောင်းဖျားနဲ့စားအော်ချက်လာတဲ့ကောင်တွေကဒစ်လေပြီးတော့အာအဲ့မှာသွေးနေတင်ရောက်လာတာအဲ့ဒီမှာဖက်စီရမာတွေကတခါတည်းပေးလိုက်တာငါတို့အထက်ကိုလှန်ရင်တော့အေးမင်းမဝင်ငါစားရတယ်တလားရောက်တဲ့နေ့တွေကမဝင်ငါစားရတာဟာရောက်တဲ့နေ့တွေကစီနီယာတွေဝိုင်းကျွေးထားလို့ခင်ဗျားကလည်းအထက်ဆိုရင်အာမျက်လုံးနဲ့အောင်လမ်းမကြည့်ဘူးဟဲ့အောင်ဟဲ့အောင်မင်းဘာလို့မျက်လုံးနဲ့ငါ့ကိုကတော့ဒန်းစီတော့လမ်းကြည့်သွားတယ်အာ sorry ကို sorry ကျွန်တော်တောင်းပန်တယ်
မမအဲ့ရောက်ထိုင်ထိုင်ထိုင်ဖမ်းကုန်တော့ပတ်ပြီဘိုက်ကိုနှစ်ချက်သုံးချက်လောက်ကျွေးလိုက်တယ်ဖုံတိုင်းနဲ့အဲ့ဒါဖက်စကန်းကြီးကဖက်စီရောက်ကျုံးတာအဲ့ဒါအဲ့ဒါပြီးသွားပြီအဲ့ဒါပြီးသွားပြီအဲ့ဒါပုံသွင်းတယ်ခေါ်တယ်အဲ့ဒါအုတ်ခဲတွေပုံသွင်းတယ်လို့ပဲ brain wash လုပ်တဲ့နေရာဟုတ်မဟုတ်ခင်ဗျားတို့စဉ်းစားကြည့်တော့လေအဲ့ဒီနေရာ brain wash လုပ်တာမဟုတ်လို့နိမ့်မဲ့ကြီးရောကြီးများကြီးဖြစ်မလားဟလာပုံသွင်းပြတာအင်းရထွက်လာတဲ့ကောင်လေးကိုဒီရက်စလေးရောက်ပုံသွင်းပြလိုက်တယ်ပိုပဲပြီးသွားအောင်အဲ့ကောင်တွေတောက်မန်းကမန်းမသိတော့ပြီးသွားအောင်ဆောင်မကမမသိတော့ဘူးကြီးနိုင်ငယ်ငင်းမလုံးနဲ့တက်ကြက်ကြီးကဘလောက် body ကြီးကြီးဘိုကြီးကိုသွားညင်းလို့ရရတယ်လို့လားတက်ကြက်ကြီး၃ရက်က body ကြီးပဲအမ်းကြီးတယ်ဟုတ်တယ်ဘိုလူကောင်ကြီးတယ်ဘိုကြီး၃ပွင့်တဲ့ကောင်ကလူကောင်ပစ်စီလေးသွားညင်းလို့ရမယ်ထင်လားအမ်းကြီးနိုင်ငယ်ငင်းမဟုတ်ဘူးလားကြီးနိုင်ငယ်ငင်းဆိုတာက too general စကလုံးဝယ်တာကြီးနိုင်ငယ်ငင်းဆိုတာခွန်အားဗလာကြီးတဲ့လူကပြောတာဟာလားသူတို့ကမဟုတ်ဘူးသူတို့ကပုံသွင်းတာမင်းမမင်းအကောင်ကြီးတာမကတော့ဘာပဲကြီးကြီးအဲငါတနစ်ကြီးတယ်တနစ်ရောက်တယ်ခေါင်ဒါပဲမင်းမင်းခွန်အားကြီးတော့လာမပြောနဲ့မင်းငါ့ကိုခါချိုးပြီးသွားကြထုတ်လို့ရတယ်ငါဒီမှာတင်ထားတဲ့၃ပွင့်ဟာမင်း၃ရစ်ကိုမသိမသိရိုက်တတ်လို့ရတယ်ရှင်းလားတပုံသွင်းနဲ့ထွက်လာပေါ့အပုံသွင်းတဲ့နေရာလို့ပုံသွင်းတယ်ဈေးထိုးတယ်သပင်းတော်တူပါပဲဆိုပါခင်ဗျာပုံသွင်းတဲ့နေရာဟုတ်လားမဟုတ်လားခင်ဗျာတိတ်ပြီးနှလုံးသားတွေပဲသွားမချင်းနဲ့လမ်းလျှောက်လဲတပုံနဲ့ထွက်တယ်အပြင်သွားလဲတပုံနဲ့အဲမြို့ထဲပြန်ရောက်တာတော့မတပုံနဲ့ထွက်နေအကုန်လုံးကလမိတ်ဆိုင်ထိုင်တော်မှာဟိုကြီးဒီကြီးနဲ့အဲလမိတ်ဆိုင်မထိုင်အောင်လို့ပြောထားလို့တဲ့ဘောလေမင်းတို့အဲ့ဒါကြောင့်တက်တက်ပုံသွင်းထွက်လိုက်တာအဲ့ဒီကောင်နေအသက်30ရောက်လာမနေ့ကကျွန်တော်ဗီဒီယိုအာဖိုင်တဖိုင်ကြည့်လိုက်ရတယ်အဲ့လိုအခုစကိုင်းတိုင်းဘက်မှာရွာတွေဝင်မီးရှို့လူတွေကိုအာဖန်စီနှိပ်စက်ရွာသားတွေကိုတက်ဖြတ်လုပ်နေတဲ့အဲ့တက်တွေအကုန်လုံးကတကယ်တော့ခင်ဗျာအခုမှလောက်ဘူးတယ်ထင်လို့လားဟမ်အဲ့ဒါဒီကောင်နဲ့ရင်ပါနေတာစကိုင်းတိုင်းမို့လို့အဲ့ဒါသွားလုံနေတယ်ထင်လို့လားမဟုတ်ဘူးဒီကောင်နေစပြီးတော့အဲ့ထဲရောက်တဲ့လုံနေတာအဲ့ဒီလုံနေတယ်ဆောင်းရဲရင်ပါနေပြီဆောင်းရဲကျွမ်းကျင်နေပြီရွာမီးရိုးတာတို့အာမှတ်တာအဲ့ဒါဘာလဲဗျ RF ရဲ့သတင်းဖြစ်မယ်စစ်ကောင်စီရဲ့စစ်သားတယောက်ရဲ့အဲ့ကြပြီအဲ့သတင်းအာမနေ့ကမနေ့ကကျွန်တော်ကျွမ်းလာပွင့်လို့ကြည့်လိုက်တာစစ်ကောင်စီရဲ့စစ်သားတယောက်ရဲ့ကြာကြံခဲ့တဲ့ဖုန်းထဲကနေတွေ့တဲ့ဗီဒီယိုဖိုင်နေနဲ့အတူပြန်ပြီးတော့တေချာပြောဗျာ။ဘာညာသတင်းတော့ကအခက်ခန့်တတယ်ပေါ့။အဲသတင်းတော့အတက်ပညာကိုသုံးပြီးတော့ခက်ခန့်တတယ်။သုံးတက်ပြတာပေါ့။တပုံနေဗီဒီယိုဖိုင်နေနဲ့အဲအဲ့တော့ကြည့်လိုက်တော့အဲ့ဒီမှာသုံးသက်ချက်တစ်ချက်ပါပြတယ်ဆိုတော့ကျွန်တော်အဲ့မှာရည်မိတာ။ဒါလဲဆိုတော့ဒီတပုံနေမှာပါတဲ့ရွာသားတွေကိုလက်ပြန်ယူတုတ်ပြီးတော့စစ်ဆေးတဲ့နေရအဆောက်အအုံအဆိုရင်ဖြင့်အဲတန်ပန်းတကားကိုကြည့်လိုက်တော့24ပစ္စည်းအဝိုင်း MNA လိုဂိုကြီး MNA လိုဂိုကြီး MNA လိုဂိုကြီးကိုတွေ့တော့တွေ့ပြီပေါ့အဲတရတော့ကတရတော့ခန့်ခန့်တယ်ပြောတာခန့်ခန့်တယ်ပြောတာဒီတကားကမှကြည်ချင်းအပြင်24ပစ္စည်းပုံယူပစ္စည်းကြည်ချင်းအပြင်ဒါဘုံကြီးကြောင်းတကြောင်းလို့ယူဆရတယ်တော့သူကတရတော့ကအဘက်လို့အောင်ပြောတာနိမိတ်ကြည့်တော့အဲ့ဒါဘုံကြီးကြောင်းပဲဘာလို့ဆိုအဲ့ကောင်တွေတဆွဲဘုံကြီးကြောင်းပဲဆွဲတာဖုံးကြီးကြောင်းပဲဆွဲတာမပူနဲ့ဘဲရွာဟိုပဲတလာစီစီဘဲရွာဟိုပဲအော်ပရာစီစီဘဲရွာဟိုပဲအမအမုံကြိတ်ကြိတ်ပြီးရင်ဒီကောင်တွေညာအဲ့ရင်တက်ဆွဲရင်ဖုံးကြီးကြောင်းပဲဆွဲတယ်မှတ်လားအဲ့ဒါဒီကောင်တွေရဲ့စောက်ချင်းအဲ့ဒါဟိုအဲ့ဒါပဲအဲ့ဒါအဲ့ဒါအဲ့ဒါဘာကျွန်တော်ကရှောက်သွားနေကြကောင်ကိုကျွန်တော်ကသူတို့တက်ဆွဲထားတဲ့ဖုံးကြီးကြောင်းတွေကိုပါဖမ်းသူတနက်တည်းနဲ့ဝိုင်းပြီးခေါ်သွားခံဘူးလေကောင်ဆိုတော့သိတယ်လေပြန်ကိုရှောက်သွားနေတဲ့နေရာအကုန်လုံးအဲ့ကောင်နေအဲ့တည်းပဲအဲ့ရွာကိုတင်းပြီးဝင်တက်ဆွဲထားရင်ဒါပဲနယ်မြေရှင်းလင်းရေးအဲ့တဲ့ရွာတွေကိုတက်ဆွဲလိုက်ပြီဆိုရင်တက်တက်ကဝင်လာဆိုရွာသားတွေမရှိတော့ဘူးလေထွက်ပြေးသွားပြီလေအဲ့အဲ့တော့မှသူတို့ကချက်ချင်တာကြီးချက်ပြုတ်စားတော့အမ်ဖြက်စီချင်တာကြီးဖြက်စီလုချင်တာကြီးလုပြီးဘုံကြီးကြောင့်မှအိတ်ကြတာအဲ့ကောင်တွေကသေးသေးချောက်တက်တာလားမသိဘူးဘုံကြီးကြောင့်မှပဲအိတ်ကြတယ်အကောင်တွေကအဲ့ကောင်တွေတကယ်လို့သာအဲ့ရွာမှာချက်ရှင်ချက်မှဒီကောင်တွေအိတ်လားမသိကျွန်တော်အဲ့ဒါကိုသိချင်တယ်ချက်မှအိတ်တာတော့ကျွန်တော်ခါမတွေ့ဘူးသိဘူးချက်မှတက်ဆွဲထားရတော့ကျွန်တော်ခါမတွေ့ဘူးဒီကောင်တွေကဘုံကြီးကြောင့်မှပဲတက်ဆွဲတာဒီကောင်တွေမှာစောက်ဒါတာရှိတယ်ဒီကောင်တွေကပုံသွင်းပေးလိုက်တဲ့ကောင်တွေဖြစ်တယ်ဒီကောင်တွေမှာအစွဲတွေရှိဒီကောင်တွေအစွဲတွေကဖြောက်မရအဲ့ဒါဘုံကြီးကြောင့်မှန်သမျှဆိုအဲ့ဒါဘုံကြီးကြောင့်ဆိုရင်အဲ့ဒါဘယ်မှမှဒီကောင်တွေဒီကောင်စကားသားတက်တယ်စကွေးတွေဘယ်မှတက်ဆွဲထားလဲမစင်းစားနဲ့အဲ့ရွာဘယ်ဘုံကြီးကြောင့်လဲပဲကြည့်လိုက်အဲ့ဘုံကြောင့်ကွက်တိပဲမပြေပြေးမလို့အဲ့ဒါ fucking theory ဒီကောင်တွေကိုသင်ပေးထားတဲ့ theory ဒီကောင်တွေရဲ့ mentality ဒီကောင်တွေရဲ့ psycho တရေကြောက်လို့ဖြစ်ကောင်းဖြစ်မှာပေါ့ I don't know maybe ဖုံးကြီးကြောင်းကြတော့ no တရေကြောက်တယ်ဆိုတာခမရစစ်သားတရေကြောက်မှာခမရဒီလောက်လူတွေရှောက်တတ်နေတယ်ကောင်လေဘလို့ကြောက်မှာမဟုတ်ဘူးဖုံးကြီးကြောင်းမှာတဲတော့ဗျာခမရလည်းရန်သူလာမဖြစ်ဘူးပေါ့
အတားကတုံးတွေကိုကာဘာလှုပ်ထားလိုက်တာဖယားကိုကာဘာလှုပ်ထားလိုက်တာနေမေကြီးတော်ရဲ့ဘုန်းကြီးကြောင့်တော့ကြာတော့ရန်သူကဘလို့သွားပြီးပြစ်မလဲမပြစ်ဘူးလေဗမာပြည်ရဲ့လူတွေကလည်းငငယ်လေးကပုံသွင်းထားခံတာခရစ်ယာန်ကလည်းမပြစ်ရဲဘူးသူကသူ KNU မကလို့ဘာပဲဖြစ်ဖြစ်မပြစ်ရဲဘူးဘုန်းကြီးကြောင့်ကြာတော့ဘုန်းကြီးကြောင့်ကြာတော့မပြစ်ရဲဘူးစဉ်းစားရတယ်ဘုသောနိုင်ငံကခင်ဗျားတို့ဗုဒ္ဓဘာသာနိုင်ငံကြီးလေဗုဒ္ဓဘာသာနိုင်ငံကြီးဗုဒ္ဓဘာသာမှုတ်နေတဲ့နိုင်ငံကြီးခင်ဗျားတို့ကဘဲဂေါရမဗုဒ္ဓဂေါရမဗုဒ္ဓမြတ်စွာဘုရားပြောသွားတဲ့တရားဓမ္မရင်တရားတလန်တန်တလန်သွားနေတဲ့ကိစ္စကြီးဟောအေးချင်းချင်းနဲ့လူသားချင်းသာနာသာနာပြီးတော့အသင်တန်းမခွဲကြမယ့်နဲ့ချစ်ချစ်ခင်ခင်ချင်းချင်းနဲ့တီးခံခြင်းတရားတွေနဲ့ကောင်းခြင်းတရားတွေကိုပြတယ်ဗုဒ္ဓခမရတို့ရဲ့တသမ်းမသိမခံမီးရှို့ပလိုက်တယ်ပြီးရောတတ်ပတ်လိုက်တယ်ပြီးရောမျိုးလုံးကျပြန်ကြပလိုက်တယ်ပြီးရောမိတိသားတွေရခိုင်ရအောင်လုပ်ပလိုက်တယ်ပြီးရောရိုဟင်ဂျာတွေတိတ်နေတောင်းနေချီအဲ့ဒါဗုဒ္ဓဘာသာနိုင်ငံမဟုတ်ဘူးလीဘာလို့ရှောက်ပြောနေနိမေကြီးရောဘာမှမဆိုင်ဗုဒ္ဓဘာသာနိုင်ငံအဲ့လိုလုံးမမရအဲ့လိုမလုပ်ဘူးဟောဗျာကျွန်တော်ပြောတာဟုတ်တယ်မလားပြီးရင်လူများစုအဲ့ဒီဗုဒ္ဓဘာသာဆိုတဲ့ကတုံးနဲ့ဂျင်းထည့်ပထားတာကိုမိနေတဲ့အမျိုးဘာသာသာသနာကိုယုံကြည်ကြတဲ့အမ်တို့အမျိုးတို့သာသနာတို့ဘာသာဘောအဲ့ဟာတွေယုံကြည်ကြတဲ့ရက်ွက်နေပြည်သူတွေအကျေးရွာနေပြည်သူတွေခင်ဗျားတို့နိုင်ငံမှာမြို့တွေမှာရွာတွေမှာကလားဖြတ်သွားလို့မရတဲ့နေရာဆိုတာစိုင်းဘုတ်တောင်ကတ်ထားတာမသိဘူးလားပြည်သူကိုယ်တိုင်ကဖြစ်နေတာအစိုးရတရားနဲ့ဖြစ်နေတာမဟုတ်စောက်ပေါ်တွေကလာမှပြောနေစောက်ပေါ်တွေလာအစိုးရတကူလည်းမကောင်းလို့ဘောအစိုးရတကူလည်းမကောင်းဘောအစိုးရတကူလည်းမကောင်းခမားတို့ကိုယ်တိုင်ဖြစ်နေတာလူခွေရေးတွေကိုချိုးဖောက်တာခမားတို့ကိုယ်တိုင်ချိုးဖောက်နေတာအစိုးရဆိုတာလက်တော့လောက်ရှိတာဒီနိုင်ငံထဲမှာနေတဲ့မျိုးတွေဂျွာတွေနဲ့လူတွေရဲ့ဒါကိုယ်တိုင်ကလူခွေရေးနဲ့ဒီမိုကရေစီကိုဖြောင်းဖြောင်းယူဆန့်ကျင်နေတာဖြောင်းဖြောင်းယူဆန့်ကျင်နေတာအဲ့လိုဖြစ်အောင်ကိုလေစေဆိုးရအခင်းဆက်ဆက်လေးမသလားနာဝတာနာဖာသိသိ NLD အလုပ်ခဲ့ကြတာဟုတ်ဗျကရုံးနေနဲ့ပေါင်းပြီးလုပ်ခဲ့ကြတာလွတ်လည်ရပြီတဲ့လုပ်ခဲ့ကြတာကရုံးနေနဲ့ပေါင်းပြီးတော့တကယ်ရွေတဲ့ရှိစီလုပ်ခဲ့တာဟလာမဟုတ်ဘူးလေခမည်းတော်ကလည်းတောက်စီကဲမရှိတာကိုမျိုးကိုရွာတွေတန်ရှင်းပြောင်းလဲနေအောင်မထားတတ်တာခမည်းတော်ကိုတိုင်းခမရတို့ကကိုမျိုးကိုရမပြောနဲ့ကိုအိမ်ကနေအိမ်နဲ့ခြံဝင်းတွင်းတော့မှလှတာပတာနေတတ်တဲ့လူမျိုးမှမဟုတ်တာဗျာမြန်မာလူမျိုးဆိုတာဗမာလူမျိုးဆိုတာခမရကလည်းဟိုပြစ်စလက်ခတ်ဒုစပြင်းတောင်းနေတဲ့စောက်ကျင်ကဗမာစောက်ကျင်ချင်းရွာတွေသွားကြည့်လိုက်ချင်းကနော်မြန်မာနိုင်ငံမှာချင်းပြည်နယ်အစင်းရဲဆုံး yes okay ကျွန်တော်ပြောပြမယ်ကျွန်တော်ချင်းပြည်ကိုနှက်ပြည်နယ်ခဏခဏတင်စားတယ်ချင်းပြည်ကိုနှက်ပြည်နယ်ခဏခဏတင်စားဘာလို့ကျွန်တော်ကြိုက်လို့နေချမပြည့်စည်သေးဘူးဘာလို့ဖွံ့ဖြိုးမှုတိုးတက်မှုနောက်ကြတော့အစင်းရဲဆုံးဖြစ်နေတော့ तू ကတဘာဝကြီးကဘာမှမပြည့်စည်ရသေးဘူးလူတွေလာပြီးတိတ်မပြည့်စည်ဘူးပေါ့ဗျာအဲအဲ့ဒါကိုပြောချင်တာအဲ့တော့ तू က virgin ကြံသေးတယ်မနေ့ကကျွန်တော်ပြောထားတဲ့အာရှန်ကယာဒေတာတွေလို့ပေါ့ကယံပလောင်အဲ sorry ပတောင်ခင်ဗျားပတောင်လို့ခေါ်တာပတောင်လို့ခေါ်တော့သူတို့မကြိုက်ဘူးလက်ဘေးမှာဂွင်းနေတယ်လေပတောင်လို့ခေါ်တာသူတို့မကြိုက်ဘူးသူတို့ကကယန်သူတို့ကကယန်လို့ခေါ်တာပဲကြိုက်တယ်သူတို့ကပတောင်မဟုတ်ဘူးပေါ့ဒါသူတို့တိုင်းသားတွေခံစားချက်အမ်အစ်စ်မှန်မယ်အဲ့ဒါအတန်ပဲဟလာခင်ဗျားတို့ကပတောင်နဲ့ရှက်ရှက်ခေါ်နေသူတို့ကမကြိုက်ဘူးဟလာဥမာပလောင်ကိုလူတွေကပလောင်ခေါ်တာသူတို့ကပလောင်ခေါ်တာမကြိုက်ဘူးသူတို့ကတန်ပလောင်အဲ့လိုတန်ပလောင်အမျိုးလေးကသူကသူ့ယဉ်ကျေးမှု custom ဆိုတာရှိတယ်။ဒါကိုကျွန်တော်တို့အစိုးရအဆက်သက်ကစောက်ဖက်ကိုမလုပ်တာ။တိုင်းသားယဉ်ကျေးမှုရိုးရာစင်တာတွေအကုန်လုံးကိုစောက်ဖက်မလုပ်ခင်းနဲ့ permanentization လုပ်ဖို့ပဲစဉ်းစားတာ။ဟဲတာဒါပဲ။တော့မြန်မာသားပဲတဲ့။ရော့မြန်မာဆရာမတွေယူ။မြန်မာသားပဲတဲ့။နားမလည်ဘူးမြန်မာသားကမန်သားဒါအောင်မ။ဟာ။အဲ့လို permanentization ဆိုတာအဲ့ဒါပေါ့ဗျာ။ဗမာလူမျိုးကြီးဝါဒဆိုနိမိတ်ကြီးရောအဲ့ဒါဟေ။ရှင်းမလား။တိုင်းသားတွေခေါ်စေချင်တဲ့နာမည်မဟုတ်ဘူး။ဟမ်မရဘူးကွာဘိုးကျောင်းစံတရားပဲရမယ်ဟာဘိုးကျောင်းစံကျေးဇူးမူးလို့ရှူတရားမရှိဘူးမမရဘူးရုပ်ထုယူရောအေးဟုတ်ပြီကျွန်တော်တို့ကတရုပ်ယူတာဟုတ်ပြီခင်ဗျားတို့တာဟုတ်ကလားကြာတော့ပန်းညာကြာဘာလို့နှစ်ယုတ်ဖြစ်နေလဲခင်ဗျားတို့ကြာဘာဖြစ်တာလဲကျေးဇူးတွေအရှင်းနေတာဘိုးကျောင်းစံကျေးဇူးဟာတာဟုတ်ကလားမှာသွားရှင်နေတာလားကဲခင်ဗျားတို့ရန်ကုန်မှာမနေတဲ့လူဆိုတော့သိမှာမဟုတ်ဘူးတာဟုတ်ကလားပန်းညာမှာ NLD အစိုးရလက်ထက်မှာဘိုးကျောင်းကျေးယုံနှစ်ယုတ်ဘိုးကျောင်းယုတ်ထုနှစ်ခုရှိတယ်နှစ်ခုရှိတယ်တခုကမိထုံမို့တခုကကဆက်ဖုံမို့
เนาะเอาบ่ติดกาวเนี่ยชวยแบตเตอรี่เว้ยเนาะไงๆเนาะเราเมทันดูจองญาชวยแบตเตอรี่นัวเล้เล้เนี่ยเอ๊ติดกาวเนี่ยชวยแบตเตอรี่เว้ยเนาะสู่ราမျိုးဖြစ်နေပါလေတရုတ်ကဘာလို့ဟိုလဲမသိဘူးတရုတ်နဲ့တရုတ်မပြင်းအောင်ကျွန်တော်ထင်တယ်မပြင်းအောင်ဖြစ်တရုတ်ကနဲ့တရုတ်အဖို့ရှိအောင်တရုတ်နဲ့တရုတ်ကြဲရဲတရဲကြောက်ပါဆိုလို့ပန်းညာထဲမှာပေါ်ချုပ်ကဒီလိုမျိုးကြီးနေရတာဆိုတော့ကြောက်ပါဆိုလို့ပြကြောက်ပါဆိုလို့နှစ်ရုပ်ဆိုတော့အဲကြောက်ပါဆိုလို့လုတ်ပေးထားတာဖြစ်မယ်အခမည်းတော်နော်ကရင်ဒီဒေတာတို့ဘာတို့ပိုချုပ်တရုတ်လာပေးတာလူငယ်အတင်းခမည်းတော်ဝိုင်းမီဆန္ဒပြထောင်ထဲရောက်သွားတယ်မလားထောင်ထဲရောက်သွားမလားမွမွေအစိုးရလေမွမွေအစိုးရ Nobel Peace Prize Peace နော်ငြိမ်းချမ်းရေး Nobel သူရှင်ဟာအင်းငြိမ်းချမ်းရေးနော်အင်းငြိမ်းချမ်းချမ်းပြောတာတော့မရဘူးပိုချုပ်ကျေးဇူးမရှိလို့မယူချင်ပါဘူးခမည်းဟာမရဘူးဖီพี่พี่ยกทูบาโลมีจ้ะพี่พี่ยกทูโกบาโลมันโลจินดาเลยต้องกลับได้สุนยกดอกมีท่าเลยฮะก็แล้วไอ้ยาตัวนี้ยอตีโหลล่ะตีล่ะเออซ้าจุบเยอะเลยโบชุบปี้มาซะเลยไม่ทีนแน่ต้องกลับปัญญานยกชื่ออาจารย์เจ้าเนี่ยตะพั่วเนี่ยตะพั่วไม่เตะโหลမျိုးเนดูမျိုးเนตาเนี่ยฮะกระเหมียวบะมาซะนะ3รอบชินตะพั่วกวยล่ะအဲ့ဗမာလူမျိုးရဲ့စောက်ကျင် DNA တို့အဲ့လိုမျိုးရိုးဗီဇာကိုပြောရင်ရက်ွက်တဲ့ရက်ထဲရွာနဲ့နားမလည်ဘူးဗမာလူမျိုးရဲ့စောက်ကျင်အဲ့လိုပြောမှနားလည်မှာဟာ simplify လုပ်ပြရတယ်စကားလုံးတွေကို simplify ဗမာလူမျိုးကတော်တော်စာမဖတ်ထားရတဲ့အတွက်ဘာနားမလည်တော့အဲ့ဘာနားမလည်တဲ့ဗမာလူမျိုးစကားအခုဒီ Star Stone Show တွေကလုံးဝပွင်ပွင်နားလည်အောင်ရိုက်ဖွင့်နေတာအဲ့ဒါကြောင့်မလို့ကျွန်တော်စောက်တဲ့စကားတွေသုံးမှမဟုတ်ရိုင်းတယ်လို့ခံစားရတယ်အေးမင်းတို့အဲ့လောက်ပဲတန်းတာအဲ့လောက်ပဲနားလဲတော့မှမလို့မင်းတို့နိုင်ငံမှာရှိတဲ့လူများစုတီအဲ့လောက်ပဲနားလဲတော့မှမလို့ရဲဝင်သူကိုတတ်ပြီးတော့စာစုံအဖြစ်မွေးဖွားပြီးတော့အဲ့လိုပြောနေရတယ်ဖြစ်တယ်ရဲဝင်သူစတိုင်နဲ့ပြောတာခင်ဗျားနားမလဲဘူးကျွန်တော်သိတယ်နားလဲတဲ့လူကလူနည်းသူပဲရှိတယ်55တန်းမှာလူနည်းသူပဲရှိတယ်ရဲဝင်သူအစီအစဉ်စောင့်ရဲကျွတ်ကျွတ်ဆတ်ဆတ်ရိုက်ထားပါလားစောင့်ရဲတိုင်းပြည်အတွက်တမိုးရှိတယ်တမိုင်းမတန်းနေပါလားအပီသူတွေသိတဲ့ဟာတွေပါလားသိတဲ့လူတွေလာပြောတယ်အကိုအချောင်းကျွန်တော်မြန်မာပြည်ချောင်းသိရတာပါအကူတင်ဆက်မှာပဲကြည်ရတော့တာပါအကူတင်ဆက်မှာပဲရန်ကုန်မြို့ထဲမှာဒါမျိုးရှိသွားမြင်မှုတာပါအကူတင်ဆက်တော့မှာပဲဘင်းကြီးတွေရောက်မှုတာပါအကူတင်ဆက်တော့မှာပဲရေခဲတောင်တွေတွေ့ရတာပါအကူတင်ဆက်တော့မှာပဲဘိတ်ဘက်ကမှာဘသူနေငါမြမသေးရေတင်သက်တာဘယ်လောက်ပြည့်စင်းနေလဲသိရတာပါအကူတင်ဆက်မှာတွေ့ရတာပါဆိုတဲ့ဟာတွေအတွက်ကျေးဇူးတင်တယ်အလိုလာပြောရတဲ့လူတွေကဒါကျွန်တော်လို့ that's my fucking job ကျွန်တော်ကျေးဇူးတင်နေရမလို့ that's my job တကယ်တော့ကျွန်တော်ကျေးဇူးလာအဲ့လိုဆောင်းရင်တင်ကျွန်တော်ပြောရတာရှိတယ်ဒါကျွန်တော်တို့လုပ်တယ်ပါကျွန်တော်လုပ်ရမှာကျွန်တော်တို့ရဲ့အလုပ်ကိုဖြစ်နေတာတတိယတော့အလုပ်မလို့ကျွန်တော်လုပ်တာဟုတ်ကဲ့အာခင်ဗျားတို့ဟုတ်ကဲ့ကျွန်တော်ဒါကျွန်တော်အလုပ် yeah professional ရှိရင်ကိုယ်စောက်လို့ကိုတည်တယ်အဲ့ဒါဆိုမန်တက်စရာလည်းမလိုဘူးထူးတယ်ဝမ်းသာစရာလည်းမလိုဘူးဘာဖြစ်လို့ကိုယ်စောက်လို့မလို့လောက်ရတာကျေးဇူးတင်စရာလည်းမလိုကဲတင်ရှင်လည်းမဟုတ်ဘာဘူးကိုယ်စောက်လို့ကိုလုပ်တဲ့ကောင်အဲ့ဒါကိုခင်ဗျားတို့သိတယ်အဲ့ဒီစိတ်ဝိညာဉ်ခင်ဗျားတို့ကရှိရလိမ့်စစ်သားဟာစစ်သားရဲ့စိတ်ဝိညာဉ်ရှိရလိမ့်တတိယတော့စိတ်ဝိညာဉ်ရှိရလိမ့်ဆရာဟာဆရာရဲ့စိတ်ဝိညာဉ်ရှိရလိမ့်ကျွန်တော်ပြောရနားလည်လားမလို့ဆရာဆရာစိတ်ဝိညာဉ်ရှိရလေပကြီးဆရာပကြီးဆရာစိတ်ဝိညာဉ်ရှိအစိုးရကစိုးရစိတ်ဝိညာဉ်ရှိစိုက်ကားသမားစိုက်ကားသမားစိတ်ဝိညာဉ်ရှိရလေဘောလုံးသမားဘောလုံးသမားစိတ်ဝိညာဉ်ရှိရလေအာကသာစိတ်ဓာတ်လို့ခေါ်တယ်အာကသာသမားရဲ့စိတ်ဝိညာဉ်တွေထွန်းကားမှာဆိုလို့ခင်ဗျားတို့ရက်ွက်တွေကဘောလုံးကွင်းတွေကိုဘီယာဆိုင်တွေကိုငှားစားပေးပလိုက်တာစောင်းအစိုးရငှားစားပလိုက်တယ်ခင်ဗျားတို့ရက်ွက်တွေမှာအာကသာသမားတွေပေါ်ထွန်းလာမှာဆိုလို့ခင်ဗျားတို့ရက်ွက်တွေမှာအာကသာရုံစောင့်မပေးဘူးကွာလူငယ်တွေအာကသာတွေလောက်ကြမှာဆိုလို့မူရင်သေးွားတွေမများပြတ်ပေးထားတယ်လူငယ်တွေအာကသာတွေလောက်ကြမှာဆိုလို့အဲ့မှာဂိမ်းဆိုင်တွေများများဖွင့်ပေးထားတယ်လူငယ်တွေအာကသာတွေလောက်ကြရင်လူငယ်တွေကဘာလောက်ကြမလဲဆိုရင်လူငယ်တွေအာကသာတွေလောက်ကြတဲ့ခါကျလူငယ်တွေကအာကသာတွေလောက်ပြီးအာကသာစစ်တပ်တွေဖွံ့ဖြိုးလာမယ်လေအာကသာတွေလောက်ပြီးအာကသာစစ်တပ်တွေဖွံ့ဖြိုးလာမယ်အာကသာတွေတိုးတက်လာကြမယ်တိုးတက်လာမှဖြစ်တဲ့အတွက်အာကသာစစ်တပ်ဖွံ့ဖြိုးလို့မရအာဏာရှင်အကြိုက်စောက်တော်သားတွေဖြစ်လာဖို့ကစောက်တော်သားပြည်သူအောက်တန်းစားပြည်သူဖြစ်လာဖို့အတွက်ကအာသာတဲ့ရှင်တန်တမ်းမြလို့မရဘူးအဲ့ဒါကြောင့်မလို့ခင်ဗျားတို့ရက်ွက်တွေကဘောလုံးကွင်းတွေအားလုံးကိုအာရှိလို့လားခင်ဗျားတို့ရက်ွက်တွေမှာဘောလုံးကွင်းရှိလို့အာကသာရုံရက်ွက်တိုင်းမှာအာကသာရုံရှိလားတန်နစ်ကော့ရှိလားဘတ်စကတ်ဘောကွင်းရှိလားလူငယ်တွေအာကသာကသာဘာကသာလဲကဲလို့စမ်းမအောင်ခင်ဗျားတို့ရက်ွက်တွေမှာလူငယ်တွေဘာကသာလဲဘာကသာလုံးကြနေနေပပကျွန်တော်လုံးကြတယ်မအောင်ကျွန်တော်ကတော့အဲငါးတန်းနဲ့အာကသာလုံးစားကျွန်တော်ရဲ့အာကသာဂျန်နီကငါးတန်းကလေးအစားငါးတန်းမှာကျွန်တော်ဘက်ဒမင်တန်မြို့နယ်ဆယ်လက်ရှင်ဖြစ်နေပြီ
เอ้ก้าวอย่างขนาดนะเส้นหน้าละเส้นหน้าละขยันขยันเลยจะเปิดมาลุงเลยบอกอ้าวได้ลุงจ๋าเส้นหน้าละလူငယ်ရမနဲ့မိုးလေးမိုးချုပ်ပါလေလို့ကြာငါအောက်လိုက်လို့ကြာညနေသားဆိုလူငယ်ရပါလေဘောလုံးလေးကင်ပြီးသွားလေလူကသွားဘတ်စကတ်ဘောကင်ပြီးသွားလေလူကသွားအာတန်နစ်ကွင်းကိုသွားလေလူကသွားဟာလားအာကန်ကိုပတ်ပြေးလေလူကပတ်ပြေးနေအာမာရသွန်သမားလည်းမာရသွန်ချင်းဘောက်စင်သမားတွေကလည်းဘောက်စင်ကလပ်ကိုသွားတက်ကွန်ဒိုသမားတွေကလည်းတက်ကွန်ဒိုကလပ်ကိုသွားအဲ့လိုလားအဲ့လိုနေကြလားလူငယ်တွေအဲ့လိုနေလား live တိုင်လူငယ် live တိုင်အဲ့ဒါလားကျောင်းကပြန်လာရင်ညနေသားကြာရင်ကလပ်တစ်ခုခုကိုသွားပြီးတော့ဘယ်ကလပ်လဲခင်ဗျားတို့ night club ပဲသွားလားလीแบดมินตันคลับတို့တက်ကွန်ဒိုကလပ်တို့ကရာတေကလပ်တို့ဂျူဒိုကလပ်တို့သွားလို့လားမြမလူငယ်ကအဲ့လိုစောက်လိုက်စတိုင်ရှိလို့လားနည်းနည်းပါလဲပြောကြပါအောင်လူငယ်တွေရဲ့လူငယ်တွေနည်းနည်းပါလဲပြောကြပါအောင်ကျွန်တော်နည်းနည်းပါလဲဖြေကြပါအောင်အဖြေကြပါအောင်လို့စေသမားတွေပြီးကြပြီးဆက်ပြောမယ်အဲ့ကြောင့်စေသမားကြောင့်ဆက်ပြောမယ်ခဏစေသမားကြောင့်ဆက်ပြောမယ်ကျွန်တော်စေဖို့စီကုံသွားလို့စေသမားကြောင့်ဆက်ပြောမယ်မသားရှာလူငယ်တွေကအဓိကပြဿနာကပြင်းတယ်ဆိုတာလေလူငယ်တွေပြင်းတယ်ဆိုတာကလှုပ်เสียမှရှိလို့လူငယ်တွေအတွက်လူငယ်တွေအတွက်ကျောင်းအပြန်လာရင်ဘာလှုပ်เสียမှရှိလူငယ်တွေစုဝေးစုဝေးနဲ့ကောင်းရောင်းကောင်းဝယ်တွေလုပ်ကြတဲ့နေရာတွေမရှိတာလူငယ်တွေစုဝေးစုဝေးနဲ့မကောင်းရောင်းမကောင်းဝယ်တွေလူငယ်တွေကိုအဲ့လိုလေလွင့်စေမဲ့အဲ့လိုလောင်းကစားတို့မူရည်စေဝါတို့အမတန်ဆွဲလွယ်တဲ့ဟာတွေပေါ့အဲ့ဓာတွေကိုပဲလမ်းတဲ့အဲ့နေရာတွေပဲရှိတာစာကြည့်လိုက်မှသွားပြီးတော့ရက်ွက်စာကြည့်လိုက်မှသွားပြီးအချိန်ကုန်နေတဲ့လူငယ်တွေတို့ဟုတ်တယ်မလားဖူစဲကွင်းထဲမှာပဲအမလေးကျောင်းကပြန်လာနေလွယ်ကြီးချပြီးတော့ဖူစဲကွင်းထဲမှာဖူသက်ကွင်းထဲရောက်နေတဲ့လူငယ်တွေတို့တင်းနစ်ကော်ထဲမှာရိုက်နေတဲ့ကောင်တွေတို့အာရေကူးကန်ထဲမှာကူးနေပြီတို့အเจ้าကပြန်လာတဲ့ရေကူးကန်ပြေးတာပဲတို့ရှိနေလို့ရလို့လားလူငယ်ကအဲ့လိုနေလို့ရလားသူများနိုင်ငံကလူငယ်တွေအဲ့လိုနေတာလေအဲ့ဒါကြောင့်အကောင်တွေလည်းကြီးထွားနေကြပြီအကောင်တွေလည်းကြီးထွားနေကြပြီဟုတ်တယ်မလားမွေးစေဝါဘာညာဆိုတာလဲ just fucking for chill ဘောတခါတလေတွေ့ရင်လှုပ်တယ်ဘာညာဘာဒါမျိုးနေကြတော့ high school ဆို basketball တွေပဲဆော့ပြီးသူတို့ကဟိုစကိတ်စီးမဲ့စီးမဲ့ကောင်ကအကောင်ကဟာသူကလှုပ်ချင်တာလှုပ်တာဘောသူတို့တွေကအเจ้าတွေမာတွေကကလေးတွေကိုဝါသနာကိုဘာဝါသနာပါလဲဆိုတာကိုသိအောင်ပြုစုပြောင်းထောင်ပေးလိုက်တာအဲ့တော့ကလေးကကိုဝါသနာပါတဲ့ class ကိုကိုဝင်ပြီးတော့အဲ့အာသာတစ်ခုကိုလောက်ရတာပဲအာသနာမယူမနေရပဲအเจ้าတွေမှာတကူကိုလောက်ကြရတယ်အိုင်တို့ခင်ဗျာစာကြည့်နေမရှိတာကိုကျွန်တော်သိတာပေါ့ရဲဝင်သူမသိပဲနေမလားအဲ့ဒါ system ညောင်းဖြစ်နေတာလူငယ်တွေအခုခုနေ့ကပြောပြမယ်ဟုတ်တယ်ဟာကျွန်တော်အမျိုးသမီးကသူ့တငယ်ချင်းမိန်းကလေးအမျိုးသမီး28နှစ်အာ no 28နှစ်နောက်ဆိုရှိမှထင်တယ်ဒါပေမဲ့ तू ကရန်ကုန်သူတော့ဗျာအဲရုပ်လေးပါလေရုပ်ကလည်းရှိတယ်အဲနည်းနည်း sexy ကြကြဝတ်တက်စားတတ်တယ်အေးသေးပေါ့ဗျာညာအလုတ်ကန်ရှိတယ်အသက်ကတော့28 28ပြီဖြစ်နေပြီအဲ့ဒီတငယ်ချင်းနဲ့ तू ဗီဒီယိုကောပြောနေတယ်ကျွန်တော်ကခင်ဗျားတို့နဲ့ရှိုးစကန်နေရှိုးစကန်နေဆိုကျွန်တော်အခန်းထဲမှာကျွန်တော်အခန်းထဲမှာပဲကျွန်တော်အဲ့မှာထိုင်ပြီးတော့တချင်းသားတောင်ရင်နဲ့မုတ်ရိုက်နေရှိုးစကန်နေခေါင်းစဉ်ဆောင်နေတာခင်ဗျားတို့လည်းခေါင်းစဉ်ဆောင်နေအဲ့သူငယ်ကျွန်တော်မျိုးသမီးကကျွန်တော်ခန်းထဲဝင်လာအာဟိုမှာအကိုရှိတယ်တဲ့ဆိုပြီးတော့ဟိုဟာသူငယ်ချင်းနဲ့ကျွန်တော်ဗီဒီယိုကောပြောလိုက်ရတယ်ဘယ်မှာရောက်နေလဲဆိုတော့ကာရာအိုကေဆိုင်ကြီးကြီးပေါ့ရန်ကုန်ဗျာဈေးကြီးတဲ့ကာရာအိုကေဆိုင်ကြီးပေါ့ဆိုင်တစ်ခုမှရောက်နေဆိုတော့သူနဲ့ကျွန်တော်စပြီးအိမ်အောင်ပြုတ်ကလေးကခင်တဲ့ညီမတွေပေါ့ဆိုတော့ကျွန်တော်ကအမ်ကိုညီမတွေလူဖြစ်နေတာဒါပေမဲ့ဒီလောက်ကြီးတော့ဟိုကျွန်တော်ကအမြဲတမ်းခင်ဗျားကလည်းကိုမိန်းမနဲ့ကိုတော်မှတူတူနေချင်းရရန်ကုန်မှာတော်တော်နေတယ်လေကျွန်တော်ကအမြဲတမ်းအပတ်တန်းခီးထွက်နေတယ်ကောင်ဘလို့လို့ကိုမိန်းမနဲ့ကိုနေချင်းရှိမှာတော့ဟုတ်တယ်မလားမရှိဘူးကျွန်တော်ရဲဝဲသူဘဝတော့မရှိခဲ့ဘူးအိမ်အောင်ကြပြီးတာနဲ့လေရေခဲတော်သွားတက်နေတာအိမ်အောင်ကြပြီးခင်ဗျားကဘလို့မှတော့မကြသေးဘူးရေခဲတော်သွားတက်နေတာအဲ့လိုမျိုးလေဆိုတော့ဒိုးနေတာဆိုတော့လေအပတိုင်းကစတိုရီတပုတ်နောက်ကိုလိုက်နေတာဆိုတော့မြန်မာတနင်္ဂနွေလုံးလျှောက်သွားနေတာဆိုတော့မြန်ရန်ကုန်မှာရှိတဲ့ချင်းတော်တော်နေပါတယ်ဆိုတော့အဲ့တော့ဒီကလေးမရင်းနဲ့လေဒီညီမရင်းနဲ့လေအမ်တော်တ
တခါတလေပေါ့ဘာတွေပါထိုင်စားတော့တခါတလေအိမ်မှာတခါတလေပေါ့ very တခါတလေအိမ်မှာတခုလှုပ်စားကြတော့တောက်ကြစားကြတူတူပေါ့ဆိုတော့ဟာကိုကြီးသတိရတယ်ဘာညာအေးညီမရဲ့သတိရတယ်ဘာညာဆိုဟာကိုကြီးရဲ့လုံးနဲ့ညီမတို့သေးသမားတွေဖြစ်နေပြီလေ What the fuck What the fuck နှစ်သက်ခွန်နှစ်သက်ရှစ်အရွယ်ဆိုတာသူများတွေကဘာပတ်နေပြီတခြားနိုင်ငံမိန်းကလေးတွေကဘာပတ်နေပြီကိုဘောက်ကိုလုပ်ငန်း professional တခုနဲ့နေချင်းနဲ့ဘဲနဲ့နေပြီးတော့ယူမလားမယူမလားစဉ်းစားနေပြီမယူရင်လည်းမယူဘူးပေါ့နောက်တနင်္ဂနွေရွှေ့မယ်ဆိုလည်းရွှေ့မယ်ဒါမျိုးတွေတကဘာပဲပြီးဒိုးနေတာမြန်မာနိုင်ငံရဲ့လူငယ်တွေကအလောက်ကန်ရှိတယ်ပညာတတ်တွေတောင်မှဒစ်လဲနေတာရန်ကုန်မှာမြို့တော်ရန်ကုန်မှာဒစ်လဲနေတာနော်မြို့တော်ရန်ကုန်မှာဒစ်လဲနေဆိုတော့ကျွန်တော်ကိစ္စမပြောနဲ့တော့မြို့တော် fucking တော်မြို့ fucking တော်ရန်ကုန်တော်အဲ့ဒီမှာဒစ်လဲနေတာလူငယ်ပညာတတ်တွေတိုင်းပြည်အတွက်လှုပ်လှုပ်ရမယ်တကယ်လူငယ်တွေ तू ကကျွန်တော်ပေါ်တင်ပြောတာဆေးကြောင့်မဟုတ်ဘူးကျွန်တော်ကပြောတယ်မဟုတ်ဘာဆေးကိုဆွဲတာလဲဘာဆေးဘယ်ကိုဆေးသမားဖြစ်တာလဲလှုပ်ဆမ်းမအောင်လို့အခုဘာတွေချနေရလဲလို့ဟာလူကတော့ပြောနေဟာပြောနေပြောမှာပေါ့အီးနေလေအီးနေမျိုးထားတာအီးနေမျိုးထားတာအီးနေမျိုးထားဆိုတော့ you told the doctor ဟာရန်ကုန်မှာမူးရေစောအီးတော်မှာမျိုးလားလို့အီးတော်မှာမျိုးချလားလို့သူများရင်ထင်နေဦးမယ်အီးတွေအီးတွေ ecstasy ecstasy မျိုးချလာရင်တော့ပျော်တယ်တော့ပျော်လာပေါ့တိုင်းပြည်ကြီးကပျော်စရာမကောင်းတော့လူငယ်တွေကပျော်စရာကိုမူးရေစောနဲ့ရှာနေတာဟာတိုင်းပြည်ကပျော်စရာတစ်ကွမ်းမှမရှိတာလူငယ်တွေကတိုင်းပြည်ကခလေးတွေလူငယ်တွေတကယ်လူငယ်တွေလူငယ်တို့နေစရာတစ်ကွမ်းမှမရှိတာဘာမှမရှိတာတိုင်းပြည်မှာရက်ကွက်ထဲမှာအိမ်ရထွက်လာပြီးလို့ဆိုထွက်လာရက်ကွက်ထဲမှာပဲသွားမှမသိဘက်စကတ်ဘောဝင်သွားပြီးတော့သူများဘက်စကတ်ဘောဘောပုတ်တာသွားထိုင်ကြည့်မလားကိုဝင်ပုတ်မလားဘောလေးတပွဲတပွဲဝင်ကံမလားအော်ဟိုဒီမှာတက်တောင်လေးသွားရိုက်မလားရေကူးကလေးသွားမလားဘာတာကြည့်လိုက်လေးသွားမလားကော်ဖီတိုင်လေးသွားမလားမရှိမှမရှိတာလူငယ်တွေအတွက်စိတ်ဝင်စားစရာဘာမှရှိဘူးပျော်စရာဘာမှရှိရအတွက်လူငယ်တွေကအဲ့မူးရစီဝါနဲ့လောင်းကစားဘက်မှာသွားပြီးတော့အချိန်တွေသူတို့အချိန်တွေသွားသုံးနေတာအဲ့လိုဖြစ်အောင်ကိုလည်းတက်တက်ကိုစိတ်အုပ်စုကလှုပ်ထားတာအဲ့ဒါအခုမှလည်းမဟုတ်ဘူး This is not fucking new, mate. The dream of people. That you know, no product. The you know, no pro fucking that day. Now what I now fucking my jeez, I got my. I got my money. I got my money. The you know, no pay. Then get a kid. I go to buy me a lara. Bam, son. Clearly, I'm losing money. sorry ကျွန်တော်လူငယ်တွေကလေးနဲ့ပတ်သက်လာရင်ဆောင်ရမ်းတင်းတယ်အဲ့လိုမျိုးဆောင်ရမ်းဟို emotionally တင်းတယ်တင်းတယ်လူငယ်တွေကလေးနဲ့ပတ်သက်လာရင်ဆောင်ရမ်းတင်းတယ်ဘာလို့လဲတပောင်းများစွာတိုင်အောင်ပြည်သူကဆော့အောင်တန်းသားတွေဖြစ်နေတာလူကြီးဆိုတဲ့ကောင်တွေကငါတို့လူငယ် generation တွေကငါတို့ဘာနေပြန်လောက်ပေးရမယ်ဆိုတာဆော့ဖတ်ကိုမလုပ်တာရက်ကွက်ထဲမှာဘလုံးဝင်းပါဝါလေအေးပါဝါပေါ့ရက်ကွက်ထဲမှာစားကြည့်လိုက်မရှိလဲဘယ်သူမှဘာမှမပြောဘူးဆော့ပဲရက်ကွက်ထဲမှာရက်ဆိုင်နေမလို့ပေါ့မလဲဘယ်ကောင်မှဘာမှမပြောဘူးလူကြီးဆိုတဲ့ကောင်တွေကဝင်ပြီးတော့ငါတို့လူငယ်တွေအတွက်တော့လောက်ရမှာဖြစ်မယ်ဘယ်ကောင်းမှဘာမှမပြောပဲနဲ့ကို့ဘဝလေးကို့တောက်တန်ရာလေးမျိုးလုံးကိုဒီလိုပဲကြည်တာဒီလိုပဲကြည်တာရက်ကွက်ထဲမှာအဲ့လိုဇွန်ဘီလိုနေနေကြတော့မဆလာနာဝရနာဖသိသိ NLD ခက်ဆက်ဆက်လဲကြအောင်နှစ်ပေါင်း60ကျော်လဲရကြအောင်အခုခင်ဗျားတို့လူငယ်တွေခင်ဗျားတို့နိုင်ငံဒီဘဝရောက်တာဘာသာလို့ဆောက်ဆံမဲ့သိတဲ့လူတွေရက်ကွက်ထဲမှာဇွန်ဘီလိုနေနေကြတာမပျော်တဲ့ဘဝတွေကိုမပျော်တဲ့အိမ်တော်ကြီးတွေနဲ့မပျော်တဲ့အခြေကြီးတွေနဲ့မပျော်တဲ့နိုင်ငံကြီးတွေမှာမပျော်တဲ့အလုပ်တွေကိုလုပ်ပြီးတော့မပျော်ဘဲနဲ့ကိုပျော်ရင်အောင်ဆောင်ပြီးတော့ဇွန်ဘီတွေလိုနေနေကြတာပတ်စံနံရရင်လိုက်နေကြတာဇွန်ဘီတွေရက်ကွက်ထဲကအဲ့တော့ရရေးရွာရေးဆိုတာဘာကိုပြောရလဲပရိသတ်ပင် movie ဘက်ကပို့လားရရေးရွာရေး means ပရိသတ်ပင်ထောင်ဖို့ပဲလားအလူခံဖို့ပဲလားဘုံကြီးကိစ္စပဲလားဖျားကိစ္စပဲအဲ့ဒေဒီတွေရုပ်ထုတွေကိစ္စပဲလားကြိုရရေးရွာရေးဆိုရင်ခင်ဗျားတို့ဘာထင်လဲရရေးရွာရေးဆိုရင်ခင်ဗျားတို့ထင်တာကအဲအဲ့ဒီအလူခံကိစ္စတွေပါဒါပဲထင်တာမလား No fucking way အဲ့တော့ပြောမယ် ecstasy တဲ့အပြုံးပြုံးပြီးပြောပြီးပြောနေတာဗီဒီယိုထဲမှာဟာ No ညီမညီမအကုန်မုတ်ရိုက်နေတာအဖွာတယ်တဲ့မုံလဲဖွာတယ်တဲ့ Okay အဲ့ဒါဆိုမုတ်ပဲဖွာအဲ့ဒါဆိုမုတ်ပဲဖွာအဲ့ဒီဟာကမီကယ်တွေက very very တခါတလေပဲကောင်းတယ်အဲ့ chemical တခွဲကနေကထွက်လာတဲ့ chemical မှန်သမျှဟာ very very တခါတလေပဲကောင်းတယ်တခါတလေပဲကောင်းတယ်တခါတလေပါတီရှိလို့ကလပ်သွားရင်လည်းမျိုးချလိုက်တာအီးမျိုးချလိုက်တာဘွတ်ဆိုအမ်ဆောက်ကြဟာဗ
ဘာလို့ဓာတ်ကြီးကျွန်တော်ဖြတ်တန်းလာလို့သိတာကျွန်တော်ထိုင်းမှာနေတာလို့ကျွန်တော်ပြောပြီးရောဟုတ်လားဆိုတော့တခါတလေပဲကောင်းတာမိုင်းလာပါတယ်ကျွန်တော်တိတ်ကြိုက်လာပါတယ်ဆိုတော့အိုက်တောင်မှာတခါတလေပဲကောင်းတာရေရှည်အချိန်မကောင်းဘူးဒါကြောင့်ရက်ပလိုက်တာဒါကြောင့်မြန်မာပြည်ပြင်ငင်းနဲ့ရက်ပလိုက်တာမြန်မာပြည်ပြင်ငင်းနဲ့2016ပြင်ငင်းနဲ့ရက်ပလိုက်တာတခါကြီးတလေအဲအော်အေးငါမတွေ့တာကြာပြီဟာဆိုပြီးဟာတခါတလေ very very fucking တခါတလေတော့ဝင်တလောက်ဝင်ဘာလို့မကောင်းဘူးခမီကယ်တွေမှန်သမျှခမရဲ့ body ကိုတက်ပြင်မှာဒါကြောင့်မလို့ okay မူရသေးဝါတခုခုတော့လိုအပ်တယ် I need it ဆိုရင်โอเคตะคู่ตัวอันนี้อีกทีนึงอ่ะด่าไปเออญาติมาไม่เบ๋พอเลยไอ้อะไรไม่ลงเนี่ยโหอ๋อดีมาแล้วลุงเหงาเนี่ยบางๆลงเสียมาชื่อด่าติดิ I know you guys what happened to you guys ขมยาโนอเป็ดไม่รู้คลีนี่ลุงเหงาเนี่ยอเป็ดลงอ่ะไม่รู้ลุงเหงาเนี่ยอเป็ดก็ไม่รู้ด่าขมยาโนต้ายเนี่ยหลูจีเนี่ยขมยาโนดีโลพี่อ่ะตัดทาด่าอันนั้นโหลุงเหงาติดยาลุงเหงาอารมณ์ขมยาโนติดมาขมยาโนม้าเนี่ยไม่รู้ไอ้เราติดยาเลยขมยาโนไอ้โหลม้าเนี่ยไม่รู้ขมยาโนลั้นเปี่ยวเนี่ยไม่รู้ခင်ဗျားတို့ကိုအဲ့လိုစနစ်နဲ့မှဖြစ်အောင်ထားထားတာလူကြီးခင်းသက်သာလူကြီးအဆက်ဆက်ထားခဲ့တာအစိုးရနေမဲ့လားမဟုတ်ဘူးခင်ဗျားတို့အိမ်ကမိဘတွေမှာပါတယ်ဘူမတိကိုမတိတွေပါပါတယ်အများစုမိဘတွေကဘူမတိကိုမတိတွေအဲ့ဒါဇလန်အဲ့ဒါဒီစနစ်ကြီးဖြစ်အောင်အစိုးရတခုလည်းလုပ်လို့မရဘူးပြည်သူပါလို့ဒီစနစ်ကြီးဖြစ်သွားခဲ့တာပြည်သူမပါရင်တော်လည်းလည်းမအောင်မြင်ဘူးပြည်သူမပါတဲ့ဟာမှန်တယ်ဘာတခုမှမအောင်မြင်မှတ်လားပြည်နိုင်ငံတနိုင်ငံမှာပြည်သူမပါရင်ဘာမှမအောင်ဘူး။အဲ့ဒါဒီနိုင်ငံဘာလို့တလောက်ပြတ်သွားလဲ။ပြည်သူပါလို့ပြတ်သွားတာ။ဖြစ်တဲ့ထဲမှာပြည်သူတွေလည်းပါတာပေါ့။ theory ကရိုးရိုးလေး။အဲ့ဒါကိုခင်ဗျားတို့သိရလိမ့်မယ်။လူငယ်တွေမမှားဘူး။မင်ခင်ဗျားတို့အဲ့လိုခံစားစိတ်အောင်ကိုလှုပ်ထားတာ။ခင်ဗျားတို့ကိုအဲ့လို delay အောင်လှုပ်ထားတာ။ခင်ဗျားတို့ကိုအဲ့လိုလောင်းကစားစွဲနေအောင်လှုပ်ထားတာ။အဲ့လိုခင်ဗျားတို့ပူစီထဲမှာသွားပြီး delay နေအောင်လှုပ်ထားတာ။ခင်ဗျားတို့မူရသေးဝါးထဲမှာသွားပြီး delay အောင်လှုပ်ထားတာ။ခင်ဗျားတို့ dig တွေမှာသွားပြီး delay အောင်လှုပ်ထားတာ။ခင်ဗျားတို့လူငယ်တွေကိုအဲ့လိုဖြစ်အောင်ကိုစနစ်တကျဖန်တီးထားတာ။ခင်ဗျားတို့ဖြစ်လို့ဖြစ်မယ်တော့မသိပဲလေ။ဖြစ်နေတာလူကြီးတွေကစိတ်ဆရာဝင်နေသွားတွေ့ရမယ်လူတွေကြီးပဲနိုင်ငံကိုပြန်လဲထူထောင်တဲ့ခါမှာလူတွေရဲ့စိတ်ချမ်းသာမာရေးကိုဦးစားမပေးလို့လုံးဝမရတော့ဘူးဒီနိုင်ငံကိုအကောင့်တိုင်းပြန်လဲ beginning of fucking beginning အစားရဲ့အစားကိုပြန်သွားဖို့ဆိုရင်စာလုံးရေးစလို့မအော်ခင်မှာတနိုင်ငံလုံးကိုစိတ်ဆရာဝင်အဖွဲ့တွေနဲ့မြောင်များစွာလွတ်ပြီးတော့ကိုပြည်သူချမ်းသာရေးစိတ်ချမ်းသာရေးစောင့်ရှောက်မှုကိုလုံးဝအောင်ရအောင်မလုံးရင်အဲ့ဒါဘာမှမဖြစ်ဘူးအကုန်ဂွန်းတဲ့အတိုင်းပဲဖြစ်မှာစောက်ယူးတွေထူထောင်တဲ့အတိုင်းပဲတပီပဲထပ်ဖြစ်လာမှာစောက်ယူးတွေစိတ်မကျမ်းပါတဲ့ကောင်တွေစိုက်ကိုဖောက်နေတဲ့ကောင်တွေလူငယ်တွေစကားနဲ့ပြောရင်စိုက်ကိုဖောက်နေတဲ့ကောင်တွေထူထောင်တဲ့အတိုင်းပဲတပီပဲထပ်ဖြစ်လာမှာမပူနဲ့အဲ့ဒါက future အတိုင်းမျိုးပြောနေတာနော်နောက်ထပ်ဖြစ်လာမယ့်အတိုင်းမျိုးတခါလဲဟောနေတာနောက်ထပ်ဖြစ်လာတဲ့အတိုင်းမျိုးတခါလဲကြိုဟောလိုက်တာဒါစာလုံးရင်စပြီးထူထောင်အောင်မှာနော်ထူထောင်မယ်ဆိုရင်အဲ့ဒီစိတ်ကျမ်းမာရေးကိုနံပါတ်1ထားပြီးမလုံးသေး၍ဒီတိုင်းပြည်ကစောက်ယူးတွေထူထောင်တဲ့တိုင်းပြည်ဖြစ်ဖြစ်မှာအဲ့ဒါနောက်တဲ့ future တကူကို Starstone ဘသက်ကအသီးစင်မရှိဘဲနဲ့ဘျို့သွတ်ထွက်သွားတယ်ဒါပဲအဲ့ဒါသိကြနေပြီအဲ့ဒါပြေးမလို့တော့မရဘူးခမရမှတ်တာထောင်မှာနှစ်ပေါင်းများစွာနေလာတဲ့လူတွေရှေ့တန်းစစ်သားဘဝကိုနှစ်ပေါင်းများစွာလှုပ်လာတဲ့လူတွေအဲ့လို trauma တွေပဲဒုက္ခတွေဘဝကိုနှစ်ပေါင်းများစွာခဏခဏအချိန်ချင်းကြာရွာတဲ့လူတွေသူတို့တွေရှိမှာခမရလေတကယ်သယောကအကြီးကြီးရနေပြီအဲ့ဒါ normal လူမယ်အဲ့ဒါသယောကရတယ်အဲ့ဒါရင်ငါတို့ကမရဘူးမပြောနဲ့ငါလည်းလူမလားအေးဟုတ်တယ်အဲ့ဒါဆိုရပြီခမရစိပေးရှောင်ဘူးလားရှောင်ဘူးလေမနဲ့ကြိတ်ရှောင်ဘူးလေမွေးလာတဲ့ကပဲစားစုံရဲ့တစ်သလုံးမှာပဲရှောင်တာလားတော့ခဏခဏပဲဘာဒီတို့ကရိုးနေပြီဒါမျိုးစားစုံကလည်းမဟုတ်ဘူးပါဒီဘယ်နဲ့ချင်းရှောင်ဘူးလဲအဲဘာဒီငငယ်လေးတွေကမိုးလက်တွေပြီးရှောင်ရတာအေးအဲ့ဆိုဘာဒီစိတ်စရာဝင်နေတွေ့မှရတော့မယ်ဘာလို့တွေ့ရမှာလဲသွီးဘာသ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 ာတောင်းဟောလဲဘာစိတ်စရာဝင်နေတွေ့ဘာဒီတို့ကနေကောင်းနေမဟုတ်ဘူးနေကောင်းတာသိတယ်ဘာဒီစိတ်မကောင်းတာစတားစတို့တွေ့လို့ပျော်နေတာလေဘလို့စိတ်မကောင်းပြီးမဟုတ်ဘူးအိုးဘာဒီရဲ့ဘာဒီအဲ့ဒါ PTSD ခေါ်တယ်နော်တလားတလားအဲ့တော့ဒီကိစ္စအရှင်းမရမှာစစ်သားတွေဆိုလဲရှင်းရတယ်စစ်သားတွေစစ်သားဘုရားပြီးသွားရင်ခြေတန်းအပြင်လာရင်တော့ counseling လုပ်ရတယ်မလုပ်လို့မရဘူးအဲ့ဒါကဘာမှာရေးကြည့်တယ်ကဘာနိုင်ငံတကာစစ်သားတွေခြေတန်းထွက်ရင်တုတ်ပိုးပါဘမ်းမထားပေးထားတယ်
တာမျိုးလေးနေပေါ့သူများတွေကသူ့လူကိုဂယူဆိုင်တာအတိကလူလိုတွေးပြီးလူလိုဂယူဆိုင်တယ်ရိုက်တယ်ပြားပြီလူတိုင်းလူတိုင်းကိုလူလိုတွေးပြီးတော့ကိုချင်းစာတရားနဲ့သူတို့မသိတာတွေကိုပါသွားပြီးဂယူဆိုင်တယ်ပေးပြီးတော့ system ချထားတဲ့ dummy တပီဟာအဲ့ဒါ dummy ခေါင်းနဲ့အဲ့လို system ချထားတဲ့ပြည်သူပြည်သားကမသိတော့မသိလိုက်ဘူးအစိုးရလုပ်ပေးသွားတာ哦ဩမသိတော့မသိတာအဲ့ရှိလို့ရှိမှန်းတော့မသိဘူးအဲ့အစိုးရအစိုးရသောက်လို့လုပ်နေမှန်းကိုမသိတာအဲအစိုးရသောက်လို့လုပ်နေမှန်းကိုပြည်သူမသိရတဲ့အစိုးရအဲ့ဒါအစိုးရခေါင်းအစိုးရကောင်းတာမှာခင်ဗျားတို့တခါမှမမြင်ဘူးလေအစိုးရအဲ့ဒါကဘာပေါ်မှာရှိတယ်ကဘာပေါ်မှာရှိတယ်ခင်ဗျားတို့အိန္ဒိယနိုင်ပြည်တော်အိန္ဒိယနိုင်ပြည်တော်မသွားဘူးလေလူသွားသွားမနေဘူးလေလူတွေကိုကျွန်တော်ဘယ်လိုရှင်းရလဲနည်းနည်းခက်တယ်နည်းနည်းတော့ခက်တယ်နည်းနည်းတော့ခက်တယ် shopping ထွက်ဘူးရုံလောက်လည်းမရဘူး shopping ထွက်ဘူးရုံလောက်လည်းမရဘူးကျွန်တော်ဘဝမှာထိုင်းမှာအာနာသိန်းတာ300ကျုံဘူးလေ300တိတိကျုံဘူးလေထိုင်းမှာအာနာသိန်းတာ300တိတိကျုံဘူးတာကျွန်တော်ပါမမဘီမန်အာနာကိုလူဖြစ်ကြတယ်ဟာအကိုလူကိုလူဖြစ်ကြတယ်အာနာသိထားတဲ့အတိုင်းပြီကိုလည်းထောင်ဝင်သားတွေတွေ့ပြီတော့အသက်20မှာထိုင်းမှာသွားနေတော့လေအေးအာနာသိမှုနဲ့ကြုံတွေ့ရတယ်ငါလာနေတာလေငါမကတက်ဆုတ်တက်နေမိသားစုတွေတစ်စုလုံးဟာအဲ့လိုကြီးငါတို့မိသားစုမြမကြီးမနေတော့လေထိုင်းရတော့လေထိုင်းမှာလည်းအာနာသိမှုကိုကြုံတွေ့ရတယ်ဟောတရင်တော့အเจ้าတွေပါတွေထွက်ထွက်ပြီးတရင်တော့ဒီပါဖြစ်လာတော့စေသူနေတဲ့သူကျော်နေလာတဲ့အတွင်းမှာထိုင်းနိုင်ငံမှာ7နှစ်ရဲ7နှစ်17နှစ်ကျော်ကျော်ပေါ့နေလာတဲ့အတွင်းမှာအနာသိမှု3ချိန်ကြုံမှုတယ်ကဲကျွန်တော်ဘဝဆင်းရဲခြင်းကျွန်တော်ဘဝဆင်းရဲခြင်းခင်ဗျားတို့ကျွန်တော်ဘဝလူလိုပဲတွေ့ရဲဝင်းသူတွေ star stone တွေဖဲလိုက်လူတကောင်အနေနဲ့လူတကောင်လူသားတယောက်အနေနဲ့ကျွန်တော်ဘဝနေရာကိုဝင်ခြင်းမွေးလာတဲ့အနာသိနေတဲ့အတိုင်းမျိုးဟုတ်ကောမျိုးစနေတယ်မဖမ်းပါနဲ့ကစင်းသားချင်းတဘွားလုံးအနာကိုပြကက်တီနိုင်ငံမှာတမိသားစုလုံးမနေတော့ဆိုပြီးတော့သူများနိုင်ငံသွားနေတော့လေဟောသူများနိုင်ငံမှာအနာသိမှု300တိတိခံတာ differences between Thailand and Burma ဟာလာပါလေထိုင်းအနာသိမှုအိုင်းထိုင်းမှာတခါတခါအနာသိနေတာ ਨੇ မြန်မာပြည်မှာအနာသာတခါတခါသိနေတာ ਨੇ မတူဘူးတော်တော်မတူဘူးတတော်ချင်းမကောင်းဘူးမြမကြီးမှာတခါသိရင်30ကြာတယ်ထိုင်းမှာဂရီဂရီသိနေဟလာဟလာစန်ထရယ်ဝေါ်ကြီးမီးလောင်နေတာမြို့ထဲမှာရှိတဲ့တက္ကသိုလ်ကျောင်းသားတွေကကန်တင်းထိုင်မပြတ်ဘူးတက္ကသိုလ်မပိတ်ဘူးဘောတက္ကသိုလ်ပိတ်ရမှာဟိုမှာသူ့ဘာသူမီးရှို့တဲ့ကောင်ထဲမှာပြစ်တဲ့ခတ်တဲ့ကောင်တက္ကသိုလ်ကျောင်းသားသူ့ဘာသူကျောင်းကန်တင်းမှာထိုင်ပြီးဖုံးကျောင်းနေတာလေကျွန်တော်တို့ကျောင်းထဲမှာရှိတာပဲတခါမပိတ်ဘူးကို့မှာတော့သာအာနာသိမ်းသွားပြီဆိုထိုင်းတကယ်ချင်းနေလမ်းမရတယ်နိုင်ငံတကာသောမေးလည်းသိမှာမဟုတ်ဘူးလေနိုင်ငံတကာတကယ်ချင်းလည်းဘလို့သိမှာလဲအာနာသိန်းကဟာအာနာသိန်းဆိုလန်းတာပေါ့ဟုတ်တယ်မလားကိုလည်းနိုင်ငံညာလာပဲအဲထိုင်းမှာအဲ့တော့ထိုင်းနိုင်ငံချင်းလည်းမရတယ်အဲနောင်ကအဲအရင်နေကောင်းလားအကောင်းတယ်မဟုတ်ဘူးငါတို့ကဘာမှမရလာတာအေးသိတယ်လေမဟုတ်ဘူးငါပြောတာဘာမှမအာနာသိန်းဆိုအဲ့မှာမရဘူးအကြောင်းလည်းပိတ်တယ်ဟာဘာလို့ပိတ်ရမှာလဲသူအာနာသိန်းတဲ့ငါတို့ကြောက်ဘာလို့ပိတ်ရမှာလဲရတယ်လက်ကြောက်မှတွေ့မယ်ကန်နေမှတွေ့မယ်ကန်နေမှရောက်တော့မှမင်းတို့မသိဘူးငါလာတဲ့အတိုင်းငါမွေးဖွားငဲဆိုပြီးလူဖြစ်လာတဲ့အတိုင်းကြီးကမင်းတို့အိမ်မင်းသားလေမင်းတို့ထိုင်းနိုင်ငံကကက်နေအေးအိမ်မင်းသားမင်းတို့အိမ်မင်းသားဟိုဘက်အိမ်ကောင်ဟိုဘက်အိမ်ရဲ့ဟိုဘက်အိမ်မှာငါတို့အိမ်မှာငါတို့အိမ်မှာအနာသိနေဆိုတာမင်းဟင်လေမရဘူးပဲကြောက်လာပုံနေတာမင်းဟင်လမ်းမှာတွေ့တယ်မြအကုန်ပြစ်တာဟုတ်လားဟုတ်တယ်ထိုင်းကောင်နေတဲ့ထိုင်းကောင်နေကိုထိုင်းကောင်မလေးတွေကအနာသိနေနေရအဲ့ဒါဒုတိယချင်းကျွန်တော်ခံလာဒုတိယချင်းခံရလားမသိဘူးတဲ့အဲ့ရမဟုတ်ပထမချင်းပထမချင်းထိုင်းမှာခံရကျွန်တော်တက်တူတောင်းသားဘွားကြောက်ပြအောင်အကန်ဒီမှာပွဲစီနေတယ်အဲကိုကဗမာပြန်ကောင်လေဆရာကြီးလေအော်နာသိမှုကြောင်းထိုင်းနေကိုပြန်ရှင်းပြတယ်နိုင်ငံသားတွေကပါတယ်နိုင်ငံသားကောင်တွေအဖြူကောင်တွေလည်းပါတယ်အဲအဖြူကောင်တွေနိုင်ငံသားတွေသိတာပေါ့ဗျာအနာသိနေဆိုတာတခြားကဘာမှမလုပ်လို့တယ်ဆိုတာကြည့်ထိုင်းနေကမသိဘူးဘုသူတို့နိုင်ငံမှာအနာကဂရီဂရီသိင်သိင်းတော့လေသူတို့ကသူတို့သိင်းတာလေဟုတ်တယ်မပြတ်နေတယ်လူပြတ်လိမ့်မယ်ချားနေတယ်လူချားလိမ့်မယ်ကျန်တဲ့မချားနေတဲ့လူကအဲ့မှာအဲဇာနာပြပွဲနာရော shopping mall မှာသွားပြီးသေးဝယ်နေတာ coffee တိုင်းတိုင်းတောက်နေတာเจ้านี่ไปแกไม่รู้ฮะล่ะล้านดอกมาติงกาอีนี่ยัดท่าเลยอ๋อสิต้าฤาสิก้าฤายัดท่าเลยสวยคลิปเนี่ยตั้วไปจ้องมาเซฟี่เซฟี่ด้วยใหญ่นี่ล่ะสิต้าฤาเลยช่อๆเลยนี่แหละမျိုးပြมาอาณาသိမှုเนี่ยมาမျိုးပြบ่ล้านส่งนี่มาตังกาอีนี่เนี่ยจูดีฉะเลยสิต้าอกอช้อเลยไปท่าอ่ะล่ะท้ายเนี่ยสักกะเลยจิขะเนี่ยสิตက်โกอุชุตาเราตะกองนี่อ่ะเลยท้ายมามัดท่านายงานนี้สมาลงเห็นช้ออ่ะท้ายมาชวยกอบวนๆแม่มากช้ออ่ะไม่ช้อลงเนี่ยท้ายอ่ะช้อให้พี่ยอล่าให้พี่ยอထိုင်းမှာထိုင်းမှာမလာပဲမချောပဲနဲ့အဲလူကြည့်မကောင်းပဲနဲ့အဲ့လို personality မမိုက်ပဲနဲ့အဲရွှေကောက်ဘုံပြဘုံပြဘုံပြဘုံသိကူးမင်းနဲ့သိကူးမင်းနဲ့ထိုင်းနေ mentality သူတို့ရဲ့စိတ်ကူးစိတ်ဓာတ်ကိုသိရတယ်ဘာကျွန်တော်ကနေမသိရခင်ဗျားတို့ဗန်ကောက် shopping ထွက်ဘူးတဲ့လောက်နဲ့တော့မရသိကူးမင်းနဲ့မရ
ဆိုတော့ကျွန်တော်ကအဲ့လိုလေးလာအဲ့တော့ကန်တီးမှာအဲ့နေရာဒီကောင်တွေအာနာသိမ့်မှုဆိုတဲ့အကြောင်းကိုပမာမှာအာနာသိမ့်ဘယ်လိုလုပ်တယ်ဆိုတော့ပြောပြတယ်ဒီကောင်တွေမျိုးအသာလောက်မတော်ရဘူးတကယ်ကျင်တော့တိုင်းမှာလည်းရှိရင်နိုးနိုးနဲ့ကျွန်တော်နဲ့အသက်တူတူပဲအဲ့ကောင်မလေးဆိုရင်လေလောကျင်တော့အဲ့လိုအင်္ဂလိပ်လိုတော့မထွက်တော့ဘူးပဇက်ကလည်းအန်အောလို့ပြောပြအောင်မယ်အဲ့ဒီခင်ဗျားတို့စက်တင်ဘာလေအာရွှေဝါရုံဒေါ်လာရေးရွှေဝါရုံဒေါ်လာရေးရွှေဝါရုံဒေါ်လာရေးမှာဖုံးကြီးတွေကိုစပစ်တဲ့နေ့ရှိတယ်2000ခုနှစ်ကိုမှီတဲ့လူတွေသိတယ်ဖုံးကြီးတွေကိုစပစ်တဲ့နေ့မှာကျွန်တော်ကစာသင်ခန်းထဲမှာကွန်ပျူတာမှာသတင်းတွေထိုင်ပြီးတော့အဲ့လိုတက်ပြအများကြီးဖွင့်ပြီးမျက်ရည်ကြားတယ်ဖုံးကြီးတွေကိုပြစ်လို့ကြားမှာစပစ်ပြီးဆိုပြီးကြားတာဖုံးကြီးတွေကိုပြစ်လို့ကြားတာမဟုတ်ဘူးပြစ်ပြီးဆိုလို့ကြားတာဟာချပြီးသူပြစ်ပြီးဆိုပြီးတော့မျက်ရည်ကြားလူကသိတယ်လေထရမာရီနဲ့လေတင်ပါကိုဘွားကြီးနဲ့ရင်းထားတဲ့ကိစ္စပဲအဲ့နဲ့ဆရာ ਉਹ လေတစ်ချက်လမ်းရှို့လိုက်တယ်လမ်းရှို့ပြီးရတယ်လမ်းပြောလိုက်တယ်သူ့နားကိုလမ်းလျှောက်လာတယ်လက်ထောင်လိုက်တော့ဆရာကနားလမ်းလျှောက်တယ်ငါမရတော့ဘူးဘာဖြစ်လို့လဲငါတို့တိုင်းမှာချင်းနေမကောင်းဘူးငါလစ်လိုက်အောင်မယ်လို့သူလည်းသိနားလဲလားမလဲလားတော့မသိဘူးငါလစ်လိုက်အောင်မယ်ဆိုတာတိုင်းမျိုးငါပြန်သွားပြီးချားရမယ်ပဲတင်လို့မဟုတ်လေကန်တီးကိုထွက်လာပြီးတော့ကော်ဖီတစ်ခွက်မှာတောက်ပြီးတော့အဲ့ဒီချိန်မှာဂျပန်ကောင်ခင်ဗျားကိုခေါ်တယ်ဂျပန်ကပူဂျပန်ကပူကလည်းမဲသူ class တခုပြီးလို့ထွက်လာဂျပန်ကပူကျွန်တော်နားရောက်လာဟာရဲမင်းမျက်နှာရဲ့ဘယ်လိုဖြစ်လဲငေါင်းနဲ့ငါမပြစ်ပြီလို့ဒီနေ့အော်အေးငါသတင်းတွေမှာတွေ့ရင်တော့စနေပြနေကြမဟုတ်ဘူးဒီနေ့ပြစ်ပြီဘုံကြီးတွေပါပြစ်နေပြီဘုံကြီးတွေကပြစ်နေပြီဟာဘုံကြီးတွေလည်းပြစ်လာဟာပြစ်လာဟောအဲ့ဂျပန်ကောင်တော့မှခင်ဗျားတို့နှစ်တော့ခွနှစ်မှာဘလို့လှုပ်ချောင်းကိုကျွန်တော်ပြန်ပြောပြလိုက်တာဂျပန်ကောင်တော့မှဟာတော်ဆူလာပဲအဲ့မဘာလို့ရှင်လဲဘာလို့ရမှာလဲငါဘာလို့ရမှာလဲငါတို့ဒီမှာအိုက်တိုင်းပဲဂျပန်ကောင်တော့ကျွန်တော်ပေါ်လာတော့မှတကူရအဲ့ကောင်တော့မှလေသွားတယ်အဲ့ကောင်တော့လေသွားတယ်ခင်ဗျားတို့နိုင်ငံအနာတကာတကာသိမ်းလိုက်ရင်ကစ်လိုက်ကစ်ချက်တွေကခင်ဗျားကလည်းလူရိုင်းနေဟုတ်ဗျမယင်ချေဘူးဟုတ်တယ်မတိုင်းမှာအနာသိနေညမထွက်ရအမိန်ချုပ်ထုတ်တယ်ညဆယ်နာရီပြီးရင်ညိုထဲမှာလမ်းမှာဘလူးမရှိတော့တကယ်မရှိတော့တကယ်မရှိတော့တကယ်မရှိတော့လမ်းဆောင်လမ်းဝါးတွေမှာထားတဲ့တင်ကားတွေပဲစစ်သားတွေကအချောအလာတွေပဲထားတယ်ဘာလို့ဆိုပြီးသူကသူကမျက်နှာချိုးသွေးရတာလေမပူပါနဲ့ကျွန်တော်တို့တက်မတော်ကြီးကကျွန်တော်တို့ဒီ time အမေရနေပြီးဒီဟာလောရတာပဲပြီးသူကစိတ်ကျဉ်အောင်ရှင်းပြရတာမရှင်းပြအဲ့ဒါကိုမကျဉ်တဲ့ကောင်လေလက်မြုံနဲ့လာထူတာလို့စနိုက်ပါနဲ့ချောင်းပြတာလို့လုံသေးတာသူတို့မှတိုင်းမှာတနက်ရှိတာဟုတ်တိုင်းမှာတနက်ရှိတာဟုတ်ခလာချကြတာပေါ့ချကြတာပေါ့ပြန်ချတာပေါ့ဒါပေမဲ့တော့မဟုတ်ဘူးတော့မဟုတ်တိုင်းတက်ဆိုကြောင်းသားတော့မဟုတ်ကိုရလည်းမလို့ကန်တင်းမှာကိုပေါ့ထိုင်ပြီးတူကြီးရိုက်နေဘယ်ကောင်းမှလည်းမဟုတ်တင်းမှာသနန်းပြပွဲမှာညာလုံးပေါက်တရားဟောတဲ့ကောင်တွေရှိတယ်ဘာကသာထိုင်းဘာကသာလူငယ်တွေကအဲ့မှာသွားတယ်ကျွန်တော်တို့သွားသေးတယ်ကျွန်တော်တို့သနန်းပြပွဲသွားသေးတယ်တိုင်းတကယ်ကြီးနေလိုက်မယ်ဆိုသွားပြီးသနန်းပြဟိုကအစိုးရအဖွဲ့ရုံဘန်ကောက်ကသူတို့အစိုးရအိမ်တော်ဝင်းကြီးကိုတိန်းထားတဲ့ကာလတွေတော့ရှက်ဝါတွေအဝါတွေတိန်းထားတဲ့ကာလတော့ကျွန်တော်လိုက်သွားတာပဲပြောစရာကြီးနေစနာပြပွဲရအစိုးရအင်ဂျီကိုတိန်းထားတယ်ပြောစရာကြီးဘာလို့ငါတို့အထဲကိုလောင်ချာလေးပြစ်ပတယ်ဆိုတာသူတို့လည်းသိတယ်ငါတို့အထဲကိုဒုံးကြီးနဲ့မပြစ်ဘူးဆိုတာသူတို့သိတယ်သူတို့အင်စီပဲတပါရပဲဟောပြင်းလာပြင်းနည်းနည်းဒီအရလို့တိန်းလို့အစိုးရအင်တို့တိန်းရတာအဆင်ပြေသွားတယ်လူရင်းရလည်းများလာပြီတက်ကတော့တောင်းသားလည်းရမ်းများလာပြီပြည်သူတွေလည်းပါဝင်လာကြတယ်ဆိုတော့လာလေသိသွားတိန်းမယ်ဆိုပြီးပြောပပလေသိသွားတိန်းတာသွားတိန်းကြတယ်ပြောပပသွားတိန်းကြတယ်လေသိကိုစနာပြပြည်သူကလေသိကိုတိန်းမလိုက်တယ်ပြီးရောလေရင်ခီးစင်မောင်ပြောင်ပြောင်သွားတယ်ကဘာလုံးကလေရင်ခီးစင်နေကုန်လုံးပြတတလောက်တာလေသူတို့ကလည်းလုံရဲတယ်ငါတို့ကတော့လေးသိန်းသားမရောက်ခင်မှာသက်တဲ့နဲ့စီးမပြစ်ဘူးဆိုတာသိတယ်ထိုင်းအာနာသိန်းစစ်ဖို့ချုပ်ကအဲ့လိုပြည်သူလူထုကိုလေးသိန်းသားမရောက်ခင်မှာသိမလားမိဘရတယ်သောက်ပြီးတော့ဟုတ်လားမပြစ်ဘူးဆိုတာသိတယ်ဒါကြောင့်အစ်စင်တက္ကသိုလ်ကျောင်းသားတွေကလည်း sexy uniform အဝတ်မပြတ်ဘူးဆန္ဒပြတာကျွန်တော်လည်းပြခဲ့ဘူးလို့သိတယ်ဟလာနောက်တော့မှ shopping mall တလုံးလုံးမီးလောင်ပြကြွားလဲအဲ့ shopping mall area တဝဲကကြောင်းနေရပိတ်မှမပိတ်တာဘာလို့ပိတ်ရမလဲသူကသူ shopping mall မီးလောင်လာငါတို့ကြောင်းလာပြီးတော့ဘာလူကဘာလုံးမှာမှတ်တာကျွန်တော်တို့ကြောင်းကိုအဲ့ထိုင်းအာနာသိန်းနဲ့အဲ့အချိန်မှာပဲအဲ့ရက်ပိုင်းမှာပဲထိုင်းအာနာသိန်းစစ်ဖို့ချုပ်လာတယ်လာလို့လာမှတော့မသိလိုက်ဘူးကုန်ချောင်းကုန်ချောင်းနဲ့လှမ်းတော့တွေ့လိုက်အမဲကားသုံးစီးပဲပါตุนเน่เฉดซีนาซีไปบาวิญญาณวิญญาณโตปิอาซึตตตตตกะตกะเจ้าวายตนะนี่ละท่องปิลาลาบ่ปูตีดาบ่ตีไลบ่เหี่ยวๆๆเนี่ยหูมาเดอานาตินทาซึบ่จุบเดลั่นชูไลดอเอ้ฮุต้าเป็นกระเน่ลูกดิงโกเจนเราดิงโกลาบิตะคูลาบิยอต
တခုလာပြီးတော့အကြောင်းကိစ္စနဲ့ပတ်သက်သူတခုလာပြီးတော့ပြောတာဖြစ်မှာပေါ့လူလိုသိတယ်ဆိုတာပြောနေတာဟဲ့ပြောနေတာကတိုင်းမှာအာနာသိတဲ့သဘောချင်းကလူလိုသိရတယ်တိုင်းပြည်သူကလည်းသူ့စစ်တပ်ရဲ့အကြောင်းသူသိတယ်သူ့စစ်သားရဲ့အကြောင်းကသူသိတယ်ဘာသူတို့စစ်သားတွေကသူတို့သားသမီးတွေလေဘာလို့တိုင်းမှာစစ်မှုမထမ်းမနေရဥပဒေရှိတယ်တိုင်းတို့ရဲ့တိုင်းမှာစစ်မှုမထမ်းမနေရဥပဒေရှိတယ်ရှောင်လို့တော့ရတယ်ဒါလည်းပြောမှုသားပါဒါလည်းပြောဦးသားပါရှောင်းလဲဆိုတော့သူတို့နည်းနည်းပါပါ tricky way လေးတုံးပြီးတော့မဲမပေါက်မဲမပေါက်တဲ့ကောင်တွေအစ်မဘုံထမ်းရမလို့ဟဲမဲပေါက်တဲ့ကောင်တွေထမ်းရတယ်အဲ့လိုမျိုးလေးရှိတယ်တချို့ကကြတော့စစ်မှုထမ်းရမှာဆိုလို့ high school ကိုတခါလဲသွားတက်လိုက်တယ် high school ကိုစစ်ကြောင်းသွားတက်လိုက်တယ်အဲစစ်ပညာတွေကို high school မှာတွေသွားတင်လိုက်တယ်အဲ့ဆိုဒီကောင်တွေက university ကို easy တက်လို့ရပြီဘာမှစစ်မှုထမ်းရမလို့တော့ဘဝမှာသူကစစ်ပညာသင်ဘူးရတယ်စစ်ပညာသင်ဘူးရတယ်ဆိုတော့ concept နဲ့ထားတာတိုင်းမှာစစ်မှုထမ်းရတယ်အဲ့တော့တိုင်းစစ်သားတွေကလည်းပြည်သူပြည်စုမပြည်ဘူးတိုင်းစစ်သားတွေကပြည်သူကိုပြေးဆိုမပြစ်ဘူးပြေးဆိုရင်အဲ့ဘဲအဲ့ဇနပြလူအုပ်ကိုမပြစ်ဘူးမပြစ်ဘူးတိုင်းစစ်သားတွေမပြစ်ဘူးဘာလို့ဒီကောင်တွေကစစ်သားမှမဟုတ်တာသူမှမထမ်းချင်စစ်မှုမထမ်းမနေဟာဟိုပြစ်လို့ထမ်းထားတာကောင်တွေလေပြီးရင် professional ဆိုကြတယ်လေဟာလာသူတို့ကမြန်မာစစ်တယ်လို့မမွဲဘူးလေလူစိတ်ရှိတယ်အဓိကအာဏာသိမ်းစစ်ဘုံချုပ်ကစားပြီးစစ်သားအထိလူစိတ်ရှိတယ်တိုင်းစစ်သားပြေးဆိုရင်တော့ဝင့်ဆိုရင်တော့ဝင့်ဆိုရင်တော့ water flu လေးခင်းပြီးမှဝင်မှာသူကချောတယ်လေဆရာသမားတွေကဒီမှာအေးစေးလူလိုနေရတယ်လူလိုနေရတယ်ဒါပဲပြင်ငါပြန်မှာငါခဏပဲနှစ်နှစ်ပဲသုံးနှစ်ပဲဒီလောက်ပဲဒါမျိုးဆိုသူတို့ကစစ်သားမဟုတ်ဘူးအဲ့လိုလူဘလူကြီးတွေမဟုတ်ဘူးတတ်တဲ့ကောင်တွေမဟုတ်ဘူးသူတို့ကသူတို့တောင်းဝန်သူတို့လောက်တာဟလာအဲ့တော့သူတို့စစ်သားအကြောင်းသိလို့လေစစ်ဘုံချုပ်ကစွတ်ပြီးတော့ပြည်သူတွေကိုပြစ်ဆိုကောင်တွေကသူ့ပြန်ပြစ်မှာတိုင်းစစ်သားပြည်သူတွေကိုပြစ်လို့မိန်ပင်သူ့ပြန်ပြစ်မှာသူတို့ပြန်ပြစ်မှာဆိုတာသိတယ်ဘာလို့တနက်တည်းကလည်းဖြစ်တယ်လေဟာဆိုတော့ကအဲ့လားပြန်ပြီးတခုနဲ့တခုကထိန်းထားတာထိန်းထားတာဆွလို့လို့မရဘူးငါအာနာသိစိဖို့ချုပ်ပဲဆိုပြပြည့်ဆိုအမိန်ပေးလို့မပြဘူးဘာလို့ဟိုကောင်တွေကငိုးမှန်ပဲအညာမီးရှို့နေတဲ့စစ်သားတွေမြန်မှန်နေလို့လားသူကသူစိမှုမထမ်းမနေရဘူးလို့လာထမ်းတဲ့ကောင်တွေတချို့ကစစ်သားလုံချင်လို့တကယ်လုံနေတဲ့လူတွေရှိတယ်ဒါပေမဲ့သူတို့က professional တွေသူတို့ကလာတာလဲထိုက်တဲ့တန်တန်ရတယ်သူကသူလူရိုသေရှင်သေရှိတယ်ဟာလားလူရိုသေးရှင်ရိုသေးရှိတယ်အေးစစ်စစ်ရုပ်တဲချောတယ်ကွာအေးပါယူနီဖောင်းကောင်းကောင်းဝေးရတယ်ဖနက်ကောင်းစီးရတယ်ကောင်းကောင်းစားရတယ်ဟလာအာဒါမျိုးကွာဒါအမေရိကန်နဲ့ US Army နဲ့ပြောနေတာမဟုတ်ဘူး US Army နဲ့ပြောနေတာမဟုတ်ဘူးအမေရိကန်နဲ့ပြောနေတာမဟုတ်ဘူး Thailand နဲ့ပြောနေတာ Thailand ဟလာအဲ Thailand မှာအာနာသိန်းနေဆိုတာသမင်းသားရေးတာဟုတ်တလား Thailand မှာအာနာအသိန်း၄အချိန်အချိန်၃တာအာနာသိန်းကအချိန်၃၀ကျော်သွားပြီရှောက်မပြောနဲ့ရှောက်ရှောက်ခင်မသိဘဲနဲ့မပြောနဲ့မင်းတို့တွေကစာအုပ်ဖတ်ပြီးရှောက်ပြောရဆိုအာတိုင်းမှာအာနာသိန်းနာကဆိုရင်အကျင့်30 40ရှိပါပြီငါတို့နိုင်ငံမှာတော့3ကျင့်ပဲရှိပါသေးတယ်မဲအဲ့3ကျင့်3ကောင်သွားပြီးခုံယူမနေနဲ့တခါနဲ့မင်းတို့က30ကြာတယ်တခါသိရင်မင်းတို့က30ကြာတယ်ပြည်သူတွေကိုလည်းတတ်တယ်လူငယ်တွေဆိုနေစရာတောင်မရှိဘူးတော်တဲ့ရောက်အာတက်တဲ့နိုင်ငံတွေရောက်အာဘဝတွေပြက်ဖြစ်နေတယ်ဖြစ်တာလူငယ်တွေဆိုတာခင်ဗျားဘာမှနေစရာတောင်မရှိတာခင်ဗျားအဲ့တော့ခင်ဗျားနိုင်ငံမှာအာနာသိန်းနေဆိုတာကသူများနိုင်ငံနဲ့တူတာမဟုတ်ဘူးမင်းတို့တွေကရဝမ်ဒါလိုကောင်မျိုးတွေအဲ့လိုတကယ်ကိုအဲ့လိုမျိုးနဲ့သူတခုတခုတစုနဲ့တစုအဲ့လိုတတ်နေကြတဲ့အဲ့ဒီအစင်ပဲအဲ့လိုလူမဲတိုင်းမျိုးတွေကအဲ့လိုမတိုးတတ်တဲ့အဲ့လိုတကယ်ကိုလူမျိုးစုအချင်းချင်းမတူတာနဲ့တတ်ကြတဲ့ဟလာတိုင်းမျိုးတွေကအဲ့လိုဇယိုက်တွေအဲ့လိုဇယိုက်တွေပေါ့ဗျာမတိုးတတ်တဲ့တိုင်းမျိုးတွေရဲ့ဇယိုက်လက္ခဏာတွေပေါ့မတိုးတတ်တဲ့ kid civilized မဖြစ်တဲ့လူရင်ချင်းမှုမရှိတဲ့အဲလူမျိုးစုတွေရဲ့ပြဿနာပဲဒါအဲ့ဒါပဲဘာမှမရှိဘူးမြမနိုင်ငံတမိုင်းပြောပြခဏလေးပြောပြလို့ရဘာမှမရှိဘူးအခြေခံလူတွေကလူရင်ချင်းမှုမရှိတာရိုင်းတိုင်းတာအာနာသိန်းစိဖို့ချုပ်ကစပြီးတော့ဟိုတရောင်းသားအထိ professional မဟုတ်ဘူးစဖုတ်သွားလိုက်တာ sorry နည်းနည်းပြည်သက်နဲ့ interactively ပါလို့မအောင်အဲခင်ဗျားတို့ရှင်းလားရှင်းလားအခုကျွန်တော်ပြောတာရှင်းလားပရင်ခေတ်ကနေစပြီးပြောလိုက်တာအခုပြောလိုက်တဲ့အချိန်ရှင်းလားဒီတိုင်းကြီးဘာကြောင့်ယနေ့ဒီဘဝကိုကြားရောက်ပြီးလူငယ်တွေဟာဘာလို့လို့ဘာကံမှမသိပဲနဲ့နောက်ဆုံးမိန်းကလေးတွေပါဆေးသွဲကုန်တဲ့ဘဝကိုရောက်တယ်ဆိုတာစမ်းလားဆေးရည်ကိုခမညာမုတ်ကလွင်အကုန်ပေါ်နေတာရန်ကုန်မှာမန္တလေးတွေမှာမြို့ကြီးတွေမှာမုတ်ကလွင်အကုန်ပေါ်နေတာလူငယ်တွေ tell me something ဟုတ်လားမုတ်ဖွာတဲ့လူတွေ yes or no please မုတ်ကလွဲလို့အကုန်ပေါ်တယ်ဟုတ်လားเย่เอ้าหมาอยู่อ่ะรู้เลยชิมไปแล้วพี่ชิมไปแล้วพี่ด่าฮะดีๆหาชิมน่ะส่วนตติยะเฉยๆ
ဖြစ်မယ်ကျွန်တော်တရားတစ်ကြိမ်မြောက်ချစ်ခွင့်ပန်ခြင်းမလုပ်တတ်ဘူးဟလားတရားတစ်ကြိမ်မြောက်ချစ်ခွင့်ပန်မခြင်းလောက်အောင်ကျွန်တော်စောက်ပေါ်မဟုတ်ငွေတွေကတရားတစ်ကြိမ်မြောက်ချစ်ခွင့်မပန်ဘူးတင်ပါတင်ပါမျိုးလုံးနေနေပဲစကားပြောတယ်အစဉ်ပြေပြေဝါပြီးဝါအေးပြီးချစ်တာအေးချစ်တာဗောချစ်တာဗောချစ်လို့ချစ်တာဗောမချစ်မနဲ့ချစ်မလားဟုတ်တယ်လေမချစ်မနဲ့ချစ်အောင်ငါစောက်ယူမဟုတ်လားမချစ်တော့လဲအောက်ကနန်းအောင်နင်တို့ရက်ွက်ထဲကလူတွေများမနေလားရည်သားများတယ်ရည်သားများဟုတ်တယ်လေများတယ်လေချစ်တာဗောကြည့်မိတာဟုတ်အဲ့ဒါမချင်အောင်လုပ်လေငါမချင်မအောင်နေလေမင်းမချင်လို့လားချစ်တယ်လေအဲ့လေမင်းလက်ချတဲ့ကလည်းချစ်တယ်အဲ့ဒါဘာပြဿနာတက်နေလဲညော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 အဲ့ဒါနဲ့တရားပြတရားလို့ပဲအဲ့လိုမျိုးအဲ့လိုမျိုးဟုတ်တယ်သူကသူရိုးသားချစ်မိရဟာဟုတ်တယ်မလားချစ်မိတာပဲလေမချင်မနဲ့ငါကပါရဲဝင်သူကမချင်မနဲ့ရှောက်ပြီးတော့ကောင်မလေးနဲ့ချစ်တော်လဲရှောက်ကအောက်ကနမ်းပြီးရှောက်ရှောက်အိတ်နေထင်လို့လားမချင်မနဲ့မလေးခေါ်တဲ့နေရာမလိုက်သေးဘူးခေါ်လည်းမခေါ်သေးဘူးတွေပါဟုတ်တယ်မလားဟုတ်တယ်မလားတကယ်ချစ်တာလေ Jerry Fly ဖြစ်ဖြစ်ကြီးသုံးငါကြီးတယ် तू ကဟုတ်တယ်မလားဟုတ်တယ်မလားအစိုးရမလုတ်တတ်တာဆရာသမားရဲ့ခင်ဗျားတို့ပြန်သိချင်စမ်းတာအစိုးရတက်လို့ရတဲ့လူကြီးတွေဟာအစိုးရမလုတ်တတ်တာအဲ့ဘာမှအပြေလျှောက်ချာမနေနဲ့စနစ်ကြောင်ကဘလို့ဖြစ်လို့ဟိုဟာဟိုလို့ဖြစ်လို့ရှောက်မပြောနဲ့အစိုးရတက်လို့ကြတဲ့လူကြီးမှန်သမျှယာဓုတွေကိုတေချာရအောင်ယူထားရမှလူမှန်သမျှအဲ့ဒါအစိုးရမလုပ်တော့ကိုစောက်လို့ကိုဘာမှမသိတဲ့ကောင်လေကိုပေါင်ကြတဲ့ကိစ္စကိုမရှိရှင်းတဲ့ကောင်ကိုဘာမှမသိတဲ့ကောင်ဒါပဲမိုးကြရွှေကိုလို့ခင်ဗျားတို့ခေါ်တဲ့ကောင်လေစစ်သားတယ်လေစစ်သားတရာဖြတ်တာရွာမင်းရှို့တာမရင်းကျင်တာအုပ်စုလိုက်ဖွဲ့ပြီးမရင်းကျင်တာကြီးတင်ထားတဲ့ကောင်လေးဟဲ့လားအမျိုးဘာသာသာသနာဆိုတဲ့ကောင်လေးတရားစီစဉ်နေအဲ့ဒါတွေကိုအရက်ဖက်ကိုသွားပြီးတော့မင်းတို့ကတိုင်းပြည်ကိုလည်းအုပ်ချုပ်နိုင်တဲ့ကောင်လေးဖြစ်တယ်ဘာညာသုံးပြီးတော့ရှောက်ကြက်ပေးပြီးတော့တက်ဆိုင်ရလွတ်လာတော့ကောင်လေးဘလုံးလွတ်တက်ပါလေဘလုံးတက်ပဲနဲ့ဦးစီးမှုဆိုပြီးရောက်လာကြည့်လိုက်တော့ဟာတရားစီရကောင်လေးတစ်ဖက်ပြက်တယ်မျက်လုံးတစ်ဖက်မရှိတော့တဲ့ကောင်လို့လက်တစ်ဖက်မရှိတော့တဲ့ကောင်လို့ကျွန်တော်တစ်ဖက်မရှိတော့တဲ့ကောင်လို့ဒီဟုတ်တယ်မပြည်တွင်းစစ်မှာနှစ်ပေါင်း90ကျော်အတွင်းမှာထိကြိုက်တန်ရရထားတဲ့ကောင်လေးအစိုးရကစိတ်တောင်မကျမ်းပါတဲ့ကောင်လေးစိတ်တောင်မကျမ်းပါအဲ့ကောင်လေးကိုခင်ဗျားတို့ယုံနေမှာလူကြီးဆိုပြီးပို့လိုက်တာရှင်းပြီလားစိတ်တောင်မှာသူ့ဘက်သူစစ်သားမှန်သမျှဟာဟလာအဲ့ဒီစိတ်ကျမ်းပါရေးကုရတော့စစ်သားမှန်သမျှတက်ကနားရတယ်စိတ်ကျမ်းပါရေးဆရာဝန်နဲ့စိတ်ကုသမှုခံယူပြီးတော့လူပြန်ဖြစ်အောင်လုပ်ရတော့မှာအဲ့ဒါကိုမလုပ်ဘဲနဲ့တက်ကထွက်လာတယ်ကျွန်တော်တို့ဘက်ပြက်ပါညာဆိုတာနဲ့အကုန်လုံးတကယ်စိတ်ကြောကမပြားနေတဲ့လူတွေကိုအစိုးရထနာဆိုင်ရအတ္တိရဲ့ဦးစီးမှုဆိုတဲ့နေရာတွေပေးပြီးတော့ထားလိုက်တော့ခမားခမားတို့တက်လုံးနေနေရတဲ့အစိုးရနာဝရနာဖမာဆာလာနာဝရနာဖတိုင်းစိန် NLD ခင်းတျောက်နေနေရတဲ့အဘဆိုတဲ့ကောင်တွေမင်းသမီးအဲ့ဒါပဲရှင်းလားရှင်းသွားပြီလားရှင်းသွားပြီလားဒါကြောင့်ဒီလူတွေကိုခမားတို့နားမလဲဘူးဆိုတာအဲ့ဒါပဲအစိုးရလုံးသမီးကိုခမားတို့နားလဲလဲကြောင်မရှိဘူးအဲ့ကောင်တွေအကုန်လုံးကစိတ်ကျမ်းမာရေးဆရာဝန်တွေနဲ့တတိတိကျကျစေကူတာပြီးတော့အိမ်မှာနားယူပြီးစေတောင်းမဲ့ကောင်တွေကြီးပဲသိပြီလားဘာဖြစ်တာလဲသိပြီလားဘာဖြစ်တာလဲတိပြီလားဟမ်တိပြီလားစစ်သားတွေဆိုတော့တုတ်ကြောင်တယ်အစိုးရတွေကလည်းစစ်သားတွေဆိုတာခင်ဗျာဒီရေးစီမာတွေကတုတ်ကြောင်မိသားကောင်းနေရှေ့တန်းထွက်ပြီးတော့ခင်ဗျာအကုန်လောက်လာတဲ့ကောင်းနေဌာနဆိုင်ရာတွေရောက်တော့လေအငိမ့်နေတယ်ထင်လို့လားဌာနဆိုင်ရာတိုင်းမှာအငိမ့်နေတယ်ထင်လို့လားဌာနတိုင်းမှာရှိနေတဲ့မတွေအမလေးခင်ဗျာလေအနည်းဆုံးမပြမဘူးဆိုရင်တော့မစိတ်နဲ့တော့မျက်လုံးနဲ့တော့ပြမပြီးွားပြီအာလင့်လစ်တယ်လို့တောင်းကြံပြီးွားပြီလင့်လစ်တယ်လို့ဟိုကရိုက်ခွဲတရားရိုက်ခွဲလုပ်ပြီးွားပြီအစည်းအဝေးမှာဒေါသထွက်ရင်စစ်သားဒေါသထွက်ရင်ခင်ဗျားလည်းစစ်သားလိုထွက်တာပေါ့ခင်ဗျားတို့ဌာနဆိုင်ရာလူတွေပိတ်အကုန်လုံးကိုကြောက်ရမယ့်လူတွေပဲလွတ်ထားတာအဲ့လိုယူနေတဲ့ကောင်တွေပဲလွတ်ထားတာခင်ဗျားတို့ပြောမယ်ဆိုတော့ယူနေတဲ့ကောင်ပေါ့စိတ်မကျမ်းမာတဲ့လူတွေကိုယူရဲခင်ဗျားတို့ဌာနဆိုင်ရာတွေမှာဦးစီးမှုတွေမိုးကြရွှေကိုတွေဆိုတာအဲ့ဒါစိတ်မကျမ်းမာတဲ့ကောင်တွေရှင်းပြီလားမြင်ပြီလားစတားဆိုရင်ဒီနေ့ပြောလို့မှာပဲအဘွားတို့တက်တယ်လို့အဘွားတို့တက်တယ်လို့စစစတားစတောင်းအဘွားတက်တယ်လို့အယူတွေအယူတွေအုတ်ချုပ်တာကိုအသွအဘွားတို့အိုးအိုးအိုးလုခဲတာပေါ့အဲဆိုပြီးတည်သွားအောင်မယ်ဘွားအသက်ကိုမမရှူအသက်ကိုမမရှူအမြည်တွေနည်းနည်းပါပါအဘွားကိုနည်းနည်းသတိထားခိုင်းမြည်ရှိလားနားမရှိလားအဘွားတို့ဘွားတွေရှိလားအရှိရင်အဲ့ဒါနည်းနည်းပါပါသတိထားခိုင်းအသက်ကြီးတဲ့လူတွေပဲသူတို့မသလားနာဝရခဲ့တယ်ခင်ဗျာစီတိုးဆန်တိုးနဲ့ဘဝတွေပြက်ခဲ့တာခင်ဗျားတို့မှသူတို့မှခင်ဗျာလဲကာဗိုလစ်စပြာရွှေဝါစပြာရဖို့တန်းစီခဲ့ရတာအဖွားတို့ကအဖိုးတို့ကအဲ့လောက်တန်းစီခဲ့ရခင်ဗျားတို့ဘာလဲဒီခင်ဗျားတို့ဒီနေ့လူငယ်တွေခင်ဗျားအီးလေးချပြီးကလပ်သွားကပြီးတော့လမ်းပြောက်တယ်လုံနေတာအဖိုးတို့အဖွားတို့လမ်းပြောက်သွားပို့ဆိုးတယ်ခင်ဗျားတို့နည်းနည်းပါပါအဖိုးတွေဘွားတွေစနစနာ
ခမရတို့အဖေအမေတွေကိုစားနာခမရတို့အဖေအမေတွေနာဝတာခင်နာအဘခင်ကြောင်းတက်ပြီးကြောင်းပြီးပြီးတော့လေအိမ်အောင်ပြုတ်ပြီးလူဖြစ်တဲ့ကောင်လေးပို့သိုးတယ်မင်းတို့လူငယ်တွေကဒီနေ့ခင်မင်းပုတ်เสีย Facebook ရှိသေးတယ်ခမရတို့အဖေတွေမှာပုတ်เสีย Facebook တောင်မရှိဘူးအားနေသူပုတ်เสียရှိတယ်အိမ်ပြန်ပြီးပုတ်နေတာအာမင်းတို့လိုကလပ်တွေဘာတွေသွားเสียမရှိဘူးမင်းတို့လို sorry လေးရမီနီစကတ်နဲ့အော်တဲ့မှာဂျိုးတချောင်းနဲ့ဖြစ်နေတာမဟုတ်ဘူး Facebook မှာထိုင်ပြီးစုံငန်းလို့ရတဲ့ခင်မဟုတ်ဘူးမင်းတို့အဖေတွေကိကပို့သိုးတယ်စုံငန်းကြီးအနည်းဆုံးတော့စပိန်လေးသီးပြီးတော့ရက်ကွက်ပတ်ရတယ်အဲ့ sorry လေးအိမ်ရှိဖြတ်လို့မှာမင်း၄-၅ခေါက်မတွေ့ရင်မမြင်ရဘူးမျက်နှာကိုမင်းတို့ကမမြင်ရလဲ Facebook လေးသွားကြည့်အဲတဲ့မှာ video call လေးခေါ်အဝါပြုဟမ်လုံးလို့ရတယ်မင်းတို့အဖေတွေအဖိုးတွေလက်ထက်ကမင်းတော်တော်ဆိုးတာမင်းတော်တော်ဆိုးတာမင်းတို့စာနာကြည့်စမ်းငါတို့ခင်ကိုစာနာကြည့်စမ်းငါတို့ခေကငါတော့မှမင်းအသက်နဲ့နိုင်ငံသားထွက်နေလိုက်လို့မင်းတို့ခေကလူငယ်ကြီးထက်တော်ငါလျံခဲ့တာအာမင်းကိုဇောင်းကလွတ်သလိုမျိုးအသက်20ပါဟာဆိုပြီးတော့မင်းကိုဇောင်းကလွတ်သလိုလျံတာကဘာကြီးနဲ့ထိတွေ့ရပြီဟာဆိုပြီးကဘာနိုင်ငံတကာနေတဲ့ကောင်နေပုံစံနေပြတာဘန်ကောက်မှာလည်းနိုင်ငံတကာကောင်ရှိတာဟုတ်မာဗီယာတွေရောယာကူသားတွေရောအိုးဘန်ကောက်က24နာရီမအိပ်ဘူးဘန်ကောက်ကမအိပ်ဘူး24နာရီမအိပ်တာဘန်ကောက်မြို့က24နာရီကိုမအိပ်တာပါတိမင်္ဂလာသီလေ24နာရီပဲယူအောင်မပြောနဲ့သီတိမင်္ဂလာသီလေ25သီလေ24နာရီမပြောဘူးဟင်းသီရသီလေ24နာရီမပြောဘူးစံပြ5သီလေမပြောမပြောနဲ့ပြောစရာပါစရာ24နာရီမအိပ်တာကိုပြောတာအဲ့လိုမျိုးဘန်ကောက်ကအဲ့မှာအသက်20လေးရဆိုပြီးပေါ့စဉ်းစားကြည့်ပေါ့အဲ့တော့မင်းတို့လူငယ်တွေရန်ကုန်မှာထိုင်ပြီးတော့အီးလေးမျိုးလိုက်ကေကေကျွဲလေးစီးလိုက်တင်မလားအဲ့လေရှိုးလိုက်အစီလေးရှိုးလိုက်ကာရိုကေသွားပြီးတော့អော်လိုက်မင်းတို့အဖေအဖိုးဖွားတွေအဲ့လိုတောင်မှသူတို့မှထွက်ပေါက်မရှိခဲ့ဘူးမင်းတို့အဖေအဖိုးတွေဖွားတွေအဲ့လောက်ထွက်ပေါက်မရှိခဲ့ဘူးညီလေးညီမတို့စဉ်းစားသူတို့တစ်ချက်စဉ်းစားမင်းတို့အဖေအဖိုးတွေဖွားတွေဟာအဲ့လိုကိုမင်းတို့သူတို့တကယ်အမောက်ခကြီးတွေမှာကြားရောက်တုန်းကမင်းတို့လို့ထွက်ပေါက်မရခဲ့ဘူးငါညီတို့ငါညီမတို့တကယ်အမောက်ခကြီးစော်လေးနဲ့တွေ့ချင်းတော့ခက်ခဲတယ်မင်းတို့လို့နဲ့တဲ့အိမ်လုံးအိတ်တဲ့ချင်းဖုန်းဆက်ငါတဲ့အိမ်လုံးအိတ်တဲ့ချင်းဖုန်းဆက်တရက်တရက်ကွက်လုံးအိတ်တဲ့ချင်းဖုန်းဆက်မရဘူးဖုန်းလည်းမရှိဘူးမင်းတို့ကဖုန်းဆက်ဆောင်မဟုတ်ဘူးဗီဒီယိုဆက်စီဖြစ်နေပြီဒီဘက်ခေတ်ကဟလာဒီဘက်ခေတ်မှာဖြစ်တာမဟုတ်ကိုကြီးကျတော့အသက်20လောက်တည်းကကိုကြီးလည်းခင်မိပါတယ်ကိုကြီးကအဲ့လောက်တည်းကဖီဇဲကိုခင်နေရခင်မိနေတာမင်းတို့နိုင်ငံမှာဖုန်းတွေအဲ့လိုမပေါ်ခင်တည်းကကိုကြီးကမဲစကိုက်တေးဗီဇက်အိုတွေဂျီဒော့တွေနဲ့ဖြစ်နေတာဖြစ်နေတာအဲဖြစ်နေတာဘန်ကောက်မှာလူငယ်တွေအဲ့လိုနေတာဟုတ်ဟုတ်တယ်မင်းတို့ခေတ်ကြတော့တိမ့်စိန်ပေါ်လာပြီးတော့မှဗာညာအင်တာနက်ဖုန်းဖြစ်လာတာဟုတ်ဟုတ်တယ်မလားဇလန်အလုပ်ရှိတယ်လေဇလန်အလုပ်ရှိတယ်အဲကိုကတော့နည်းနည်းခစ်သောတယ်သောတယ်သောတယ်အသက်သာကြီးနေတာခစ်ကသောတယ်ဟုတ်တယ်မလားမင်းတို့အိမ်လုံးအိတ်တဲ့ချိန်ဖုန်းဆက်ဆိုတဲ့ချိန်မှာကိုရေကဟဲ့တော်တော်တီတီနေတော့ဖြစ်သွားပြီအော်မြမိုင်းမှာခုမှဖုန်းဆက်ကစလာလားအဲ့ဒီမှာအေးပေါ်ရောက်တာနောက်ကြတာဟုတ်ဖုန်းတွေရောက်တာနောက်ကြတာဟုတ်ဟုတ်တယ်မလားအင်တာနက်တွေရောက်တာနောက်ကြတာဟုတ်အဲ့တော့အဲ့မှာအဲ့တော့မှစတာပေါ့ကျောင်းကျဲအဲ့တရှင်ဆိုတဲ့အချိန်ကျမှနည်းနည်းပါးပါးဘာညာလူငယ်တချို့ရန်ကုန်မြို့နေမန္တလေးမြို့နေဗာမြို့နေတကယ်အပေါ်လန်တလွာလူငယ်တချို့အဲဒီကိစ္စကိုမြည်းဆန်းရတာအကိုတွေကတော့အဲ့အချိန်မှာဘန်ကောက်မှာအလုပ်တွေပါလှုပ်လှက်နေတဲ့အချိန်ဖြစ်သွားပြီဆိုတော့တည်ငြိမ်စရေမျက်နှာပြင်လိုမျိုးတည်ငြိမ်သွားပြီအဲ့လိုအကြောင်းပြောတာလူငယ်ကလူငယ်ဘဝမှာဖြတ်တန်းပြီးွားရင်အချိန်နဲ့အမြသူ့ဘာသူ mature ဖြစ်သွားရင်စောက်တလွဲမလုပ်တော့စောက်တလွဲလုပ်တဲ့အွယ်လေးမှာပဲစောက်တလွဲလုပ်တာအဲ့တော့ကိုစောက်တလွဲပေးလုပ်ရတယ်ไอ้สอดตะลวยนี่จ่อลนทวายเนี่ยตัวสอดตะลวยไม่ลงหรอกขมย่าหนูเนี่ยไอ้สอดตะลวยสุดาเนี่ยผิดลงมาซุโลวายบีผิดดออ้าปะสันไอ้ตะดองลาวจี้จ้ายๆแห่ได้อยู่เจ้ามาคอมพานีถองท้าได้อยู่มาสอดตะลวยนี่โซ่ซ่าลงดอล่ะตีบีล่ะตีบีล่ะตีบีล่ะผิดตัวได้เมม่าพี่เมม่าหลูผวยทีบาผิดตัวได้ตีบีล่ะตีบีล่ะคลีโกลุงเหงเตี่ยวหลูเผียวบ้าอยู่มาหลูเผียวบ้าลงออกมาหาดิลงစံ၅၆၁၉၁၈၁၉၂၀၂၁၂၂သူတို့အဲ့မှာအသက်ကုန်လုံးလိုက်မယ်အသက်ကုန်နေလျှံလိုက်မယ်အသက်ကုန်နေမှားလိုက်မယ်ပြီးရင်အချင်းချင်းပြန်ပြင်လိုက်မယ်လူငယ်လုံးဖူးတာတွေအကုန်လုံးကိုလူငယ်လိုဖျက်ဆီးရတယ်ယောက်ျားရောမိန်းမရောယောက်ျားလေးပဲလားမဟုတ်ဘူးယောက်ျားရောမိန်းမရောသူဘာသာဘာဝအကုန်ဖျက်ဆီးရတယ်တခြားနိုင်ငံကမ္ဘာနိုင်ငံတွေမှာလူငယ်တွေအဲ့လိုဖျက်ဆီးတာအဲ့တော့အသက်30လောက်ကျရင်ပြီးသွားပြီစုတေထိုင်ရွေးပြီးတော့အမှဖိုက်နေပြီကော်မတီတွေမှာဖိုက်နေပြီနိုင်ငံရေးတွေမှာဖိုက်နေပြီမျိုးစုံလုံချင်ရည်လုံနေကြတယ်သူတို့ဘဝတွေကတက်တက်သူတို့ဘဝကိုယ်ပိုင်ဘဝဖြစ်သွားပြီဒါတွေကငါတို့ကြောင်းတော့လုံပြီးသွားပြီဒါကြီးတွေပဲဟုတ်တယ်ကျွန်တော်တို့ကအဲ့လိုပဲလေဟာပြီးပြီလေဒါတွေကငါတို့တစ်သလုံးလုံလာတာမင်းပြီးဘာလုပ်တော့မှာတက်တော့ကျွန်တော်အဲ့တက်30 28 9လောက်မှာ29လောက်မှာကျွန်တော်ကလပ်မသွားတော့
ညချင်းမှာတရင်တော့ဖြစ်နေပြီ DVD တရင်တော့ရဲဝင်းသူက29လောက်ကြမှာကလပ်ကိုနည်းနည်းလျှော့သွားတာကလပ်ကိုနည်းနည်းလျှော့သွားတာဘယ်29နှစ်အထိမတိုင်ခင်တည်းကတော့အဲ့မှာအဲ့ DVD ကအဖြူအဖွဲ့နေတဲ့ကမျိုးစုံကျိုးခုံနေတာပြီးရင်ကျွန်တော်ပေါ်လာတဲ့ရှေ့သမ ्या အကုန်ပသက်ရပြစ်ထည့်တယ်လာရားဆိုတာကြီးပဲလူယောက်ျားတယောက်လိုနေတာပေါ့ဗျာအလုပ်ရှိတယ်အကန်ရှိတယ်ယောက်ျားတယောက်လူငယ်တယောက်လိုနေတာပေါ့ထမင်း30လောက်ရောက်တော့ဘလိုင်းကြီးကိုအလူလူနေကြီးကိုအဲ့လိုဧည့်သည်ကိုကလပ်လိုက်ဖို့လာတော့တပည့်ရှိတော့တယ်ရက်ဂေးဘားကိုရောက်သွားတယ်အဲ့လိုဘားအဆင့်ဖြစ်သွားတယ်ဟုတ်လားရက်ဂေးဘားလောက်မှသွားပြီးတော့လှုပ်စီလှုပ်စီနေမုံလေးဖွာပြီးဒီလောက်ပဲနေတော့တယ်အပြင်လည်းမွေးစေဝါကိုလည်းအဲ့လိုပတ်တော့ခရရရှောက်ပြီးတော့မလှုပ်တော့ဟုတ်တယ်မလားလှုပ်ပြီးပါပြီးင်းသွားပြီအရှိန်ကုန်ရင်ရက်သွားအောင်သူအသက်ရွယ်လှုပ်ရမယ့်အရွယ်မှာလှုပ်ကြလှုပ်ရမယ့်ဟာလှုပ်ရတယ်လူသားဘဝဟာတီးချိန်တန်တီးတီးချိန်တန်တီးပွင့်ချိန်တန်ပွင့်အဲ့ဒါလူသားရဲ့ဘဝရဲ့နေနည်းတီးချိန်တန်ရင်တီးရတယ်ပွင့်ချိန်တန်ရင်သူဖြစ်စင်ခင်ဗျာခင်ဗျာတရက်တီးရုပ်ပဲထိုင်ကြည့်ဗျာတရက်တီးရုပ်ပဲထိုင်ကြည့်အတူတူပဲခင်ဗျားတို့အချန်တောက်မှာရှိတဲ့တရက်ပဲရုပ်ပဲထိုင်ကြည့်အဲအဲ့အသီးလေးဘလို့ဖူးကုန်လာလဲဟုတ်လားဟုတ်လားဟာအဲစင်ကပြအဲလူလဲလို့ပဲလေ exactly fucking the same exactly fucking တဘာဝပဲအဲ့ဒါ nature ခင်ဗျားတို့ရေဘာမှမလေးလာပြဿနာကပတ်စံကပတ်စံနောက်ကိုလိုက်နေတဲ့ zombie တွေဖြစ်နေတာ nature ကဘယ်တော့မှမပြောင်းလဲအားလုံးအတူတူပဲယုံနေတဲ့လိန်သက်သန်ငါးတွေလည်းလိန်သက်သန်မွေတွေလည်းလိန်သက်သန်လူတွေလည်းလိန်သက်သန်လိန်သက်သန်ပါလို့ဆိုလို့တားသမီးကိုအတင်းဇွတ်တွေအိမ်ထဲမှာအသက်ကောင်းနေမို့မဟာတရားတွေအပြိုကြီးဖြစ်နေတဲ့မလီအသက်32နှစ်အရွယ်မမကြီးတော့မှာအိမ်ရသမီးဖေးချင်းမြောင်းပါလေတင်ညပ်သူတွေနဲ့လေဖေးချင်းမြောင်းပါစင်နာကြီးကြီးပဲနော်အမေစင်နာကြီးနော်ဖြစ်နေတာအသက်30ကျော်မချူးဖြစ်နေတဲ့မြမအမျိုးသမီးတယောက်ဗုဒ္ဓဘာသာမြမအမျိုးသမီးတယောက်အလုံးနဲ့အကင်နဲ့နေလေအိမ်ရမိပါလေအပြစ်တနာမိအိတ် generation မှာသွားတက်တာရှင်းပြီလားအိတ်အထက်လူကြီး generation အမောင်ခစ်ကြီးမှာဖြစ်တန်းခဲ့တဲ့ခစ်မှာသွားတက်တာမြင်ပြီလားဆိုးစကိုဘလို့ရှင်းမှရတော့မလဲသိပြီလားဘလို့မှမရအောင်အခက်ခဲဆုံးကအင်ရမိဘနှစ်ပါးဖြစ်နေတာလူငယ်တွေအတူအခက်ရင်ဆိုင်ရအခက်ခဲဆုံးကကြားဖင်ပဲပြေးနိုင်လိုက်ရှင်တော့တယ်အင်ရမိဘနှစ်ပါးတော့နားလည်အောင်မရှင်းနိုင်တော့ဖြစ်နေတာအခုမြန်မာနိုင်ငံမှာရှိနေတဲ့ generation Z လူငယ်တွေအပါအဝင်သူ့ထက်ကြီးတဲ့ကျွန်တော်တို့မျိုးကျွန်တော်တို့အွယ်တွေထီရောပြဿနာတက်နေတာကလူကြီးတွေကိုသွားရှင်းလို့မရတော့တဲ့ပြဿနာတက်နေတာသူတို့ကြားဖင်ပဲပြေးနိုင်လိုက်ရှင်တော့တယ်ဖြစ်နေတာဟုတ်လားမမကြီးကခု generation ပြဿနာတက်နေပြီလို့ပြောနေတာအကြီးအကျယ်ပွတ်တိုက်နေပြီအဲ့ generation တခုရှော့သွားရင်ပြီးပြီအဲ့ generation တသက်ဥမာကျွန်တော်တို့လူကောင်မျိုးတွေကကျွန်တော်တို့အခုကျွန်တော်တို့လူကောင်မျိုးတွေအသက်ရွယ်တွေကအခုခင်ဗျားတို့မိဘတွေဖြစ်နေတာမဖြစ်သေးဘူးဒီတဲကအသက်20ကျော်အရွယ်မိသားညီလေးညီမတွေကကျွန်တော်ကသားသမီးဖြစ်နေကြအောင်ဘာမှမရှိဘူးဟာမာဇာလာခင်မလူကြီးဖြစ်လာတဲ့လူတွေမသလားခင်ဗျာခင်ဗျားတို့အဖိုးတွေဘွားတွေကခင်ဗျားတို့ဖေမေတွေကလူပြိုဖြစ်တာတချို့တွေကတချို့တွေကနဝတခင်ဗျာနဝတခင်ဗျာအိမ်အောင်ကြတာတချို့ကနဝတခင်ဗျာအိမ်အောင်ကြတာ88မှာအိမ်အောင်ကြတာအာနာသိန်းတဲ့အချိန်မှာ88ရေခင်းအချိန်မှာအိမ်အောင်အဲ့ပုံဝင်ချိန်မှာအိမ်အောင်ကြရလူတွေ I know them အဲ့တော့မသလားခင်ကိုတမုံဖြတ်ခဲ့ရတဲ့လူတွေဟာအခုလက်ရှိခင်ဗျားတို့ကြားဖင်ပြေးနိုင်ခြင်းလောက်အောင်ပြောစရာပြောလို့ဆိုလို့အခက်ဆုံး generation အဲ့ generation တက်တော့ short သွားပြီးပြီအဲ့ generation တက်တော့သူ့ဘာသူပေါ့ဗျာတရက်တိလို့မျိုးပေါ့ကြီးကြပြီးပြီးမဲ့ပေါ့ဖုံးနေပြီးပါအောင်ဟလာအပြီးပေါ့အဲ့တက်တော့မြမကြီးမအဲ့တက်တော့ short ဝိုင်းတော်တော်ချင်းနေကောင်းတယ်တော်တော်ချင်းနေကောင်းတယ်မြမကြီးမအဲ့တက်တော့ပြီးသွားရင်နောက်တက်တော့ကကြဥမာကျွန်တော်တို့ပေါ့ဗျာကျွန်တော်တို့ပဲကျွန်တော်လေဘိုးကြီးဘွားကြီးကျွန်တော်တို့ပေါ့ star zone လို့ဘိုးကြီးဖြစ်သွားရင်ညာ star zone ကခင်ဗျာလိုက်မဖမ်းနဲ့အသက်65နှစ်အရွယ်စတားဆုံးဒီညပဲရောက်နေလေသူကလပ်မှာသွားကနေမှာလူငယ်တွေတုံးယုံနဲ့သွားပြီးတော့တဟီတာမုတ်တွေပွားပြီးတော့မချချင်အိုက်ချပြီးတော့ချနေမှာရှင်းလားရှင်းသိပြီလားသဘောပေါက်ပြီလားသဘောအဲ့ပြဿနာအဲ့ဇလံမြမအခုပြီးခုပြည့်နေပြဿနာက generation ထိတ်မှာတင့်နေတဲ့မျိုးဆက်ကအဲ့ဒါနေဝင်းတမုံဆွဲထားတဲ့မျိုးဆက်ဖုံးချောင်ဝုံနေလဲမတူဘူးဘာသူဘာမတူခမရတို့ဒီဘက်ခေတ်ကအနည်းဆုံးတော့လိုင်းတရားလူကရက်ွက်ထိတ်ထွက်ပြီးတော့လမ်းထိတ်မှာရှမ်ပူတပူးဝယ်ပြီးတော့ခေါင်းချော်နေတာဟိုခေတ်ကအဲ့လိုမဟုတ်ဘူးဘေးမိမတွေခေါင်းချော်တာကခင်ဗျားလေတယောကင်မွန်းဂျိုးရတာနဲ့ထူဝါထောင်းရတာနဲ့
ခမရထက်တယ်မို့ပေါ်လာတော့အင်းကျင်းရတာတယောကင်မကောင်းချိုကြီးဘာညာစပယ်ရနန်လေးနဲ့ဘာညာဖြစ်ကုန်တာအဲ့မတိုင်ခင်ကကြီးလာတဲ့လူတွေနေလာတဲ့မိန်းမတွေအကုန်လုံးကကောင်းချော်တယ်ဆိုတာခမရလည်းရှေ့ရဩဒီဘုံဘုံနဲ့မလျှော်ယုံတမဲပဲရှေ့ရဩဒီဘုံဘောင်းနဲ့မလျှော်ယုံတမဲပဲဒီမဲ့ကလူငယ်တွေကြတော့ခမရကလည်းစပန်ကောင်ဝင်တဲ့ဘရာဇီးယားမဝင်ဘဲနဲ့လန်ထိတ်ကကိုင်းရတိုင်းမှာအမကောင်းချော်ရင်တစ်ထုပ်ပေးဆိုပြီးတော့ဝယ်ပြီးလျှော်လို့ရနေတဲ့ခေမတူဘူးဓာတ်တွေကိုနားလဲရပြီမြန်မာနိုင်ငံကိုနားလဲဖို့ဆိုတာမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေရဲ့ group တွေရဲ့ဒါအောင်စိတ်ဝိညာဉ်ကိုနားလဲရတယ်သူတို့ဘယ်ခေတ်တွေကိုဖျက်တမ်းခဲ့တာလဲအဲ့တော့သူတို့ကဒီစောက်ချင်းအနောက် generation တခုဒီခေတ်ကိုဖျက်တမ်းတဲ့လူတွေရတော့โอเคไม่โทรบุเนเนตอดีเอเอฮะล่ะเซ้จอกกูมุยเซวาลุไม่เทรอดเลยမျိုးသက်โอเคအဲ့တော့ရှင်းမျိုးသက်ရှော်ဝိုင်းပြီးပြီရှင်းမျိုးသက်ရှော်သွားတဲ့အချိန်ပြီးသွားပြီမာသလာခင်မှာကြီးလာတယ်ခင်ဗျားတို့အဖေမေတွေအကုန်လုံးကထင်းနေတာเซ้จอกကိုมุยเซวาထင်းနေတာမာသလာနေဝင်းလုတာခင်ဗျားလည်းလမ်းမမှာခင်ဗျားသမီးရှင်းနေတွေ့လို့ကတော့ဖမ်းပြီးတော့အစိုးရနေဝင်းဆိုရလိုက်ညံ့နေတာလူငယ်တွေကိုခင်ဗျားအဲ့ဒါသူကမိန်လိုက်လို့ခင်တို့တွေအဲ့အချိန်မှာလူပြိုတွေဖြတ်တန်းခဲ့ရတဲ့ခင်တွေအနုပညာသမားတွေတွားမဲကြည့်ပါလားပလေးဝိုင်းတန်းနိုင်တို့ခင်တွေမောင်ချုံးတွေတို့ခင်တွေအစိုးရလူငယ်တွေကိုတတ်ချင်နေတာဘာဘကတာဆောင်ဘုံခွဲပလိုက်တာပဲနေဝင်းကဇလားတရကန်နေအားလုံးကသူစားတာသူခင်မှာအဲ့ဟာအမောင်ဆုံးပဲလားအဲ့အမောင်ဆုံးခင်ကလူတွေအခုထပ်ပြီးတော့တော်လိုင်းထဲမှာပါနေသေးတယ်အဲ့ဒီအမောင်ဆုံးခင်ကလူတွေကခင်ဗျားတို့အိမ်ထဲမှာမိဘတွေဖြစ်နေတာအမောင်ဆုံးခေကြီးကိုဖျက်တမ်းခဲ့တဲ့လူတွေကခင်ဗျားတို့တွေရဲ့မိဘတွေအဖိုးဘွားတွေဖြစ်နေတာဒါပဲဒါပဲဒါပဲအဲ့တတော့အနေအထားသဘောနဲ့ကိစ္စချောသွားရင်ကျွန်တော်တို့တော့ရှိတယ်လေနောင်ဝတခင်မနောင်ဝတခင်တတော့ရှိတယ်ကျွန်တော်တို့အပြည့်အစုံမျိုးဆက်အပြည့်အစုံမျိုးဆက်ခင်ဗျာနောင်ဝတခင်မလူလောက်ကြတဲ့ကျွန်တော် 85 ဘွန်ကျွန်တော် 80 fucking 5 ဘွန်အေးဟာလာအဲ့တော့အိုက်ခင်မလူလုံးကြတဲ့တတုတ်ကတော့ဆေးကြောက်ကိုမူရီဆေးဝါတော့မထင်တော့ဘူးဆေးကြောက်ကိုတော့မူရီဆေးဝါလို့မထင်တော့ဘူးအဲရက်ကွက်ထဲမှာလည်းအုံဆုံးဆိုင်တွေတွေ့ရပြီမာသလာခက်ကလို့စက်ပြာရဖို့အတွက်နိုးစီရဖို့အတွက်တန်းစီတွေကမလို့တော့ဘူးမှောင်ခိုးဆိုပြီးတော့သိမလားနိုင်ငံခြားပြည်သူခိုးသွင်းတယ်ကမလို့တော့ဘူးမရှားပါတော့ဘူးဟလာမရှားပါတော့ဘူးဟလာကျွန်တော်တို့ဆက်လက်သတ်တော့တဲ့အချိန်မှာ Lucky Strike တို့ Marlboro တို့တင်မောသားတွေပြန်လာမှစောင့်တောက်เสียမလို့ဘူး။ဟာကျွန်တော်တို့ဖေမေတွေခေကြတော့ခမရအဲ့ဒါတွေကမရဘူးလေအဲ့လိုမရဘူးဒီ။အဲ့ဒါခမရလက်ထဲမှာခမရအဲ့လိုဟာတွေမရဘူးတွေ့တာတွေအဲ့ဒါခမရနေဝင်းအစိုးရသဗ္ဗတနာတက်ပြီ။ခမရဒီမောင်ခိုးပစ္စည်းလက်ဝဲတွေ့ရှိမှုနဲ့ခမရအဲ့ဒါမာလကီရမှာလူငယ်တယောက်ဟာကျွန်တော်ခေကြတော့အဲလက်ဖိတ်ဆံရောက်တာလေ Lucky Strike တပွဲ။ဟာဆွဲနေပြီလေ။ဟာမတူတော့ဘူး။ဒါကိုသိရတယ်။ဒါကိုလက်ခံရတယ်အဲ့တော့အဲ့ဒါကျွန်တော်တို့မျှော်လင့်ချက်ရှိလားရှိတယ်မြန်မာနိုင်ငံအတွင်း55တန်းကျော်မှာအဲ့ဒီမာဇလာအမောင်ခကြီးကိုတကယ်ကြကုတ်ကြခဲခင်ဗျားတို့အဖိုးဘွားတွေခင်ဗျားတို့အဖေမေတွေပလတ်စတစ်အိတ်လေးတွေစုတာတို့ဘူးလေးတွေစုတာတို့ကျွန်တော်တို့ခေတ်ကြတော့တိတ်မလုပ်တော့ဘူးလေကျွန်တော်မျိုးဆက်ကြတော့တိတ်မလုပ်တော့ဘူးကျွန်တော်တို့အဲ့ဒီ96 97 90 90 90မှာလပိတ်ဆိုင်ထိုင်ကြတဲ့ကောင်တွေကြတော့စောက်ဖက်မလုပ်တော့အဲ့ဒီပလတ်စတစ်အိတ်တွေကျွန်တော်တို့အဖေမေတွေခေတ်ကြတော့သူတို့ကစောက်ဖက်လုပ်ရတယ်ဟမ်နေဝင်းလောက်တာတာခင်ဗျားလေအိုးမိုင်ဂေါခင်ဗျားအကုန်ရှားတယ်လीအကုန်ရှားတယ်မောက်ခိုးသရာကြီးပဲဟုတ်တယ်မလားအကုန်ရှားပါတယ်ခင်ဗျာသူကလူဖြစ်ခဲ့ရတာလူဖြစ်ခဲ့ရတာသူတို့သားသမီးတွေလူပြိုဖြစ်တဲ့ပေါ့ကျွန်တော်တို့ကောင်လေးကျွန်တော်တို့လူပြိုဖြစ်တဲ့အချိန်ကျတော့သူတို့ကျွန်တော်တို့နားမလည်ဘူးလीကျွန်တော်လူကောင်ပြောရဘူးဆိုတာပေါ့ကျွန်တော်လူကောင်ပြောရဘူးဆိုတာပေါ့ကျွန်တော်ကမြန်မာရင်ကျင်းမှုနဲ့ကိုအထားမခံခဲ့မနေခဲ့တဲ့ကောင်ဆိုတော့အဖေမေနဲ့ကျွန်တော်ကရက်ကွက်ထဲမှာဖိုင်းတယ်လीသူများတွေမဖိုင်းဘူးလीကိုပေါ်တာရေမဖိုင်းဘူးလीကိုပေါ်တာကျွန်တော်များမဖိုင်းဘူးလीအဲ့ပြောနေတာအဲ့ရှေ့တတော့ရှော်ဝိုင်းပြီးပြီစကားအကုန်နေပြီနော်ကိုမြိတ်သားပိတ်သားဒါပဲအပြေရတာအပြေရတာအခုဘာဖြစ်လို့အင်ဂျက်ချင်းအိုမဲတုတ်ပေးလဲခွတ်တယ်ရှမ်းပြည်အချင်းချင်းမှာတော့မအဖွဲတွေအဖွဲတွေအများကြီးကွဲပြီးတော့ခြားတယ်ဇလန့်အထာရန်သူကကောင်းကောင်းပလေးလို့ရတယ်ဆိုတာကသူထွင်ထားတဲ့ system တွေမှာလူဖြစ်လာကြတဲ့တတော့ကိုသူကောင်းကောင်းသိတယ်သူထွင်ထားတဲ့နေဝင်းထွင်ွားတဲ့ system ကြီးတွေမှာလူရိုက်ထုတ်လိုက်တဲ့အပတ်စဉ်ပေါ့လူသားအပတ်စဉ်မြန်မာနိုင်ငံသားအပတ်စဉ်နေဝင်းတကူဩဇာအာဏာကြီးထွားခြင်းတလျှောက်လူလုတ်ခဲ့ကြတယ်လူသားအားလုံးတပတ်စဉ်နဲ့တပုံနဲ့ရိုက်ထုတ်လိုက်တာဆိုရင်တော့အဲ့လိုအမောက်ကြီးမှတောင်ရမ်းဖြတ်တန်းခိုင်းလိုက်တာဖြတ်တန်းခိုင်းလိုက်တော့အဲ့တုတ်က
ไอ้နေဝင်းရဲ့တပည့်ဖြစ်တဲ့တန်းရွှေတို့အခုမင်းအောင်လိုင်တို့ခေရောက်တဲ့အထိကိုအကုန်လုံးကဒီကောင်တွေကအဲ့မျိုးစုပ်ကောင်းကောင်းတည်တယ်အဲ့တော့ခမားတို့မိမာတွေပဲကိုကောင်းကောင်းတည်တာခမားတို့လူငယ်တွေကို तू မသိဘူးဒီကောင်တွေဘလို့မသိလူငယ်တွေကိုဘလို့ခိုင်းပြရမှန်းကသူတို့ကတင်ထားတဲ့အာစိတ်သက်သေပညာရင်းနဲ့ခိုင်းတာလူကြီးတွေကိုတော့သူတို့အိတ်ထဲဖားပဲခမားတို့ပဲရက်ကွက်ထဲမှာတန်ပန်းတကားကြီးတက်ခဲ့ကြတယ်ကျွန်တော်တို့3000မြန်မာငွေ3000ပါပါတယ်ကျွန်တော်ပြေးကန်ဒီလွားကန်ဒီကျွန်တော်အိမ်ရှိရောက်လာပြီးကောက်တာကောက်တော့ကျွန်တော်ကသိတယ်စောက်လုံးမဖြစ်ဘူးဆိုတာသိတယ်ဒါပေမဲ့မကောက်ဘူးလေဗျာကိုကလည်းပြေးတော့လစ်တော်မှာဆိုတော့ငါလစ်တော်မှာဆိုတော့ဟာလာရက်ကွက်အဖွဲလာကောက်တာလာကောက်တော့တန်ပန်းတကားတက်မှာမလို့အာရပါ2000ဝယ်လာမယ်3000လာမယ်ပေးလိုက်တယ်3000ကျွန်တော်မမီး3000လာမယ်ပေးလိုက်တယ်ပေးဒိုးဝပြီးအောင်ငါလည်းလစ်တော်မှာငါဒီအင်ကနေခွာတော့မှာခွာမှရတော့မှာငါပြေးမှရတော့မှာဆိုတာကိုကသိတာဟုတ်ရပိုင်းမယ်လို့တော့ပြေးဖို့ရပိုင်းမယ်လို့တော့အဲ့ဒီတန်ပန်းနေပြန်ဖြုတ်မယ်ဆိုတော့ကျွန်တော်သိပြီးသားဗမာလူမျိုးကြောင့်ဒီကောင်တွေကောင်းကောင်းသိတယ်စစ်ကားနဲ့ခမရားနဲ့တိုက်ဖွင့်လိုက်ရတယ်စစ်ကားနဲ့တိုက်ဖွင့်ရတယ်တိုက်မဖွင့်တက်တက်ဟဲ့အောင်လေလာဖွင့်ပေးမင်းတို့တကားတွေဖြုတ်တက်တက်လောက်တာဘာလို့ငင်းနိုင်ငင်းနိုင်ခမရားတို့ရစ်ကွက်လူကြီးတွေကိုသူတို့ကငင်းနိုင်ခမရားတို့ရစ်ကွက်ထဲမှာရှိတဲ့လူကြီးတွေပေါ့လူကြီးတွေလုံးမယ်လူငယ်တွေဝင်မပါနဲ့ဆိုတော့လူကြီးအခုခမရရွှေခွက်ထဲမှာရှိတဲ့အဲ့မာသလာအမောင်ခေကြီးမှလူလုံးကြတဲ့တတုပ်ကြီးအဲ့လူကြီးတတုပ်ကြီးကိုစစ်တပ်ကကောင်းကောင်းသိလို့မင်းတို့လာဖြုတ်ပေးဆိုပြီးပြောသွားတာဟိုနေကိုအာဂျိုမန်တက်တားတဲ့ဟာကိုပြန်ဖြုတ်ဝင်လိုက်တယ်လူငယ်တွေသွားပြတားလို့တားလို့ရတာအဲ့ဝတ်တဲ့ရောခွန်မန်ငယ်နိုင်ဖြစ်နေတာစောက်ကျင်ကိုကောင်းကောင်းသိတာတလားစစ်အုပ်စုကအာနာသိန်းစစ်အုပ်စုမှန်သမျှကအဲ့ဒီနေဝင်းမျိုးဆက်လူဖြစ်တဲ့အုပ်စုအကုန်လုံးဥမချေးကသိတာအဲ့ဒါကြောင့်အခုမြန်မာနိုင်ငံအပြစ်ဒဏ်တတ်နေတာလူကြီးတွေကိုယ်တိုင်ကပဲသူတို့ပဲအလူကန်တွေလိုက်ောက်ပြီးတော့တကားတက်တော့အဲ့စောက်ရင်းမပါတဲ့စောက်ရွှင်ရှင်တော်ဆူရောက်ချက်ကြီးကတကားတက်တယ်တဲ့လမ်းတွေကိုဘောလေမင်းမြန်မာစစ်တပ်ကိုဗာမားမှတ်နေရအဲ့တန်တကားတွေကနေမေကြီးတော်ကြီးမှတ်လို့လားလူနာအဲ့ကောင်တွေကစောက်ဘောတွေဆိုတော့အဲ့ဒါပြောတာတာမန်တကားတက်လို့မရဘူးကျွန်တော်ကသိပြီးသားကျွန်တော်ပြောစရာလည်းမလိုတော့ဘူးလေသူကပြောတော့လေကိုရဲဝင်သူဟုတ်လားကျွန်တော်က Facebook မှာပြောပြီးနေပြီ။ဘာတွေလောက်ကြတော့ပြောပြီးနေ။ဘယ်ကောင်မှမတရက်ကွက်လို့မလုပ်ဘူးဆိုတော့ကျွန်တော်သိတယ်လေ။သိတယ်ကျွန်တော်ဝင်မပြောတော့ဘူး။ရက်ကွက်ထဲမှာကျွန်တော်ဝင်ဝင်မပြောခဲ့တာ။ဟုတ်စောက်ဘောလေးဆိုတာသိလို့။အဲ့3000အဆုံးခံပြီးပေးလိုက်တယ်။ကျွန်တော်ကတနင်္ဂနွေလုံးရှောက်သွားနေတယ်ကောင်။မြန်မာသက်တယ်ဘယ်လိုလုပ်လဲသိတာပေါ့။ငါလာစရာလဲကျွန်တော်ကရက်ကွက်ထဲမှာဒီလိုတန်းရက်လမ်းဟိုဗျာကျွန်တော်ဒီလိုပိတ်လိုက်မယ်ဗျာဘာညာသူလုံနေကြအဲမိမေကြီးတော့ပဲလာပြီးအဲ့ဒါငါဖမ်းချင်လို့လာလို့ချင်လားမင်းတို့တိုက်ပြီးအကုန်လုံးတိုက်သွားတတ်သွားမှာသိတယ်ကိုကအဲ့ဒါကြောင့်ကို situation ကိုဘောက်ကိုသုံးသက်ပြီးတော့ပဲဘာမှမပြောဘူးပတ်သံပေးလိုက်တယ်ပြီးွားတော့ရရောက်တော့မှငိုမှသိတယ်သိတယ်မပြောချင်လို့မပြောလိုက်တယ်ပြောလဲမင်းတို့လက်မမှခံလားမင်းတို့စောက်ပေါ်အဲ့မာသလာကိမှာလူဖြစ်လာတဲ့ကောင်တွေကဘယ်တော့မှမလက်ခံဘူးလို့လေငါသိပြီတော့မြန်မာနိုင်ငံလုံးမှာအဲ့မသနာကလူဖြစ်လာတဲ့ကောင်တွေဘယ်ကတော့မှမင်းခမရလက်မခံအကုန်သိအကုန်တက်ကြည့်ပဲငါတို့ကလူကြီးတွေဆိုတာကြီးတက်တက်အဲ့လို model လေးတွေရိုက်ထုတ်လိုက်တာနော်စိတ်ယောဂဝေဒနာတယ်လေးတွေအဲ့တတုတ်ကအဲ့တော့ဒီနိုင်ငံထဲမှာအခုခမရတို့ပြဿနာတက်နေရတာပဲအဲ့စိတ်ယောဂဝေဒနာတယ်အမောင်ခေကြီးမှာတကယ်လက်ပစ်ကူးတယ်ကျွန်းထိုးကူးတယ်တန်းစီတယ်တိုးစားတယ်ခိုးစားတယ်secret တောက်ဖို့တော့မှခမညာဒစ်လည်နေတဲ့အတိုင်းပြီအဲ့လိုအမောင်ခေကြီးမှလူပြိုဖြစ်မိမယူကြတဲ့လူတွေအကုန်လုံးအဲ့ပြဿနာတက်သွားတာအဲ့ဒါမဆက်နဲ့အဲ့ဒါမြန်မာပြည်ရဲ့ပဂတိလက်ရှိအခြေအနေအဲ့ဒါကြောင့်ကျွန်တော်ခမညာတို့သွေးသစ်လောင်းလို့ပြောနေတာအဖွဲ့အစည်းနေရာတိုင်းကုမ္ပဏီတိုင်းဘယ်နေရာမှာဆိုသွေးသစ်လောင်းတော့အဲ့မသားလာခဲ့လူလုလာတဲ့လူတွေကိုဒါရိုက်တာအဖွဲ့ဝင်တွေမှလည်းမထားနဲ့အဲ့ဒါတခါလဲစိတ်ဆရာဝင်တဲ့တွေပေးတွေ့ပါ please board member တွေမှလည်းမထားနဲ့တော်လိုင်းကြီးတွေမှလည်းအဲ့စီးကြီးတွေမှမထားနဲ့ခမရတို့အဖွဲ့သီးတွေမှလည်းအဖွဲ့သီးတွေမှလည်းအဲ့ဒီ leader တွေမှမထားနဲ့ပြအဲ့ဒါစိတ်ယောဂဝေဒနာတွေ please do it တိလို့ပြောနေတာသွေးသစ်လောင်းဆိုတာအဲ့ဒီရွေးချက်နဲ့ပြောနေတာရှင်းအောင်အခုဒီမြတ်ထက်ရှင်းတာမပြောလို့မရတော့သွေးသစ်လောင်းဆိုတာဒါကြောင့်လောင်းခိုင်းတာတနိုင်ငံလုံးလောင်းရမှာခင်ဗျားတို့အိမ်နေမှာဆိုရင်အဖေနဲ့အမေနဲ့အဲ့ဒါစိတ်ဆရာဝင်နဲ့ပြခိုင်းအရင်ဆုံးပြခိုင်းစိတ်ဆရာဝင်နဲ့အရင်ဆုံးပြခိုင်းပါအဖေမိဘတွေကိုပဲကျွန်တော် educate လုပ်ဖို့တိုက်တွန်းတယ်
ไอ้นาวะตะแกอเป็ดซี้ซ้องขึ้นนาวะดาขึ้นนาวะนาวะขึ้นมาจะน้องหลูหลูผิดลาได้กองนี่ขะเหมียวနိုင်ငံเนี่ยมาရှိတယ်ไอ้กองนี่ကိုစိတ်เสียဝင်เนี่ยပြဖို့လုပ်ပေးပါ please กุญญีจ๋าပါไอ้กองนี่ကိုစိတ်เสียဝင်เนี่ยပြပါมาซาลาคิกะหลูတွေก็တော့မလွယ်တော့กูလို့မရတော့သူတို့ထားလိုက်တော့သူတို့ထားလိုက်တော့သူတို့ထားလိုက်တော့ไอ้นาวะดาขึ้นมาကျွန်တော်တို့တက်ရွယ်ရှိไอ้กองนี่ကိုတော့เมียนๆกุပြည့်ကျွန်တော်တို့အသက်အရွယ်ကျွန်တော်တတန်း level တန်းရှိတဲ့ကောင်တွေအကုန်လုံးအဲ့ဒါတော်တော်များများကိုစိတ်เสียဝင်နဲ့ကုပြပါ please ကျွန်တော်တငယ်ချင်းတွေလက်ထပ်ပဲဒါကျွန်တော်သိတယ်ကျွန်တော်တငယ်ချင်းတွေပေါ့ဗျာတနိုင်ငံလုံးမှာရှိတယ်ကျွန်တော်နဲ့ရွယ်တူကောင်တွေပေါ့အဲ့ဒါပြဿနာအကြီးရှိတယ်ကျွန်တော်မိဘတွေကတော့ပုံရှိတယ်စိုးပွဲရမရှိတော့ကျွန်တော်မိဘ generation မြန်မာနိုင်ငံမှာရှိတယ်ကျွန်တော်မိဘ generation ယနေ့အသက်65 85 85အဲ့ level တွေအားလုံးဟာအဲ့ဒါစိတ်เสียဝင်နဲ့အရေးပေါ်ပြတယ်သူတို့ကမိတော်မမိတော့ဒါပေမဲ့ကယ်လို့ရသေးတာကျွန်တော်ပေါ်တာတန်းနေအကုန်ကယ်လို့ရကျွန်တော်တို့တတန်းနေအခုကျွန်တော်အသက်36နှစ်တဲ့ဝင်လာပြီဟုတ်ကဲ့တော့ကျွန်တော်တို့တတန်းလောက်ကိုတော့အသက်40တန်းလောက်ကိုမှန်ပြီးကယ်လို့ရတယ်မှန်ပြီးကယ်လို့ရတယ် please လောက်ကြပါလောက်ကြပါခင်ဗျားတို့အခုယနေ့ဆယ်ကျော်တက်တဲ့မိဘတွေကကျွန်တော်တို့အသက်ကျွန်တော်ဘော်ဓာတွေအိမ်အောင်ကြောအိမ်အောင်ကြတာစောတဲ့ကောင်တွေရဲ့သမီးကအခုကျွန်တော်12နှစ်13နှစ်တိဖြစ်နေပြီကျွန်တော်ဘော်ဓာတွေဒီကောင်တွေသားသမီးတွေကအလက်တန်းရောက်နေပြီဆိုတော့ကျွန်တော်တို့ level တန်းရှိရင်တော့ရှိတဲ့ကောင်တွေစိတ်ဆံဝင်နေပြပါ please မင်းတို့လိမ်ပိုင်းဆိုင်ရာကိစ္စတွေရောတဘဝလုံးဖြတ်တန်းခဲ့ရတဲ့နာဝတာနာဖခင်အမောင်ခကြီးရောကြောင့်မင်းတို့ငါတို့တတန်းရှိတဲ့ကောင်တွေကတော်တော်ပြဿနာရှိတယ်မာသလာခေကလူဖြစ်တဲ့လူတွေလောက်တော့အဲ့ရှေ့ generation လောက်တာမကြီးတာခင်ဗျားတို့ကျွန်တော်တို့မှာပြဿနာရှိတယ်အဲ့တော့ကျွန်တော်တို့ကကုလို့မိသေးတယ်မိသေးတယ် please do it go and see fucking doctorမဖြုတ်သေးဘူးလို့ထင်လို့လားအခုပြောရရေးစကားတွေကအခုချိန်ထိ star zone အရင်မရဖတ်မရသေးပြောနေသေးတယ်လို့ထင်လို့လားဆရာသမားဖြုတ်တော့ဗျာဆိုတော့ဖြုတ်တာစိုးစားရရဖြုတ်နေတာပဲအရေးကြီးတယ်စိတ်စရာဝန်တွေရောခင်ဗျားတို့ကမွေးထုတ်ခဲ့ရလားပေါ့တိုင်းပြည်မှာစိတ်စရာဝန်တွေမွေးထုတ်ခဲ့ရလားကျွန်တော်တကူလုံးရင်ကိုယ့် capacity ကိုကြည့်ရတယ်ဆိုအဲ့ဒါပြောတာပဲကျွန်တော်ကလုံးအဲ့ပေါ်လုံးတွေအများကြီးလုံးလာဆိုထားပါတော့ပြောရင်တကူကူလုံးရင်ကိုယ့် capacity ကိုအရင်ကြည့်ရတယ်။ဟုတ်ပြီ။ငါတို့တနိုင်ငံလုံးစိတ်ဆရာဝန်တွေပုံပေါ်များရှိရတာ။နမကြီးတော့ပဲ။ခမောက်နိုင်ငံဘာတွေမွေးထုတ်ခဲ့တဲ့အတိုင်းပြီလဲ။ကိုယ့်ဘောက်လည်းပြန်စဉ်းစားအောင်။ KSS ကဘာတွေမွေးထုတ်ခဲ့တာလဲ။လူငယ်တွေကိုဘလို့ဘာတွေမွေးထုတ်ခဲ့လဲ။စိတ်ဆရာဝန်တွေမွေးထုတ်ခဲ့တာလား။ဘာတွေမွေးထုတ်ခဲ့တာလဲ။မြန်မာနိုင်ငံမှာစိတ်ဆရာဝန်တွေအများကြီးနဲ့စိတ်ဆရာဝန်တွေအများကြီးမွေးထုတ်ခဲ့တာလား။အခုကျမှစိတ်ဆရာဝန်တွေပုံပေါ်များရှိရလား။ချီကိုခံဒီမှာချီကိုရင်းပေါက်ရှာတယ်ဆိုတာမြန်မာတိုင်းရင်းသားနဲ့ဗမာတိုင်းရင်းသားနဲ့အသင့်တော်ဆုံးသောမြန်မာနိုင်ငံနဲ့အသင့်တော်ဆုံးသောသကပုံတစ်ခုပဲမြန်မာနိုင်ငံနဲ့အသင့်တော်ဆုံးသောသကပုံတစ်ခုပဲငေါ့နိုင်ငံမှာရှိရလားဟမ်မင်းတို့နိုင်ငံကဘာတွေများမွေးထုတ်ခဲ့တာလဲရှိရအောင်ငေါ့နိုင်ငံကရှိရအောင်ဆိုတာလောက်ရတယ်လေချင်းမှာဘာလို့တူမီရှိတာလဲချင်းနဲ့တူမီလောက်ထားလို့လေခံချတော့ချင်းနဲ့ ready ပဲလေသူတို့မှာတူမီရှိတယ်လေတူမီကသူတို့ကိုယ်တိုင်လောက်ထားတာသူတို့ရဲ့အတက်ပညာတော်စကိုင်းတိုင်းဘက်ကိုသူ့အောက်ကစကိုင်းတိုင်းဘက်ကိုတခါလေဟိုကလှုပ်လို့ရသေးတယ်သူနဲ့ဒီနဲ့ဘော်ဒါထိနေတဲ့စကိုင်းတိုင်းနဲ့ဟိုတော့မှတူမီလုံနေလက်စင်ကန်းတာပေါ့လက်စင်ကန်းတာပေါ့ဘာ good night ကို line ထက်ဟုတ်ကဲ့လက်စင်ကန်းတာပေါ့ဟလာလှုပ်ထားမှာကဘာပေါ်မှာရှိတာဗျခင်ဗျားတို့ရှိမှာအခုပဲတယောက်ပြောတယ်စိတ်ဆရာဝန်တွေရောလုံအောင်လုံအောင်ရှိရလား yes အခုမှခင်ဗျားတို့ရလားစိတ်ဆရာဝန်ကျွန်တော်ကအဖြေရထွက်ပြီးတာကြားလာပြီးတော့ဘဝလုံးပဲစိတ်ကြောင်ဝမွေးထုတ်ခဲ့ရလားခင်ဗျားတို့တိုင်းပြည်ကမိုးလေဝသဒေါက်တာဦးထွန်းလွင်သေဝိုင်းတော်တော်လိုက်ရအောင်ဘောမပြီတော့အဲ့ဒါဘောမပြီတော့ဘောသာမပြီတော့ခင်ဗျားတို့တိုင်းပြည်မှာကြံနေသေးတဲ့ဟာတွေကိုပိုးလို့ဥထားတော့နော်ခင်ဗျားတို့ကျွန်တော်ပြောပြီနော်ခင်ဗျားတို့တိုင်းပြည်မှာကြံနေသေးတဲ့ဟာတွေကိုပိုးလို့ဥထားတော့ကြံနေသေးတဲ့ဟာတွေကိုပိုးလို့ဥထားတော့ခင်ဗျားတို့ကတိုင်းပြည်ကထုတ်ခဲ့တာမဟုတ်ဘူးမွေးထုတ်ခဲ့တာမဟုတ်ရိုက်တတ်ခဲ့တာခင်ဗျားတို့တိုင်းပြည်ကခက်ဆဆရိုက်တတ်တာမွေးလူငယ်တွေကိုမွေးထုတ်တာမဟုတ်ဘူးရိုက်တတ်တဲ့အတိုင်းမှာဘာမှရှိတာမဆန်းဘူးဗျစတားဆုံးနဲ့တွေ့ရင်နော်မြန်မာတနိုင်ငံလုံးနော်တဘဝလုံးကိုယ့်ဘာကိုမြင်စေရမယ်တနိုင်နိုင်တနိုင်ငံလူတနိုင်ငံသားလုံးကိုယ့်ကိုယ်ကိုပြန်မြင်စေရမယ်ဓာတ်တိထင်းကနေဘွင်းကနေရိုးရိုးလေးမြင်စေရမယ်ခင်ဗျားတို့ဒစ်လဲနေတာဒစ်လဲအောင်လုပ်ထားတာဒစ်လဲမှာပဲခင်ဗျားတို့တွေနိုင်ငံမှာဖြစ်နေတဲ့ rape မှုမရိမှုတွေဟာတပ်ငယ်မရိမှုတွေဟာမဖြစ်စရာအကြောင်းလည်းမရှိဘူးလူတွေကစိတ်မှမကျမ်းပါလားလူတွေက disorder တွေဖြစ်နေတာ sexual disorder အများကြီးဖြစ်နေတယ်
ဆက်ရွှဲတစောတာအများကြီးဖြစ်နေတယ်စိတ်ဆရာဝန်နဲ့တဘွားလုံးတခါမတွေ့ဘူးတဲ့လူကိုစရင်ရင်ကောက်ရမှာဟေ့စိတ်ဆရာဝန်နဲ့မတွေ့ဘူးတဲ့သူပေါင်းမြန်မာနိုင်ငံမှာဘယ်နှတန်းရှိသနည်းအဲ့ဒါဒေတာကောက်ကောက်လိုက်တော့ကျွန်တော်သာအစိုးရဖြစ်ရင်အဲ့လိုရင်းစားလုံးကျွန်တော်သာအစိုးရဖြစ်ကျွန်တော်သာအတိုင်းပြည်ကိုအုပ်ချုပ်တဲ့ကောင်ဆိုရင်အေးငါ့ကိုကျန်တဲ့ဟာခဏအသာလားအရင်ဆုံးစရင်ကောက်ပြီကြိုက်ရတယ်လို့သာကောက်ပြီတော့နိုင်ငံသားအကူအညီပေါင်း16000ကအဖြူကောင်တွေရောမဲကောင်တွေရောပလောပလောဆိုအကုန်ခေါ်လာကောက်စမ်းတနိုင်ငံလုံးမြေလံကောက်စိတ်ဆရာဝင်တဲ့တသက်လုံးမတွေ့ဘူးတဲ့လူလို့အဲ့ဆိုင်ရုံအရင်ပေးပြီးမှအဲ့ဒါကြီးလောက်အောင်ပါအဲ့ဒါပြီးမှကျန်တဲ့ကိစ္စဆက်လန်းဆက်ရှင်အဲ့ကိစ္စဒေတာငါအရင်ဆုံးလိုချင်တယ်ပြောပါကျွန်တော်ဆိုအဲ့လိုပြောပါအဲ့ဒေတာမရှိဘဲနဲ့ကျွန်တော်ဘာလုပ်မလဲအဲ့ဒေတာရှိမှကျွန်တော်က project တွေဖန်တီးပြီးတော့စိတ်ရောကဟို level တွေခွဲပြီးကူရတော့မယ်အဲ့တော့တကယ်လုံးလုံးဝကောင်တွေကဘယ်လောက်လဲဘာမှလဲပညာရှင်ဘာမှလဲနိုင်ငံသားမှာ star stone ကြီးအေးအဲ့ကောင်တွေလည်းမင်းရှိအောင်ပြန်လာမလားလို့ပြန်လာမလားလို့မေးလေကြည့်အောင်အာအော်အကုန်လုံးတော့ပြန်မလာနိုင်ဘူးတဲ့30ရာခိုင်နှုန်းတော့ပြန်လာနိုင်တယ်ပြောတယ်အေးပြန်လာနိုင်တဲ့ကောင်တွေကအမအိုးစီဘုံပေါင်းမဟုတ်ဘူးနိုင်ငံတော်အခမ်းအနားနဲ့သာကြိုကြပြီတော့နိုင်ငံတော်အခမ်းအနားနဲ့သာကြိုကြပြီတော့မင်းတို့အမဂုံပြူးလက်မှတ်တွေပါပေးပြီးတော့ကြိုကြပြီတော့အဲ့လိုလုပ်ပြရမှာအဲ့လိုမလုပ်လို့မရတော့ you don't have fucking capacity မင်းတို့နိုင်ငံမှာ capacity မရှိဘူးအဲ့ဒါပထမဆုံးနဲ့လောက်ရမယ်အလုပ်တွေကိုပြောနေတာပြီးရင်တော့အဲ့ဒါ volunteer တွေတကဘာလုံးကနေခေါ်ရတော့မယ်မြေလံပြီးတော့အလားလာကြပြီးတော့လာကြပြီးတော့ကိုယ်စီရီကိုစားပြီးတော့စာသင်ပေးမယ်လူတွေကိုယ်စီရီကိုစားပြီးတော့အင်တာဆောက်ပေးမယ်လူတွေကိုယ်စီရီကိုစားပြီးတော့လမ်းတွေလုပ်ပေးမယ်လူတွေကိုယ်စီရီကိုစားပြီးတော့အမပြည်သူလူထုကိုပညာပေးမယ်လူတွေကိုယ်စီရီကိုစားပြီးတော့လောက်ကြမယ်လူတွေကိုတကဘာလုံးကနေခေါ်ရတော့မှာမလုံးနေပေးပြီးတော့ခေါ်ရတော့မှာတကယ်ခံစားပြီးတော့မလီမောင် I need an air ticketI am going to Burma. ဆိုပြီးတော့တက္ကသိုလ်ကျောင်းသူကျောင်းသားတွေကမြန်မာပြည်ကိုငါချက်ချင်း flight လက်မှတ်ဝယ်ပြီးတော့ဒိုးပြီးတော့ကူညီတော့မယ်ဆိုတဲ့စိတ်ပေါက်လာအောင်ကိုကျွန်တော်တို့ကဗီဒီယိုတွေရောနီးပညာတွေအကုန်သုံးပြီးတော့ကမ္ဘာတဝန်းကလူတွေယူကရိန်းမှာလာပြီးစစ်ကူတိုက်တယ်လို့မျိုးဖြစ်အောင်ကိုလုပ်မှရတော့အဲ့ဒါကအဟဒါတွေကဒါတွေကအများကြီး fucking အများကြီးပဲအများကြီးပဲအေး number 1ကိုပြောချင်တာကျွန်တော်ဟာမပြောတော့ဘူးအဲ့ဒါတော်တော်ရှိတယ်အဲ့တော့ကျွန်တော်လုပ်မယ်ဟာကျွန်တော်ခင်ဗျားအများကြီးနေတာမဟုတ်ကြားလာပြီးသိတာဆိုတော့ပြောချင်တာကပထမဆုံးလုပ်မှတော့သင်ရင်ကောင်းစိတ်မကြမ်းပါနဲ့လူကြီးဆိုရင် sexual disorder ကဘလောက်တလားเนาะအဲဒီစစ်ပေးရှောင်နေရဲ့ဒုက္ခကြောင့်ရတဲ့စစ်ပေးရှောင်ရတဲ့ဒုက္ခတွေကြောင့်ရတဲ့စစ်ယောဂတွေကဘလောက်စစ်သားတွေကိုယ်ကမှာဘလောက်ဟလာဟလာအဲဒီမျိုးဆက်မဆလာမျိုးဆက်ကတော့ဘယ်နှယောက်ကြံသေးတယ်အဲ့ဒါတွေကတော့ဘာတွေကူတာဥစားပေးကူရမယ်အဲဒါမျိုးတွေကိုပြန်ပြီးတော့အမလီ project တွေနဲတာမဘူးလို့မှာ fucking အများကြီးfucking amya fucking g တထိုင်တထိုင်ပြောတော့ခင်ဗျားတို့ထိုင်ရေးတော့မနေမနေဘူးကျွန်တော်သိတယ်ကျွန်တော်ပြောလို့ရတယ်ကျွန်တော်ကောင်းကောင်းပြောနိုင်တယ်ခင်ဗျားတို့ထိုင်ရေးထိုင်ရေးလို့သိတယ်ခင်ဗျားတို့လေတော်ထွက်သွားအောင်ယူတော်ထွက်သွားအောင်ကျွန်တော်ဒီ detail လုံး detail ခံစားလေးရှိတယ်လို့ကျွန်တော်က detail ခံစားလေးရှိတယ်လို့ source ကိုရှာလေးရှိတယ်လို့ that's my hobby that's my job good afternoon thank you ba that's my fucking jobThat's my professional too. And also I'm a fucking artist. ကျွန်တော်ကအနုပညာသမားတယောက်လေးဖြစ်တယ်။ဆိုတော့ကျွန်တော်လာမရှုံနဲ့။ကျွန်တော်လာမဟိတလာပကြီးစရာနော်။စောက်ချင်တော့မဟုတ်ဘူးနော်။ဟိတလာသူဆွဲသူတို့သူတို့ဟိတလာသုံးွားတဲ့ logo တွေပါတယ်သူဆွဲတာနော်။ဟိတလာကိုယ်တိုင်ဆွဲတာနော်။ဟိတလာဆရာ artist နော်။အာစောက်ချင်မဟုတ်ဘူးနော်။ဘယ်တော့ဟိတလာအကြောင်းလေးပါတယ်သိကြအောင်။ตุ้ต้องเนี่ยโลโก้เนี่ยล่ะตุ้ซวยล่ะเนาะปู่ยุคจีดิบาญาตระกะดีไซน์บกาตาบาญาณีทาดิอะน่ะตุ้หลุดตาเนาะขะเหมียตะกะบาลงอ่ะโหอนุปัญญาปิสีดิโหเรามาตูอ่ะมิวเซียมหลุดพุตูอ่ะมาขะเหมียดีไซน์ซวยไปบ่บีมิวเซียมดีไซน์หนองซวยไปบ่บีเสียตะมาสร้างฉิมบ่กูอาร์ติสฮิตเลอร์ดิอาร์ติสอาร์ติสเนี่ยด่าเลยฟันนี้เนี่ยกองนี่แม่ชี้ด่าดิโหฟันนี้เนี่ยกองนี่บ่ตะมาอาร์ติสบ่ตะมากะบาบ่ไม่ชี้ด่าฟันนี้ด่าโหပုံဖော်တဲ့ကောင်လေးဒါပေမဲ့လူတော်လေးလူကောင်းမဟုတ်ဘူးလေလူကောင်းမဟုတ်ဘူးလေမနေ့ကကျွန်တော်ပြောပြသွားပြီလေလူတော်နဲ့လူကောင်းကိစ္စအာခမရလည်းစကားပြောမကောင်းမင်းဟစ်တလာပဲဖြစ်မလဲခမရလည်းဂျာမန်တမျိုးသားလုံးဟိုမျိုးသားကြီးအေးအမျိုးသားကြီးဝါဒီအဲ့ဒါပေါ့အမျိုးသားကြီးဝါဒီတက်ကြွအောင်လုပ်ဖို့ဆိုခမရလည်းမမသားလေဂျာမန်အဲ့ဒါမမသားပေါ့ဟလာဂျာမန်တမျိုးသားကြီးလုံးဟိုခမရလည်းတကယ်အဲ့လိုအမျိုးသားရေးစိတ်ဓာတ်တွေတကယ်
ကျူးတွေကိုအိမ်ပေါ်ဆွဲချပစ္စည်းတွေအကုန်ယူမီးရှို့အားလုံးချင်ရအကုန်လောက်ဖို့တကယ်မျိုးပါသာသနာချင်းလေအမျိုးပါသာသနာချင်းဟစ်လာမဘာသာအကြီးစားပေါ့ဩဇာရဲ့ကိုပါဦးရဲ့အေလီယန်ပါဦးရဲ့ဟစ်လာမဘာသာအကြီးစားပေါ့ခင်ဗျားတို့ကျွန်တော်ပြောရင်တော့ပညာတတ်တွေရုံမှန်ပုံစိုးတယ်ပညာတတ်တွေရုံမှလို့ကတော့ခင်ဗျားတို့အဲ့ဒါတနင်္ဂနွေလောက်ခံရတာပဲလူတော်တွေရုပ်မှန်တနိုင်ငံလုံးခံရတာပညာတက်ဆိုတာဘယ်သူတွေလဲမြန်မာနိုင်ငံမှာပညာတက်ဘယ်သူရှိတယ်ခင်ဗျားတို့တကယ် prominent ဟိုနိုင်ငံရဲ့တကယ် top leader တွေမှာ leader လောက်သွားကြတဲ့ခေတ်သက်သက်တွေမှာပညာတက်ဆိုလို့ဘယ်နှယောက်ရှိလဲလူတော်လို့ဘယ်နှယောက်ရှိလဲကဲတမမြန်မာတမိုင်းလည်းပြန်လဲချကြည့်ပါပညာတက်လူတော်မြန်မာတမိုင်းဘယင်းတွေလက်ထက်ကစပြီးတော့အခုချိန်ထိချရေးလဲကြည့်ပါဦး philosopher ပါများပါရဲ့လားလို့မှန်ဘလူတွေပဲသွားယူသွားမြန်မာတမိုင်းမှာphilosopher လို့မတန်းတင်တယ်လို့ဘယ်နှယောက်များရှိလဲလို့လူတော်ဘယ်နှယောက်ပညာတတ်ဘယ်နှယောက်လို့ရှိလို့လဲပညာတတ်တွေရုံမှရင်တနိုင်ငံလုံးခံရတယ်နော်အကုန်ခံရတယ်နော်ပြောပြီးပြီနော်ကိုပေါ့စင်းသားဖြန့်ကျက်တွင်းရင်တွေးသလောက်ရောက်တယ်တွေးရင်တွေးသလောက်ရောက်တယ်သွားရင်သွားသလောက်ရောက်တယ်ဟုတ်ပြီလားအဲ့တော့ရှင်းရှင်းလေးလေဒီမျိုးဘာသာသာသနာဆိုတာအမတ်တန်ကိုခင်ဗျာအပေါ်သားရက်ပဲအပေါ်သားရက်ပဲခင်ဗျာနည်းနည်းလေးတောက်တာနဲ့မူးတာပဲအပေါ်သားရက်ပဲ fucking အပေါ်သားရက်နည်းနည်းလေးတောက်မူးတယ်အပေါ်သား fucking ရက်ပဲခင်ဗျာရက်ွက်ပုံစံတည်းရရတဲ့ရက်တွေပဲမြင်မြန်တောက်မြင်မြန်မူးမြင်မြန်အိပ်ပြောင်းလောကကြီးယုံမေးပြီးပါတော့ထွက်ပေါက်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 တိုင်းပြည်မှာထွက်ပေါက်မရှိလို့လူငယ်တွေကမွေးစေဝါဆွဲနေတာလူမွေးစေဝါတွေချပြီးတော့ပျော်မလားလို့ကလက်သွားနေတာပျော်မလားလို့ဘာသွားနေတာပြောမလားလို့ဒီညတယောက်ယောက်နဲ့လိုက်ပြီးတော့ညောနေတာမပြောဘူးကိုကိုကိုပြန်ရှာတွေ့စရာအကြောင်းလည်းမရှိဘူးအဲ့လို delay အောင်လုပ်ထားတာဗျာပြောရင်ဒါကြီးက system ကြီးဗျာလူငယ်အဲ့တော့မဝေးပါဘူးအဲ့တော့ညီလို့ညီမတို့အဲ့ system တွေကနေဒီကောင်တွေတက်တက်လုပ်ထားတဲ့ system တွေမှာကိုမျောနေပြီဆိုရင်ရုံထွက်တော့ဒီကောင်တွေတက်တက်လုပ်ထားတဲ့ system တွေကမှာကိုဝင်ပြီးတော့မူရစေဝါနဲ့တော့၎င်း dig နဲ့တော့၎င်းပူစီနဲ့တော့၎င်းလောင်းသားအားဖြင့်တော့၎င်းမျောနေမိပြီဆိုရင်ရုံးဖွက်တော့ please find yourself ကိုကိုကိုရှာငါဘာဝါဒနာပါလားစာရေးတဲ့ဝါဒနာပါလားဒီဇိုင်းလုပ်တာဝါဒနာပါလားရေကူးတာဝါဒနာပါလားဂျွန်ဘာစော့ကျင်တာလားတကူကူပြန်ပြီးတော့ဝါဒနာကိုပြန်ပြီးတော့ကိုကိုကိုရှာအမေသမီးဘာဝါဒနာပါလဲမမေးနဲ့လေကိုကိုကိုမေးလေတာလူငယ်တွေရဲ့ကိုကိုကိုမေးဘာလုပ်ကျင်တာကျွန်တော်ကတော့ basketball player ဖြစ်တယ်အေးအဲ့ဒါဆိုရင်ရအောင်စုံစမ်းပြီးတော့သာ basketball သွားပုတ်နေပြီတော့သွားပုတ်နေပြီတော့တကူကူလုပ် do fucking somethingခင်ဗျားတို့ဒီကောင်လေး create လုပ်ထားတဲ့ system တွေမှာလူငယ်တွေဝင်မမျောနဲ့လေလမ်းပြောက်တယ်ဆိုတော့ဝင်မျောလို့လမ်းပြောက်တာခင်ဗျားကိုယ်တိုင်ပါဝင်ပတ်သက်လို့လမ်းပြောက်တာပြည်သူမပိုင်ဘာမှမဖြစ်ဘူးပြည်သူမပိုင်ကြိုက်တဲ့ system ကျင့်သုံးဘာမှမဖြစ်ဘူးအခုကပြည်သူကဝင်ဝင်ပါတာဒါကြောင့်တိုင်းပြည်ကဒစ်လေတာအခုတပြားဟောင်းပြန်ဖွင့်နေပြီဒါကြီးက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 ဒါကြီးလေဗျာခင်ဗျားတို့ကလည်းဗျာဒစ်လေနေပြီတော်ပြီလေတော်ပြီ fuck that shit အဲ့တပြားဟောင်းရိုက်ခွဲလိုက်တော့အဲ့တပြားဟောင်းကိုရိုက်ခွဲလိုက်ကြပါတော့တော်သန်းကြီးကိုဖမ်းမယ်အာပြုံးစွန်းနေမယ်ပြုံးစွန်းနေမယ်ဖမ်းမယ်ဖမ်းမယ်ပြည်မြတော်လာကြမယ်အာသနာပြကြမယ်တက်ကြမယ်ဖိနေမယ်တော်သူတော်သန်းကြီးဖမ်းမယ်အာပြန်ထွက်လာမယ်မိန်ကုန်းပြောမယ်အာတကားတကားတွေ့ဆုံစွန်းနေမယ်အာပြန်ဖမ်းမယ်ဝါမယ်အာနာသိထက်သိမယ်တော်ပြီ fuck that shit အဲ့ဒီတပြားရက်လိုက်တော့အဲ့ဒီတပြားကိုချက်ချင်းရက်လိုက်တော့အဲ့ဒီတပြားကို fucking ရက်လိုက်တော့အားလုံးရက်ရမယ်မရက်ရင်အားလုံးကဝင်ဝင်မျောနေတဲ့ရင်ကိုအုပ်စုနဲ့ကိုဝင်ဝင်မျောနေတဲ့ရင်ကိုရီးယားဝင်ပါနေတဲ့ရင်အဲ့ system နေအဲ့ဒီတပြားထက်လဲနေမှာပဲခမင်းကတကြိုးတစ်ချောင်းဝင်ဖြစ်နေတာလို့ခမင်းကအဲ့တပြားအတန်ထွက်လာဖို့အရေးကိုဝိုင်းဝန်းကွင်းကြီးတွေထဲမှာခင်ဗျားတို့လည်းပါနေတာခင်ဗျားတို့ကဖဲသမားတွေစကားနဲ့ပြောရရင်အိမ်ပြည့်အောင်ဝင်ရိုက်နေကြတာဒီဒစ်ကိုထက်လဲအောင်အိမ်ပြည့်အောင်အဖွဲ့အစည်းအစွဲနဲ့ပုပ်ကိုစွဲနေနဲ့ပုပ်ကိုရေကိုးွယ်မှုနေနဲ့အဖွဲ့အစည်းစွဲနေနဲ့ငါစွဲနေနဲ့မပြောင်းလဲရဲတဲ့တတိခဲတွေဖြစ်နေတာမပြောင်းလဲရဲဘူးအပြောင်းလဲကိုမလုပ်ရဲတဲ့တတိခဲတွေပဲစောက်ကြောက်နေဖြစ်နေတာဒီတပြားကြီးရက်သွားမဲ့အရေးကခင်ဗျားတို့ပြည်သူအားလုံးဝိုင်းရပလိုက်ရင်ရတယ်ပဲကောင်းမဝင်မပါနဲ့ပွဲပြီးပါပြီတော်လည်းသမားတွေလည်းအဲ့ဒစ်ကိုထပ်မလဲနေတော့ပြီးသွားတော့အဲ့ဒီစက်ပြက်နှမှုဆိုအဲ့ဟာလဲနေတော့မှာအကောင်လဲတော့မှာအကောင်လဲတော့မှာဒါပဲဒီတစ်ခါလာလဲဒါတော်လိုက်တော့ fuck the shit man fuck the shit ပါလေထမင်းဦးခွဲမှာဆိုလို့ရိုက်မခွဲတာအဲ့ဒီတပြားဟောင်းကိုထမင်းဦးခွဲမှာဆိုလို့ရိုက်မခွဲကြတာလား That's my fucking question ဖြစ်ရဲ့လားခင်ဗျားအဖွဲ့အစည်းကောင်းဆောင်နေအဖွဲ့အစည်းကောင်းဆောင်နေကျွန်တော်မေးတယ်မေးကုန်ဘယ်သူမှမဆိုဒီတပြားကြီး
တော်လိုင်းသမားရှိမယ်ပြည်တွင်းစစ်ရှိမယ်ခုခံတဲ့လူရှိမယ်ပေါင်းစားတဲ့ကောင်တွေရှိမယ်စီးပွားရေးလှစားတဲ့ကောင်တွေရှိမယ်မျိုးစုံပေါ့ဗျာအိမ်ပြည့်အောင်ဝိုင်းဖြည့်နေကြတာပေါ့ပြည်တွင်းစစ်ကြီးအတွန့်ရှည်နေအောင်ဒီတကြီးအဲ့ဒီတော့ဒီဒီဒီပေါ့ဗျာခင်ဗျားတို့ Bam is fucking dick shit ပေါ့ဟာအဲ့ဒီဗမာပြည်နိုင်ငံဒီတက်တန်တရားကြီးကိုခင်ဗျားတို့ပါလေထမယိုးခွဲမှာဆိုလို့အဲ့ဒီတပြားကိုရိုက်မခွဲရအဲ့လိုမမြင်ရပါဘူးထမယိုးခွဲမှာဆိုလို့ရိုက်မခွဲရ Answer my fucking question အယိုးသားဆုံးသာဖြေပြလိုက်ဖြုတ်လားဟမ်ဖြုတ်လားဖြုတ်လားအဲမွေမွေပြန်ထွက်လာရင်ဘာပြောမလဲအဲ့ဘာပြောလိုက်ရင်ဘာဖြစ်သွားမလဲပြည်သူကအဲ့ဆိုရင်တော်လိုင်းတက်ဖွဲ့တွေကဘာဖြစ်သွားမလဲဆိုကျွန်တော်ကတခါတခါတိုင်းလေးပြောလို့ရတခါတိုင်းလေးပြောလို့ရပြောပြီပြောလဲပြောပြီးပါပြောလဲပြောပြီးပါဒေါ်အောင်ဆန်းစုကြည်အလုံးခင်ဗျားတို့အဲ့ဒါစဉ်းစားကြလို့ကိုဘွားကိုစဉ်းစားကြလို့ပြောပြီးပါပြီတောအုပ်ထဲမှာပြောထားခဲ့တာတောအုပ်ထဲမှာ Facebook မှာပြောခဲ့ထားတယ်သွားနာတော့ထပ်မပြောချင်းတနာစောင့်ရင်းပြင်းနေတာကောင်းပါတယ်ဒီတပြားကြီးကိုခင်ဗျားနားထောင်ဖို့မပြောနဲ့ကျွန်တော်အမေရိကန်မှာပြန်အောင်ပြောချင်းနေမရှိဘူးကျွန်တော်တပွားလုံးပြောလာတယ်သူများတွေကိုရှင်းပြလာတယ်ဟာကြီးမြန်မာနိုင်ငံကြီးတမိုင်းတကဘာလုံးကကောင်းတယ်ကိုရှင်းပြနေရတာဆိုတော့မတော်ဘူးကျွန်တော်ပြန်မပြောချင်တော့ဟုတ်ပြီလားတီးသူသားတိကခင်ဗျားတို့ပြည်သူကငါတို့ပါဝင်မပတ်သက်တော့မင်းတို့တိကမင်းတို့ကဘဲအိမ်ပြေအောင်ငါတို့ကဝင်ဝင်ပြီးစော့နေရတယ်လို့ပဲပြည်သူကမပါဘူးအိမ်မပြေတော့ဘာလုပ်မလဲအိမ်မပြေဘာလုပ်မလဲအိမ်မပြေဘာလုပ်မလဲဟမ်အိမ်မပြေဘာလုပ်မလဲပြည်သူမပါဘူးကပြည်သူမပါဘာမှမအောင်ဘူးပြီးရောဟုတ်တယ်လေပြည်သူပါလို့ဖြစ်နေတဲ့ကိစ္စတွေပြည်သူမပါဘဲနဲ့ဘယ်ဟာတခုမှဘာမှဖြစ်မလာတဲ့အကြောင်းမရှိဘူးဘယ်ရိုးသားရဲမလဲဘယ်ရိုးသားရဲမလဲအဖွဲ့အစည်းကောင်းဆောင်တွေအားလုံးကဟာယူသားရဲလို့လားငါမျက်လုံးရဲ့တက်တဲဟူကြီးမင်းယူသားရဲလို့လားတိုင်တေးစားလို့လားမင်းအဖွဲ့အစည်းအကျိုးသားအကျိုးစီးပွားတွေမပူဘူးလားမင်းမိသားစုကြီးတွေမပူဘူးလားတေးစားလားအတ္တဆွေးတွေกินတာတေးစားလို့လားတေးစားလားနဘူးဘောလက်တဲ့စင်းသားနဘူးဘောလက်တဲ့စင်းသားဟုတ်လားစတားဆုံးပြောနေတာဟုတ်နေပြီလားတကယ်တော့လေတာတော့လေလေတိုင်းလဲငါတို့တွေကဝင်ပါမိနေတယ်ပြည်သူကလည်းဝင်ပါမိနေတယ်ဟမ်တိကျလားစောက်ဆွဲနေနေပဲဆက်ပြီးစိတ်နေတာမဟုတ်ဘူးလားငါတို့အဖွဲ့ဘိုးကြီးထွားရေးငါတို့အဖွဲ့ဘိုးကားအကောင်ရေးငါတို့အဖွဲ့ငါတို့မိသားစုငါတို့တွေငါတို့ဒေါ်လာရေးငါတို့အဖွဲ့စည်းရေးငါတို့လက်နက်ကိုင်အဖွဲ့ရေးအဟိုကောင်တွေလည်းငါတို့ရေးတက်ကလည်းငါတို့အဖွဲ့ငါတို့ရေးဒါမဲ့တက်ဆရာအကြဆုံးကတော့တက်ပဲဆရာအကြုံးကတော့တက်ပဲဘာလို့သူ့စိတ်ရောထွက်တဲ့ကောင်တွေကြီးပဲသူ့စိတ်ရောထွက်တဲ့ကောင်တွေကြီးပဲသူလှုပ်ထားတဲ့ system မှာဒစ်လည်လာတဲ့ကောင်တွေကြီးပဲအကုန်လုံးဒီတနိုင်ငံလုံးနေဝင်းလှုပ်ထားတဲ့ system မှာဒစ်လည်ပြီးတော့လူပြစ်လာကြတဲ့ကြတဲ့ကောင်တွေကြီးပဲဟုတ်လားကျင်းညီအောင်ပုံမြင်နေရလို့နေရာတွေကွဲပြီးရောက်သွားတာပဲရှိတာဘက်တွေကွဲသွားတာပဲရှိတာစောက်ကျင့်တွေ trauma တွေစိတ်ယူးသွနေတာတွေစိတ်တန်ရရနေတာစိတ်ဒေါကရအာစောက်ကျင်နေတာပဲဒါပဲစောက်ကျင်နေတာပဲဘက်ပဲ꿰တာစောက်ကျင်နေရတာပဲအဲ့ကြောင့်လည်းအခုလိုဒီစောက်ကျင်နေတယ်ကိုကောင်းကောင်းသိလို့ဟိုကောင်ကစင်ပေါ်တွေထိုင်ပြီးတော့သွားရထိုးပြီးတော့ထိုင်စာဖတ်နေသူကြီးကစာဖတ်မပြတ်ဘူးပကြီးပြားထောင်းအပြတ်ထွက်လာတဲ့ပကြီးပြားကန်းပိုင်ရှင်ကြီးရတယ်အေးသေးပဲမင်းတို့တွေပဲတက်လည်နေတာဘာသူတို့ system တွေကဘာကတော့ပြောရဲစကလုံးမိုက်တယ်လေဘာလဲတင်ရငါတို့ system တွေကောင်းနေပေါ့တင်ပါအိမ်ချက်တွေအိမ်ချက်တွေဘယ်အချိန်ရိုက်တက်တက်ရတဲ့ကောင်းနေပြီဘယ်ဘွဲအဲ့ဒါပဲဒါပဲဒီထဲမှာတက်လည်နေတဲ့ကောင်းနေပြီဒါမဲ့ဒေါ်အောင်ဆန်းစုကြည်ကိုဒိုင်းလို့သုံးထားတာဒေါ်အောင်ဆန်းစုကြည်ကိုဒိုင်းလို့သုံးထားတာဒိုင်းလို့ဒိုင်းလို့သေအောင်သူကဒေါ်အောင်ဆန်းစုကြည်ဆိုတဲ့ရွှေမင်းသမီးလေးကိုမဲ့တီတာလေးကိုပိအေးရွာလိုက်ပိပိမောင်ပပိမောင်ဘောင်ဘောင်ဘောင်ပိမောင်ဘုတ်ပါလားဟေးပိမောင်ဘုတ်ပါလားမဲ့တီတာကိုသုံးထားတာအဲ
ไม่ดีล่ะไม่ดีอยู่ติดเลยเนาะไม่ดีล่ะไม่ดีล่ะไม่ดีอยู่ติดเลยเนาะไม่ดีล่ะไม่ดีอยู่ติดเลยเนาะไม่ดีล่ะไม่ดีอยู่ติดเลยเนาะไม่ดีล่ะไม่ดีล่ะไม่ดีอยู่ติดเลยเนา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 ะไม่ดีล่ะไม่ดีอยู่ติดเลยเ
my name. Manizia, my beer and are you? Beer and I'm a lot of you. To let me man again, the wing car like that. Come here, my man again, the wing car me. To nothing again, she did. But yeah, to nothing again, Japan, the ocean. My man again, but that me in it. Japan, I'm winning. To not let the jump in that area, young man, the Japan. Hold on, I don't open the lunch here. ไอ้ไอ้ตัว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 ไอ
ငါငါတို့မြန်မာနိုင်ငံနဲ့တွေ့ဂျပန်ပြည်တော်မခါလိုက်ဟိုမှာဂျပန်ကောင်တို့ကောင်မြန်မာနိုင်ငံနဲ့တွေ့တာကြည့်ဟိုသူ့ဘာသူတရင်တော့ကဘာလုံးသွားဗျာအဲ့လောက်တဲ့ဂျမသိမှာဂျပန်သူတို့လည်းသူ့ကန်တာဒါသူ့လေမှာလာတေးရတဲ့ကာယာကြီးကစင်းသားကြည့်မြန်မာနိုင်ငံနဲ့ပတ်သက်မိတဲ့လူမှန်သမီးခမရခွေးတွေမှာကောင်မြန်မာတွေမကဘူးတိုင်းရင်းသားတွေမကဘူးနိုင်ငံခြားသားပါတစ်လေတယ်နိုင်ငံခြားသား
But do the midi. But he, my mind in a deliver, but I'm jabbing it. Come now, probably. Not any bound, don't hang it and then Jolaga be die you hear. Not a young fellow here. We might be a lunar in our jabby. Not our Asia, my deliver. Not touching our jabs, hobby. Not if you go in a walk, you did not. Why did not a little? Maybe do a man, I'm your belly. Lua Lulo Bebelli. May you and me go, don't meet. မမကြီးမှာဝင်ရောက်ပတ်သက်ပြီးပြန်ထွက်လို့ရလားအေးငါဘဝတော့ငါတော့ရခဲ့ပြီးဒါကြီးလို့ပြန်ပြောသားနေမယ်ခင်ဗျာတို့လားမမကြီးနဲ့မမဲတောင်းဆန်းသူကြီးအစိုးရကိုသွားပြီးတော့စီးပွားရေးအကြံပေးလုံးမိတာမလီမသိတာကောင်မသိအမလေးအဖြူကောင်မှုလို့မသိတာအဖြူကောင်မှုလို့မသိတာအမ်ဒီຫນွေဦးတော်လိုင်းမှာအမေရိကန်ဂျာနယ်လစ်ပြန်လုပ်ပေးလိုက်တယ်လေအဲ့ဒါအမေရိကန်ဂျာနယ်လစ်မဟုတ်လို့အမေရိကန်ဘတ်စ်
American nangga naji tu bro. Mereka ngaru nangga tu tuar eh. Which way ada tu aja ni. Mereka ni dah mau. Kamu yang apa? Ni mana mui lah video mah. Banyak lah video mah. Nak banyak mah. American citizen, American citizen terindah ucap tu dah mah. Apa juga mungkin mui ni. Jangan apa juga lor. Malu ya bu, malu ya bu, malu ya bu. Ho, pemandangan yang mahu itu ada kau jalan. Ayah, pemandu itu biasa lah, pemandu jenis orang ni kau ni, nusa lah. Macam Amerika negara lah ya, tak ya, Amerika negara, Amerika negara, Amerika negara. Ho, piu kau jalan. Tua video, dah muda, saya video tua jangan yang macam ni. Muat ni, tak yang ada ni live video, tengah jam lupa ya lah. Tetapi agak mahu. Eh, Amerika negara ni tu dalam, bama Amerika negara lah, kau ni. Kes dah jauh Amerika negara. Nampak ni tu pilih aku. Nampak ni mahu, nampak lain tu pilih. Four years tu entah apa Amerika citizen pilih tu ya. For now the next 4 years tu entah apa. Eh, dah jauh Amerika ini tu pilih aku. Memang tu ya bahal. Hehehe, hehehe, hehehe. Hei, ye baru, lepas, jodoh ni. Lepas, setelah itu Amerika sendiri pun pilih pemimpin yang baru yang betul. Aku nak tanya awak apa? Amerika, American. Jom leh coba lah, jom leh coba ni. Pemain itu apa bawa? Kamu ni, tiba main tu, punya naun tu jodoh ni, bawa bawa. Mahabanu dah jodoh ni, bawa bawa. Hebat mana? Jangan leh kita start lepas. American tu jangan lah, ni jangan. Jangan.
ha di ani dong piao tao me le zai ma ni khmyar le le zai ma ni khmyar le ayu di cha la di cha phit twa me passport sa u ba phe bi ai na le the lai ma ma ti bu pi yin tadin da chin le me lo lai de american nang ngam da so tu ye win tu kho sa da sa dong di myanmar nang ngam ni ma shi ba myanmar nang ngam go yaung la ba तू सी ने ला दो ले जाऊं लाइन मा वियतनाम में खिटा यना सिन बा ညာ ショ ပြော मा အဲအဲ့လိုဒေါ်မဲလုံးလိုကောင်းမျိုးတွေရှောက်ပေါ်လာပြီးတော့ပြောမှာအဲ့လိုကောင်းမျိုးနောက်တော့ခေါ့ဗျအဲ့တော့စတားစလုံးပျောက်ဆုံးမှုသည်မြမအစိုးရမှာတာဝန်မရှိပါပျောက်သွားတာဘာမှပျောက်လို့မင်္ဂလာတုံးလေသိမ့်မာနေပတ်စပို့ပါအင်တာနဲ့ရောက်သွားတာအမသိဘူးထင်လို့လားခင်ဗျာ know your fucking enemy know your fucking enemy မြမအစိုးရမလုပ်ဘူးတာဘာမှမရှိဘူးအကောင်လုပ်တယ်မြမအစိုးရမဟုတ်ဘူးခင်ဗျားတို့နိုင်ငံမှာလည်းအစိုးရတခါမှမရှိဘူးရှိရင်လည်းနှစ်ခုတွေပါဟာ no နေတယ်မဟုတ်အစိုးရကောင်လေးတခါမှမရဘူးလို့ပါသူများနိုင်ငံမှာသူများနိုင်ငံမှာသွားနေတာတော့မအစိုးရကောင်လေးရတယ်သူများနိုင်ငံမှာအာနာသိမ့်တာတော့စတားစလုံးလိုကြောင်းသွားမပြက်ဘူးအေးမင်းတို့နိုင်ငံဘာတွေဖြစ်နေကြတာလဲအမ်အစိုးရကောင်လေးရတယ်ဆိုတော့ကိုအဟုတ်မှန်လို့မြမကြီးပြန်သွားတာကျုံကလည်းအဟုတ်မှလို့ပြန်လှုပ်လိုက်တာလေ။သွားဆိုပြီးရွက်ကဝက်ပြီးရတယ်။မြို့ပိုင်ပြန်ရောက်လာ။မမွေးဆိုရလက်ထက်မှာ။ဟမ်မင်းတို့ကရှိတော့လဲနှစ်ခုနဲ့။ရှိတော့လဲဆိုရနှစ်ခုလို့ပါ။ရှိပြီးသူတင်မြောက်ထားတဲ့ဆိုရအနာမရှိဘူးလို့ပါ။တနက်မရှိဘူး။အာကုန်ကုန်ပြောမယ်နံပါတ်တော့မရှိဘူး။ဝေါကီတော့ကီတော့မရှိဘူးကဲပြီးရော။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဝေါကီတော့ကီမိလို့တရားစွဲခံရတယ်။နိမ့်ချီတော့ပဲ။ငုံးမ။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ပြန်စဉ်းစားကြည့်ပေါ့။တမနာကုန်ကခေါင်းတက်ပြီးတော့ချီးပါနေတဲ့အစိုးရရဲ့အုတ်ဆောင်ကြီးပြည်သူလူထုရဲ့ရင်နှစ်သေးကြပြီအဲသကလုံးကြီးကကြမ်းရတာနော်အညာသူညာသားတွေရဲ့အမ်တကယ်ရင်နှစ်သေးကြပြီလပဟိုကလပတောင်းလပတောင်းမပါလပတောင်းမပါလပတောင်းတဝိုက်ကတော့လပတောင်းတဝိုက်ကတော့အောင်စန်းသမီးသိရင်ချင်းမကောင်းမကြည့်ဘူးအဲမကြည့်ဘူးမကြည့်ဘူးအောင်စန်းသမီးကိုရွာရိတ်တောင်မနေနဲ့အန္တာမျိုးပေါ့လပတောင်းဘက်ကတော့နဲနတ်မောက်သားအောင်စန်းသမီးရွာရိတ်တောင်မနေနဲ့နော်အညာသားချင်းအညာသူအညာသားချင်းတော့အထာမထာအထာမထာမရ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 အဲ့လိုဖြစ်နေတာအဲ့လိုဖြစ်နေတာအဲ့လိုဖြစ်နေတာခမရစတားစတုံးလိုကောင်မျိုးကတော့ခမရလေဟွန်းဖြာရောင်းသွေးဆောင်ပြီးခေါ်လို့ရရင်တော့ခေါ်ပြီးတော့မှအမလေးတစစီတက်မှာတစစီတစစီဖြည်းဖြည်းဆယ်ရက်လောက်ကြာမှဒုက္ခခံပြီးသေသွားရအောင်လို့အဲ့လိုအဲ့လိုအဲ့လိုပြင်းရင်တမတညာရတညာရတမပဲပြင်းလို့ဒီကောင်တွေကတညာရတတာခင်ဗျာဆောင်းရလွယ်စားစလုံးလိုကောင်မျိုးတော့မျိုးစုံကျိုးခုံပြီးတော့တမမျိုးစုံအတက်ငွေ့ငွေ့လေးဂျန်နေသေးသေးတွေ့ခုံသူတို့ကနှိမ့်ဆက်ပြီးတမခင်ဗျာစောင့်ကြည့်မဘူးသူတို့ကလည်းခင်ဗျားတို့အားလုံးကိုမြန်မာပြည်သူကိုကောင်းကောင်းသိတယ်ကျွန်တော်ကလည်းဒီကောင်တွေကိုကောင်းကောင်းသိတယ်ကျွန်တော်ငငယ်လေးကဒီကောင်တွေကို study လုပ်လာတာ study လုပ်လာတာ study လုပ်လာတာအာ this is who I am mate don't forget that သရောခမည်းတော်ဖြည့်ကြည့်ခမည်းတော်ဖြည့်ကြည့်မြန်မာလူမျိုးရဲ့စိတ်ဓာတ်ခမည်းတော်နိုင်ငံမှာအမျိုးဘာသာသာသနာသမားတွေဖောင်းပွားမှုနဲ့ဘူမတိဂုံးမတိတွေပွားများမှုရစားစုံကနောက်အနှစ်20မြန်မာပြည်ပြန်လာဖို့ကျွန်တော်မမြင်ဘူးမထင်ဘူးမထင်ဘူးကျွန်တော်လုံနိုင်သမျှကိုကျွန်တော်ဒီလိုပဲပြပါနေဒီလိုလုံနိုင်သမျှပေါ့ဗျာပတ်သက်ရှင်ပတ်သက်နေကူတာတို့အာကြောင်းရှိလဲကြောင်းဖွင့်တာတို့ online နဲ့တင်တာတို့ဒါမျိုးပဲလူငယ်တွေကိုကူလို့ရမယ်ကျွန်တော်ပြန်လာဖို့ဆိုတာမရဘူးကျွန်တော်သိတယ် I know it နောက်နေ့20လောက်ကတန်းနေရမယ်တန်းနေရမယ်ဘာလို့ဘယ်အချိန်မျိုးတွေဝနိုင်တော့ခမရလဲဘယ်ကသဘောတကောင်မှမသိဘဲနဲ့ခမရလဲ breakfast စားနေတာခမရကိုမင်းဘာပါရှော့သွားမယ်ကိုမင်းဘာပါရှော့သွားမှာအလွတ်ကြီးအလွတ်ကြီးဘာမှခမရဘာမှစေးမရှိဘူးခမရနိုင်ငံလူတွေယူနေတာစေးမရှိဘူးအစွန်းရောက်တယ်အစွန်းရောက်တယ်တဖက်ပိတ်တယ် extremist တွေတဖက်ပိတ်တယ်ဆောက်ယူနာကနေများလားသူ့အဖွဲ့စည်းနဲ့သူ့ပုံကိုကိုပုံကိုရေကိုကိုွယ်မှုကအဆိုးဆုံးပဲကိုပုံကိုရေကိုကိုကိုွယ်မှုတွေနဲ့အာတိတိလဲနေတာဟို free thinker တွေမဟုတ်ဘူးသူများနိုင်ငံကလူတွေလို့မထားအထားမခံခဲ့ရတော့သူများနိုင်ငံကအဲ့ပေါ် freedom and democracy သိမှမသိလား freedom and democracy မှမနေဘူးလားအစိုးရအဖွဲ့ဝင်တွေကိုယ်တိုင်က freedom and democracy နဲ့မနေဘူးတော့တိုင်းသူပြည်သားကိုပြန်လဲအုပ်ချုပ်တဲ့ခါမှာ freedom နဲ့ freedom နဲ့ and democracy နဲ့မထားတတ်ဘူးအဲ့လိုဥပဒေမပြတ်ထမ်းတတ်ဘူးပြဿနာတစ်ခုကို freedom and democracy နဲ့မဖြေရှင်းတတ်ဘူ
ပါပြောလဲမခံကြဘူးရဲသူတို့ကျွန်တော်ကတော့ပြန်လာဖို့မမြင်ဘူးဒါတကယ်ပြောတာခင်ဗျားတို့စတန်ကန်က50 ကျော်ရယ်စောက်ကျင်နေရခင်ဗျားလည်းကျွန်တော်ဘယ်လိုပဲလက်ဖေးကော်ဖီတက်ကော်ဖီတစ်ခွက်ခင်ဗျားကကုန်းမမဟုတ်ဘူးကျွန်တော်သိတယ်အဲ့တော့မိုက်ဆောက်ကျွန်တော်လိုကောင်မျိုးကော်ဖီတစ်ခွက်ကုန်းတရားရောက်မရှိဘူးလမ်းကြုံလိုဝင်ပြီးတော့စော်သွားရဲဆိုတာကိုရှင်းရှင်းဘူး ဒါပေမဲ့အဲ့ဒါတည်တည်နေပါလို့ထားလို့လေလောက်တာမလုပ်လို့မရဘူးကျွန်တော်ပြန်လို့ရခြင်းမရခြင်းစောက်ဖက်ကိုမလုပ်တာကျွန်တော်ဒီတိုင်းမျိုးမပြန်လို့ကျွန်တော်ဘာမှမပြောကျွန်တော်တက်နေတဲ့နိုင်ငံမှနေရဲကွာဒီတိုင်းမျိုးပြန်လို့ကျွန်တော်ဘာမှမပြောကျွန်တော်တကဘာလုံးကြိုက်နေတယ်သွားကျွန်တော်ကဘိမ့်ပေါက်တယ်ကျွန်တော်ကနေတက်တယ်လူလိုနေတက်တယ်ဘဝရဲ့နေပါကိုစားတော့နေတာလူလိုနေတက်တာနေကာရီထက်တောင်
င်းငါနေလို့ရရင်မရရင်တောက်ဘက်ကိုမလုပ်တာအဲ့ဒါပွင့်နေပြောတာအဲ့ဒါတကယ်ပြောတာတကယ်ပြောတာအဲ့ဒါတကယ်ပြောတာဘာလို့ကျွန်တော်ဘယ်ဒါကျွန်တော်သားသမီးတွေမရှိသေးဘူးကျွန်တော်သားသမီးတွေရှိတယ်ကျွန်တော်သားသမီးတွေလုံခြုံရေးဘယ်သူကတောင်းနေမှာလဲကျွန်တော်သားသမီးလုံခြုံရေးဘယ်ကောင်ဘယ်ရဲတက်ခွဲတောင်းနေမှာလဲဘယ်ခွေးတကောင်ကြောင်တမီးအမခဏလေးလို့ခမရောက်တိုင်းမျိုးကဲလို့သမားကျွန်တော်သားသမီးကြောင်သွားအကြောင်းပြန်ဘယ်ခွေးတကောင်ကြောင်တမီးကအမခဏရဲလေဘယ်ကောင်ကအမခဏမခဏရဲကိုလုံးလုံးမရရင်ကိုသားသမီးလုံးပါခမရတို့တိုင်းမျိုးဘာများမှန်းလဲလို့တိတယ်ကျွန်တော်ပြန်လို့ရဖို့လုံးနေတာမဟုတ်ခမရတို့လူငယ်တွေအခုလို့ဒစ်လဲနေတာဟုတ်ကျွန်တော်ဝင်ရှင်းပေးနေတာ specially ရှင်းလို့ရတဲ့ကိုတိုက်ပွဲကိုကိုတိုက်တယ်ကျွန်တော်လုံးလို့ရတဲ့ဟာကိုကျွန်တော်လုံးတာကျွန်တော်ကျွမ်းတဲ့ဟာကိုကျွန်တော်လုံးတာကျွန်တော်ပြောမှရမယ်ဟာတွေကျွန်တော်ပြောတာဒါကျွန်တော်ရိုးသားပဲကျွန်တော်ပြန်မဟုတ်ဘယ်ကျွန်တော်ခမရလဲမောင်ရင်ရဲဝင်းသူမမပြီး transfer ဆိုခမရယူတော်ယူချင်းဝါရလူကခမရဒီလောက်မီးပြက်ရေပြက်ဒီလောက်ဒါဖြစ်နေတာဖြစ်ချင်းကြိုက်အတိုင်းမျိုးကျွန်တော်အတိုင်းမှာဆယ်နှစ်စုနှစ်ဆယ်စုနှစ်တစုကျော်နေနေတဲ့ကောင်ကဘာသာတော့မှာမပြောင်းနေဘူးဒစ်လေတာစိတ်ကိုမနှဲနေအေးငါဖီးရဆင်းရမယ်ငါဖီးရဆင်းရမယ်ငါပြည်သူတွေငါတိအောင်ငါနိုင်ငံကိုငါမှွေရမယ်ဆိုပြီးတော့ပြင်လာတာတောင်ဝင်နဲ့ပြင်လာတာဖင်ရလို့ပြင်လာမှာပျော်ပြဲပျော်လို့ပြင်လာမှာမဟုတ်ဘူးခမရနိုင်ငံနေချင်းတရားဘာတခုမှမရှိဘူးကျွန်တော်မှကျွန်တော်အေးစင်းနေနေအတိုင်းမှာထိုင်းတကွင်ပြပြစင်ကိုဘာကိုနေချင်းလို့နေလို့ရတယ်အေးစင်းပဲရရလာတာလဲတန်းဝင်တယ်ဆရာဆရာသူ့ဟာကိုဆရာလို့နေလို့ရတယ်ဘဝကိုတသားရရနေလို့ရတယ်လှုပ်ချင်တာလှုပ်ပြီးနေတာဒါဘာလို့ပြန်လာလဲဆိုတောင်းဝင်နဲ့ပြန်လာတောင်းဝင်ကိုတကယ်လှုပ်ခဲ့တာတောင်းဝင်ကိုတကယ်လှုပ်ခဲ့တာငါးနှစ်လုံးလုံးထွက်ပြေးတော့လဲတောင်းဝင်နဲ့ထွက်ပြေးတာအမေရိကလာတော့လဲတောင်းဝင်နဲ့ရောက်လာအခုလှုပ်ထွက်လိုက်ပြီးတော့အဲ့တောင်းဝင်နဲ့အားလုံးဘောဝဲဆိုပြီးတော့ထွက်လိုက်အဲ့ထက်ပုံမိုက်တဲ့စတားဆုံးဖြစ်လာပြီအခုလှုပ်လုံးနေပြီသူ့အလုပ်ကိုလုပ်နေပြီကျွန်တော်နဲ့မိုက်ဘူးကျွန်တော်နဲ့မိုက်တယ်ခရောင်းနိုင်ငံချင်းကြိုက်တယ်ကျွန်တော်မြန်မာပြည်ငါးနှစ်လုံးနေခဲ့တယ်ကျွန်တော်နဲ့မိုက်ခဲ့ချင်းမကြိုက်အောင်နေတယ်ချင်းမကြိုက်အောင်ချင်းမဝင်အောင်နေနေတယ်ကျွန်တော်နဲ့တော့မိုက်ဘာလို့ကျွန်တော်လွတ်လပ်နေချင်တာလဲတယောက်တည်းနေတော့ဆိုရင်အိမ်ထဲမှာဗထဲမှာတွေအကုန်လုံးပိတ်ထားလိုက်အိမ်ထဲမှာကိုယ့်ဘာကိုပြန်ရောက်ရင်နစ်ကက်နေတာတကူလုံးချုပ်ဖင်ပြောင်းချုပ်နေလိုက်ပြီးရောတယောက်တည်းနေပါတယ်ဆိုမှကောခေါင်းဆဲကြော်ရွေးသူကောကြော်စားမမားတွေပဲကြော်ချက်အင်းရှိမှသွားတိုင်းတာအကုန်လုံးလျှောက်သွားနေတာအဲ့လိုနေတဲ့လူလေအဲ့ကြောင့်ကျွန်တော်ကလိုက်ကားတွေကိုပိတ်ထားရတယ်ကျွန်တော်လိုက်ကားတွေကိုပိတ်ထားရတယ်ချင်းမပြောနဲ့ချင်းတကောင်ဝင်လာတော့ကျွန်တော်ပြင်းပြီးသားပဲအာဘာကောင်းမှဝင်လို့မရဘူးအာဟာလားရင်ဘိုးတွေပဲတန်းလို့မရဘူးရင်မတွေလည်းတန်းလို့မရဘူးကိုသွင်းမှဝင်မဲ့ရောက်ရောက်မဲ့လူတွေပဲကိုဝဲခမ်းလို့မှဝင်မဲ့ဝင်လို့ရမဲ့လူတွေပဲဘယ်ကောင်းမှဝင်လို့မရဘူးကျွန်တော်လိုနေတာမမကြီးမငါးနှစ်လုံးလုံးကျွန်တော်အဲ့လိုနေခဲ့တာအိမ်နောင်ကြတော့မှသာအဲညီမလေးလာဆိုပြီးဘွားလေးဆက်တင်လိုက်တာအခုတိတ်ပါလာရောင်ပေးရောင်ပေးတယ်ဖူမတိကုမတိတဲ့တနေ့တော့ဘာမှမသိဘူးယူလိုက်မိတဲ့တနေ့တော့ကလည်းဖေးတော့မှတော့တနေ့တော့မဟုတ်သူတင်လာတော့ပရီဇန်တာဆိုတော့ဩအေးပရီဇန်တာမရှိဘူးအဲ့ဒါလာမဖိုက်နဲ့လာမရှင်နဲ့အဲ့တော့ခင်ဗျားတို့တိုင်းမျိုးကျွန်တော်ပြန်မလို့နေမှာမဟုတ်ကျွန်တော်တကူရေး personal ရရတော့ကျွန်တော်ပြန်နေတော့မှမရှိဘူးကျွန်တော်တို့လုံခြုံနေနေမှာမဟုတ်ကျွန်တော်တို့လုံခြုံနေနေမှာမဟုတ်ထိုင်းရတော့ကျွန်တော်တို့လုံခြုံနေထိုင်းမှာကျွန်တော်ဘယ်လိုနေရမှာဆိုတော့ကျွန်တော်သိတယ်ဘာလို့ထိုင်းရအေးစေးအဲ့တော့လာမယ်ဆိုလဲထိုင်းလောက်ပဲလာလို့ရမှာလာမယ်ဆိုလဲအပြင်းပြင်းထိုင်းလာပြီးတော့မြောက်ရီပကံမျောကြည့်တယ်လို့ဒါရီအရင်လုတ်ခဲ့ပြီးပြီလေမြောက်ရီမြောက်ရီမြန်ပကံကိုမြန်မဲသောပကံကိုမျောကြည့်ဘူးတယ်ခဏခဏ
ပြီးတော့မပြန်နိုင်တဲ့မင်္ဂလာယောက်ျားဒီဗီမှာလုံနေတဲ့ကောင်မလို့ပြီးတော့ပြန်လို့ရမယ်ကိုဒီဗီဗီဒီဗီသတင်းတော့ထောင်းထဲထားတာမလို့လို့သွားလို့ရသွားမျောကြည့်ဘူးတယ်အဲ့တော့အဲ့ဒါ feeling ကသိမဟုတ်ဆိုတော့ကျွန်တော်ကိုလာမဖိုင်နဲ့ကျွန်တော်ကစောက်ချင်မဟုတ်ဘူးဘာလို့ပြောရလဲဆိုတော့ကိုတိုင်းမျိုးကို border line ကနေသွားသွားပြီးတော့တမယ်ဆိုင်ကနေသွားမျောကြည့်ဘူးတယ်တာချီလိုက်ဘက်ကန်းမယ်ဆိုင်ကနေမျောကြည့်ဘူးတယ်ကိုကတော့ပြန်လို့မရအဲ့ကြုံတွေ့ပြီလေအခုမှမဟုတ်ဘူးနွေဦးဒေါ်လာရဲ့အလုံးမှမဟုတ်ဘူးဒီဗီဗီသတင်းတော်စားပြကြတဲ့အတိုင်းပြန်လို့မရဘူးဗျခင်ဗျားကသိရလားအဲ့တော့ကျွန်တော်တို့ကအခုဒီ cultural revolution ကိုကျွန်တော်စားလုပ်တဲ့အတွက်လုတ်ပြီးဖြစ်တဲ့အကုန်လုံးနေပြီးဖြစ်တဲ့အတွက်နာကျွန်တော်ရဲ့ပြီးတော်ပြန်ခကြီးကပြီးသွားပြီကျွန်တော်သိတယ်ကျွန်တော်သိတယ်ဟေးရှေ့မှာနမူနာတွေအများကြီးပဲရှေ့မှာနမူနာတွေအများကြီးပဲနော်ဘုံမှုရုပ်ကြော်စောတို့ရှိတယ်ဆရာကြီးဦးတင်မိုးတို့ရှိတယ်ဟုတ်ပြီလားအများကြီးပဲရှင်းမှာ generation မျိုးသက်တွေရှိတယ်အဲ့တော့ကျွန်တော်တို့ဒါသတင်းမဖြစ်ဘူးကျွန်တော်ပြန်လို့မရပဲအိုမင်းရင်းရော်ပြီးတော့ American ပြည်တော်စုမှာတည်ဆုံသွားမလားဒါတော့ပြင်သစ်မှာတည်မလားအင်္ဂလန်မှာတည်မလား I don't know အဲ့ကျွန်တော်ဖီလာနေရသွားနေမှာကျွန်တော်ဖီလာနေရသွားမနေမှာကျွန်တော်တနေရာထဲထားအောင်ကျွန်တော်အသက်ပင်မဟုတ်ဘူးကျွန်တော်အသက်ရွယ်ရကျွန်တော်စိတ်ကူးတွေပြောင်းလဲနေတယ်ကျွန်တော်ခြိုက်တရားတွေပြောင်းလဲနေတယ်အဲ့တော့ကျွန်တော်ကအသက်40ကျော်55မှာ50မှာကျွန်တော်တနေရာစိတ်ကူးပြောင်းသွားရင်ကျွန်တော်ထပြောင်းသွားမှာမိမအောင်မိမယ်လိုက်လဲလိုက်မလိုက်ရင်လည်းကျွန်တော်ထုံးမှာကျွန်တော်ကထားမျိုးတော့ကျွန်တော်ကလိုကောင်မျိုးသူ့အခွင့်အရေးကိုယ်အခွင့်အရေးရှိတယ်မိမလိုက်မလားကျွန်တော်တန်50လောက်ရောက်လို့ကျွန်တော်ယူရိုဘက်သွားနေချင်တယ်ဆိုရင်မိမအမလိုက်ဘူးသူကတော့အမေရိကပဲကြိုက်တယ်အဲ့ဒါဆိုရင်နေငါတော့ထုံးမယ်ဒီလိုလုံးမှာဒီလိုဒီလိုကောင်နေတော့ဒီလိုကောင်နေလူကိုလူလိုပဲဆက်ဆက်မိကငါမိမပဲငါသွားနေရလိုက်ရမှာဘောမိဘာဘောလိုက်ရမှာဘာဆိုင်လို့လဲသူ့ဘဝနေအဲ့လိုမျိုးပေါ့ကျွန်တော်ကလိုကောင်နေတော့ဆိုတော့ခင်ဗျားတို့တိုင်းမျိုးကျွန်တော်ပြန်လာရောက်ဖို့ကတော့အဝေးတယ် one day မှာစုံကြမယ်ဆိုတော့one day စုံကြမယ် one day ကျွန်တော်ယုံကြည်တယ် one day စုံပါဒါပေမဲ့ကာလတစ်ခုကိုဖြတ်တန်းကြရလေဦးမယ်ကျွန်တော်တို့ကာလတွေတစ်ခုကိုဖြတ်တန်းကြရလေဦးမယ်ကျွန်တော်တို့ဂျိုသားတွေ one day မှာစုံကြလိမ့်မယ်မြမကြီးမှာစုံကြလိမ့်မယ်ကျွန်တော်သိနေတယ်ဒါပေမဲ့အချိန်ကာလတစ်ခုတော့တနေ့နေ့မဟုတ်တနေ့နေ့မဟုတ်မဟုတ်တနေ့နေ့မဟုတ်အဲ့လိုမျိုး one day မှာတော့ finally ပေါ့ finally သုံးကြလိမ့်မယ်သုံးကြလိမ့်မယ်အဲ့တော့ပြောပြီဒီနေ့ခေါင်းစဉ်က you are you oh sorry you are not you you're not you ခမရမဟုတ်ဘူးဒီနေ့ခေါင်းစဉ်ကခမရမဟုတ်ဘူးခမရအခုမှန်တစ်ချက်ယူပြီးကိုမှန်အောင်ကိုမှန်နဲ့ကြည့်ခမရကခမရတသက်လုံးခမရထင်တယ်လို့မဟုတ်ဘူးတလားခမရတသက်လုံးခမရမှန်တယ်မှာမြင်ပြီးတော့ကိုမြင်လာတဲ့ခမရတကယ်မဟုတ်ဘူးခမရဒီနေ့အဲ့ဒါကိုသိလိမ့်မယ်ကျွန်တော်ကတော့သိပြီပါပဲခမရမဟုတ်ဘူးဗျခမရထင်တဲ့ယုံစရေးမဟုတ်ခမားထင်တဲ့ဘန်မန်နေဂျာမဟုတ်ခမားထင်တဲ့ဘန်ကောင်မလေးမဟုတ်အမျိုးသမီးငယ်လေးမဟုတ်ခမားထင်တဲ့ဦးသီးမှုမဟုတ်ခမားထင်တဲ့စစ်သားမဟုတ်ခမားထင်တဲ့ဘိုလ်ချုပ်မဟုတ်ခမားထင်တဲ့လူတွေမဟုတ်ဘူးမဟုတ်ဘူးအဲ့ဒါ it's not true အဲ့တော့ခမားတို့တနေ့သိသွားရင်တော့ကောင်းမယ်ပေါ့နော်မသိပဲသိသွားတဲ့လူတွေကလည်းမြမကြီးမနေတာမဟုတ်ဘူးမြမကြီးမနေမဟုတ်ဘူးဗျကမ္ဘာမှာအဲ့လိုကိုကကိုမဟုတ်ဘူးသူတော်မသိပဲတည်သွားတဲ့လူတွေကမ္ဘာမှာအများကြီးပဲဗျတပွားလုံးနေသွားတာနေပြီးတော့တည်သွားတယ်ဒီတပွားလုံးကအစ်မမဟုတ်ဘူးသူတော်မသိပဲတည်သွားကြတဲ့လူတွေဟာလူသားမျိုးနွယ်ထဲမှာအများစုပဲအများစုပဲကိုရထားတဲ့ဘဝရဲ့ပြိဿသမုပ္ပါဒ်နဲ့ကိုဖြစ်နေတဲ့ကိုနိုင်ငံမှာကိုရောက်မွေးဖွားကြီးပြင်းရနိုင်ငံမွေးဖွားကြီးပြင်းရပတ်ဝန်းကျင်အဲ့ဒီမှာရှိတဲ့ပြိဿသမုပ္ပါဒ်နဲ့တစ်တစ်လည်ရင်းနဲ့ပဲအပြစ်တနာတွေကြုံတွေ့ရင်ဆိုင်ကြုံပြန်ရင်းနဲ့ပဲနောက်ဆုံးတနေ့တည်ပြီးတော့ရှော့ဝါကြတာအဲ့ဒါတကယ်မဟုတ်အဲ့ဒါတကယ်မဟုတ်အဲ့ဒီဘဝကိုနေသွားတဲ့လူတွေတော်တော်များများအများစု99ရာခိုင်နှုန်းမကောက်ဘူးထင်တယ်ကမ္ဘာလူသားကဘယ်လောက်လဲတန်း6000လား9000လားကမ္ဘာမှာလူဦးရေကျွန်တော်အတိအကျကျွန်တော်အဲ့ဂိမ်းနဲ့နေမှတ်တာတောင်းရည်ညံ့ပါလေဆို 99% ပြောမယ်ဗျာ
99.99% ကအဲ့လိုပဲရုံးကန်ကြည့်ပြဿနာတွေရင်းဆိုင်ဖြစ်ရှင်းနေပဲနောက်ဆုံးတိတ်သွားတာတန်း8000လား shit man shit man shit man oh yeah คน yeah 77 over 7 shit out there sorry yeah thank you so much สรุปซินซ่าจิลิเอลุชัวร์ดาตะเกไม่ติดตัวอูตรุกก็ตรุกเอลุเปลี่ยนชาไม่ตรุกตัวอูบ่เปียเปียวจินาโกดาตะเกบดุผิดจองไม่ติดตัวอูถ้าจังดินี่ก้องเซ็งหาเปียวดา you are not you are not you ขมี้อ่ะขมี้หมอบูจนเราตะลงจนเราก็จนเราโลถิงแกดาမဟုတ်ဘူးလေမဟုတ်ဘူးအကြောင်းကိုအဲခင်ဗျားတို့နားလည်နေတဲ့စကားနဲ့ပြောရရင်မဟုတ်အကြောင်းကိုတင်းဆိုသူ့ကိုသိသွားတဲ့နေချာမှာပဲသိတော့တာ fuck man ငါမှမဟုတ်တာလို့အခုလက်တွေ့တက်တဲ့ပြလက်တွေ့အခုပြောင်းလဲလာပုံကိုယ့်ရဲ့ဖြစ်စဉ်ပြောင်းလဲလာပုံအရာဟောဟာကျွန်တော်မှမဟုတ်တာကျွန်တော်က stand up comedian တယောက်လို့ကျွန်တော်က sorry ဘာမှလို့ပြောမလဲမဘောသူကျွန်တော်ဒါရက်ွက်တဲ့ကိုရောက်ထဲနေတာဒီ show တွေอ่ะဆိုတော့လေအခြေခံလူလန်းသားနားလည်ပါဖြစ်မယ် stand up comedian ကိုဗမာလူခင်ဗျားတို့တိုင်းမှာ stand up comedian ရှိလား stand up comedian တယောက်တည်းဖြုတ်တာရှိလားမရှိဘူးဗျအဲ့ဒါမထွန်းကားဦးထင်တယ်တော့ဗမာကြီးမှာအဲ့လိုဒုတိယတည်းဗျာမိုက်ခရိုဖုန်းနဲ့တောက်လျှောက်ပြောတာကိုအဲ့လိုခင်ဗျားအခုပေါ့အခုကျွန်တော်ပြောတာခင်ဗျားတို့အများကြီးလာလူ916လာကြည့်နေတာအပြင်မှာဆိုလဲခင်ဗျားကမ္ဘာကြီးတခုရှိတာပဲအပြင်မှာဆိုတာခမကြီးတခုပေါ့ဟာသားရည်လဲပါတယ်အကုန်ပေါ့ stand up comedian စာခဏတို့လောက်တာလဲတယောက်တည်းမဟုတ်ဘူးဗျတယောက်တည်းပြတယောက်တည်းမဟုတ်ဗျ stand up comedian တယောက်တည်းဗျတယောက်တည်းဖြုတ်တာနိုင်ငံရေးလူမှုရေးစီးပွားရေးအားပေါင်းကြတဲ့အကုန်အခုကျွန်တော်ဖြစ်နေတာကျွန်တော်ဖြစ်နေတာကိုပြောတာဆိုတော့ကျွန်တော် stand up comedian တယောက်လို့တင်းအုပ်စရာတယောက်လို့กระดงมะต้งท้าได้ตาตนาปิ้วพ้องจีตบ้าหลุหลุปลีเสียตะหยอกหลุหลุลูดีโกเปียไอ้หลุမျိုးตะย้าฮ้อว่าได้หลุบ่ลูดีโกตะย้าฮ้อว่าได้หลุตะหยอกหลุหลุคันซ้าเนี่ยแหละจนปจีซ้วยจินหลุปจีปิสิริเวပြီးတော့ซ้วยโกโจ้ด่าได้ไอ้ห่าก็อထုတ်ตองผ่องได้อภิโกไม่หยอกเพ้เนี่ยดีขะเหมียวดีดอลลาร์คัลเจอรัลเรวอลูชั่นมาจนดิ่เลยเนี่ยcultural revolution မှာကျွန်တော်နေ့တိုင်းကျွန်တော်အချိန်နေဒီမှာအများကြီးသွားနေတာကျွန်တော်ရဲ့နေ့တိုင်းအချိန်အားလုံးဟာဒီခမရိုးနိုင်ငံအရေးနဲ့ cultural revolution လူငယ်တွေရဲ့ဘယ်လိုကူမလဲဘာပြောပြမလဲဒါတွေနဲ့ပဲတက်လည်နေပြီးရင်ခမရိုးကောင်မနေပြန်ဖတ်တာ3နာရီဆို3နာရီအချိန်ပြန်ပေးရတယ်ကျွန်တော် show က3နာရီဆို3နာရီကြောကြာအောင်ကျွန်တော်အချိန်ပြန်ပေးရတယ်ကျွန်တော်ရဲ့ဖြစ်နေထိုင်မှုကြီးတပြေးနဲ့ကျွန်တော်ကိုယ့်ကိုယ်ကိုပြန်သိလာတာဟာဒီတိုင်းကြီးအတွက်ပဲငါအလုပ်လုပ်နေတယ်စောက်ဆန်လည်းမရှာအောင်ပြီးရင် stand up comedian တယောက်လိုလည်းဖြစ်လာနေပြီတရုတ်ဆောင်လို့ဘာလို့လို့တရုတ်ဆောင်ကြီးရယ်ဆောင်ပြနေလေ။နှုတ်ကျွန်တော်တကားမလုပ်ဘူးဘူး။တရုတ်ဆောင်အလုပ်ကျွန်တော်တကားမလုပ်ဘူးဘူး။တကားမလုပ်ဘူး stand up comedian အလုပ်ကျွန်တော်တကားမလုပ်ဘူးဘူး။ No I'm not me. I am not me ဆိုတာကျွန်တော်ခံစားမိတာ။တနေ့နဲ့တနေ့ပူတော်ခံစားရတယ်ပူတော်သိတယ်။ပကြီးဆွဲပကြီးတွေကိုဗျာတက်ကတော်မှာတင်လာတယ်။အဲဒီဇိုင်းတွေကိုတက်ကတော်မှာတင်လာတဲ့ကောင်က။အဲ့ဒါကြီးလုပ်ဖို့ဆိုပြီးကျွန်တော်စေးတွေပဲဝယ်ပြီးတော့တကားနဲ့အကုန်အခုသူကလွတ်ပြလိုက်တဲ့ဘဝကိုရောက်သွားတယ်။သူကလွတ်ပြလိုက်တာတော့အဲ့နေမှာပြဿနာကြီးမိန်းမနဲ့ပြဿနာကြီးတွေတက်ပြီးတော့အဲ့ဟိုကမ်ဗတ်စာတွေကိုလည်းကျွန်တော်ဓာတ်နဲ့ထိုးခွဲပြလိုက်တာအကုန်လုံးကိုထိုးချက်ပြီးတော့အာအကုန်လုံးပတ်ပြီးတော့အကုန်လုံးပကြီးသေးတွေရောကမ်ဗတ်စာတွေအကုန်လုံးမိုက်ပေါင်းအဲ့မှာသေးကောင်းတဲ့ဟာတွေကိုကလေးတွေယူပါသေးဆိုပြီးတော့လေကောင်းမှာထားပြလိုက်တယ်ကလေးယူသွားကြတယ်ဘယ်သူယူသွားလဲတော့မသိယူသွားကြတယ်အဲ့လိုကျွန်တော်ပေးခြင်းတဲ့ပစ္စည်းဆိုကျွန်တော်လေကားအဲ့လိုနေရာလေးမှာအပြင်မှာလူများဖျက်လျှောက်တဲ့နေရာမှာသွားထားလိုက်တယ်အဲ့သူများယူပါအောင်ပကြီးသွားလို့လည်းမရတော့ကျွန်တော်ခင်ဗျားတို့ကို message ပေးဖို့ပဲကျွန်တော်က messenger တယောက်ပဲဖြစ်နေတာjust fucking messenger ပဲခင်ဗျားတို့တွေကျွန်တော်တရင်ချက်လက်တွေအတွေးခေါ်တွေအတိတရားတွေဘာဖြစ်နေလဲလူငယ်တွေကဘာပြောမလဲအဲ့လိုမျိုးအဲ့လိုကြီးဖြစ်နေတယ်ဗျာဟုတ်လားကျွန်တော်ကတော့ကြွပြပြီးပါပြီအဲ့ဒါကကျွန်တော်ရဲ့ဖြစ်တည်မှုဖြစ်လာနေတာကျွန်တော်ဆောက်လုပ်ဖြစ်နေတာဒီတိုင်းကြီးကိစ္စပဲဒီတိုင်းကြီးကိုကျွန်တော်မဖြစ်ချင်လို့လည်းမရကိုယ်ဝင်သူလုပ်ပါအောင်ကျွန်တော်ဘဝလေးကိုအတက်ဖို့ဖုန်းနေအများကြီးတရင်ချက်လက်တွေနေ့တိုင်းအများကြီးမခုနေ့ကပဲကျွန်တော်တို့တကယ်ကျွန်တော်မျိုးမျိုးတကယ်ကြီးကတမိတို့စဉ်းစားဖြစ်နေပြီဟာဟာဖြစ်လို့မရဘူးဖြစ်လို့မရဘူးငါဒါဆိုအဲ့ဒါခုဒီနေ့အဲ့ဒါပြောဖြစ်တယ်ဆိုကျွန်တော်ဖြစ်တည်မှုကြီးကနေ့တစ်ခုကပြောင်းလဲနေတာသူဆွဲခေါ်သွားနေတဲ့နေရာက
จนเราไม่เข้าผู้บีอาจนเราจะบอกว่าเราเสียดีลูกแค่ไหนหายาจนเราพิจิงเงินฮะ contemporary artist เลย contemporary artist เลยพับลูกตัวนี้เราพิลาเลยพับลูกตัวนี้เรายังเว้นดูสูบอยู่ขมิ้นเราตีเดียวยังเว้นดูพิลาเลยโอเคเอเลียนบ้าอุบิโอเลยลูกตีมีอะไรเราไอ้กิจเราจนเราตีเดียวจ้าลามจนเราจะแบบจนเรากูจนเราไปจนเราไม่ได้ต้องตั้งนี่นะทุกเอเลียนบ้าอุดังคิวจนเราพับลูกดีคาสเวอร์ลูชิ่งกูรู้มีอะไรขมิ้นเราดินได้ตัวนี้อะไรสตาร์ทโอมที่เราพิจารณาเลยสุดหรอมันเล่าเรามันยากอุบยาพอดูจันโอ้ยเป็นโปรเฟชชั่นเนี่ยจันโอ้ว่าเสียขนาดนี้เลยจันโอ้ยเป็นโปรเฟชชั่นเนี่ยจันโอ้ว่าทีวีบอมาสั่นเลยเนี่ยลุงนี่ลาเรก่อนเสียขนาดนี้บ่เสียขนาดนี้ปีเนี่ยจันโอ้เงี้ยบอกว่าเด็กอะจีบีบอมยาจันโอ้ไปก็มาสักวิมาไทยกูเลยปีเนี่ยสู้ยาเลยต้องตั้งนี่ลาเลยนั่งไงอยู่ต้องตั้งลาบีจีบีลาเรคลีเดียวเลยปีเราท้ายนั่งไงบางเอามาอันนั้นเสียเรียสานี่เรียกของอันดูอีกคนลุลเลยลูโรนี่เลยเออก็จะลองไม่เจอหรอกจะลองจะไม่เจอหรอกท่านี้อ่ะทุกคนเลยตีนี่ไปเถอะจะน้องอ่ะดีคัลเจอร์เรวิลูชันกูคุณลุงอยู่สตาร์ทโซเชียลลบผู้ด้วยพี่ลาลาไปเราเขามีอะไรกูน่าเลยบีละน่าเลยบีละจะน้องจะตัดเดลูดีตีเดลูดีพงยิ้มจะน้องจะตัดเดตีเดลูดีไม่มาทำไมมาดูพงยิ้มจะน้องจะเสียของนี่ยายพาไปลูกูจะเอาลูกตัวลูกมาเล่าเลยไปดูมามาพิโอตัวอะไรพาไปลูกลูกมองข้างไปดูไอ้แมนเดียร์อะไรมาพิโอตัวอะไรจะเอาตีด่าอะไรมาดูมามาพิโอเราตัวยากเลยงาพิโอไหมงา ready ไป I am fucking ready ลูกพ่อแม่ตัวพ่อไปไหนด่าจงนั้นไม่เอายินสายแม่ตัวยินสายอะไรบ่จุดนั้นต้องจุดหนึ่งว่าเลยเซล่าชีวิตเลยพิจารณาเลยไอ้หน้าอี้เนี่ยมาพิจารณาเลยไม่เอาไปไม่เอาอยู่ให้เราว่าตะนี่ตะนี่โหนี่ไหนนี่ไหนอะหมายอยู่ให้ได้ลงเนี่ยปะตันไม่ยาดล่ะตัวไม่ยาลูกดิโอไอ้หลูใส่บ้านสั่นอ่ะสกาเปียวพี่กุญีไปได้อลุดิอีเปะกูตะจนเราไม่ลงลงเลยอีหุเดะลงไม่ได้ไม่สิกูปะโซอเซ่ไม่ขนาดกูอเซ่ไม่ขนาดอย่างกูปองวินญ์เนี่ยเพจินเนี่ยดาวไม่ขนาดกูชัวร์เพียงถั่วมันเนี่ยเยอูကျွန်တော်က ready ဖြစ်နေတာကျွန်တော်က auto ready ဖြစ်နေတာ auto လေကျွန်တော်ဘုံကဖြတ်တန်းပုံရဒီလို auto ready ဖြစ်တာပဲပြီးတော့ dvb တင်း tv ပေါ်မှာ14နှစ်နေလာတဲ့ကောင်ကခင်ဗျာဆဲလာဆိုတာ ਨੇ ရင်းနေပြီသား celebrity တွေသွားမေးကြည့်ပါဘာအဆိုင်သွားမေးကြည့်ပါခင်ဗျာတို့ဆဲလာသူဘာဖြစ်လဲဘာမျိုအဲ့တော့ကျွန်တော်ကဒီခံစားချက်အေး bro bro စေတနာတွေနားလဲပါတယ်လို့ပြောရတယ်ညီလေး thank you ပါ I appreciate it thank you ကျွန်တော်ဒီစေတနာစိတ်ဖြစ်ထွန်းဖို့အကြောင်းတရားပေါင်းများစွာကျွန်တော်ဘဝအလျှောက်ပြန်ပြောပြလို့မကုံတော့အောင်ကျွန်တော်ကိုလက်ဆံပေးခဲ့ပြီကျွန်တော်ဒီလိုစေတနာမဖြစ်စရာဒီတိုင်းမြေအတွက်ကျွန်တော်ဒီလိုစေတနာစိတ်ဒီလိုလှုပ်ချင်စိတ်မဖြစ်စရာအကြောင်းဘာမှရှိတော့ဘူးဗျာကျွန်တော်က warrior တယောက် warrior စစ်သည်စစ်တီတယောက်ရဲ့ကျွန်တော်စစ်သားလာဖြစ်မလာတာစစ်တီတယောက်ရဲ့ spirit စိတ်ဝိညာဉ်စစ်တီတယောက်ရဲ့စိတ်ဝိညာဉ်အပြည့်အဝကျွန်တော်မှရှိပြီးသားကျွန်တော်ငငယ်လေးရရှိသေးရဲ့ငါဘေးတော်ထောင်းနေနေတာငါဘာလို့မသိရဲ့အဲ့လိုကြီးတာဟုတ်ဗျအဲ့လိုလေငငယ်လေးကျွန်တော်လူမျိုးဘဘွားတွေကဒီစေအုပ်စုနဲ့ပတ်သက်လို့ငါအမှန်တရားတွေဖိုက်ရမယ်ဆိုငါသေးရဲ့ကျွန်တော်ရှစ်တန်းခုနှစ်လောက်တည်းကျွန်တော်မှအိုက်စိတ်ကအပြည့်ရှိတယ်သေးရဲ့အသားကြီးသေးရဲ့အဲ့ကောင်တွေနေ5ဖို့ငါဒီနေ့တင်မသေးရဲ့ငါအဲ့လိုစိတ်ကြီးလေဘာလို့မကျင်းနေဘူးလေကျင်းနေဘူးလေဒီတိုင်းမျိုးဘယ်လိုမြင်လာမှလဲပဲစဉ်းစားနေတာအဲ့တော့ဒီနေ့ဒီချိန်မှာလူတိလဲအေးပေါ့များတယ်ပေါ့ဗျာပြောကြပါစို့ဟိုစန်းတိုင်းခန်းလိုက်လို့ဒီ celebrity တွေတော့မရှင်းနေပေါ့ဗျာတရင်နောက်ထဲမှာတော့လူတိတွေပေါ့တရင်နောက်ထဲမှာ TV ပေါ်မှာ14နှစ်နေတာလူမသိလို့ရမလားဗျာ14နှစ်ပါဆိုတော့နေတာမှမဟုတ်တာဆိုတော့16နှစ်တူကြော်နေတဲ့ကောင်လူတိတာလည်းမဆောင်ဘူးလေဆိုတော့ကျွန်တော်ဒီလိုတွန်းပို့ခဲ့တာဗျာကျွန်တော်ပြောနားလဲလားတွန်းပို့ခဲ့တာဆိုတော့ခင်ဗျားအဲ့လိုတွန်းရင်နားလဲလားဘာမှလူမျိုးနားလဲလားကျွန်တော်ကဒီလိုဖြစ်အောင်ကိုတဘောအလုံးတွန်းပို့ခဲ့တာဒီလိုခံစားချက်တွေဖြစ်မဖြစ်စရာအကြောင်းမရှိတော့တာကျွန်တော်တင်ဆက်ခဲ့တဲ့ story ကိုခင်ဗျားတို့သွားလည်ကြည့်အောင် close up ခပြန်ကောင်းကြောင်းအစီအစဉ်တွေပဲသွားကြည့်အောင်ငိမ့်ချင်းအစီအစဉ်တွေသွားကြည့်ကျွန်တော်တဘောအလုံးဘာတွေတင်ဆက်ခဲ့လဲသွားလည်ကြည့်အောင်ခင်ဗျားတို့ကိုအသိပညာပေးတဲ့အလုံးနဲ့ခင်ဗျားတို့ပြဿနာတွေကိုစိတ်ပိုင်းဆိုင်ရာအရာအကူအညီဖြည့်ရှင်းပေးတဲ့အလုပ်ပဲလုပ်တာ people deserve to know ငါနိုင်ငံအတွက်ငါ contribute လုပ်တာနိုင်ငံအတွက်ကိုတခုခုဝင်ပါတာတမိုင်းမှာဒီလိုပဲလို့ကကျွန်တော်ပတ်သက်မရှာဘူးပတ်သက်အတွက်လုံးမလို့မလုပ်ဘူးဆိုတော့တကယ်ပြောတာအိုင်းဆွဲပတ်သက်အတွက်ကျွန်တော်စီဗီဖောင်တင်ပြီးလုံးမလုပ်ဘူး
I know America my young, but then I drop a lomelo who's America my young, Malu Mayauli, Tango the Maimo. This is America, not my history. America, you know, you need it, the Maimo Hobu. American Nango, you know, contribute Lotia, you know, Lotia, you look it. Consone, Hala, Comashamu, Cash Madone, you know, Cat Madone. My God, we did. Nangan na you be nangan na gong down tan thong mae tan mae chano tamai ya ba ma chano tamai ga chano di ba ma bi ko pyu mi pyang le lou ni da ngin ngin dai ya sin sa ne so do ga chano ko di lu sait ti phit aung ko di ba wa yak aung ko twon bo da ya chano a da chano a ti song ma khmyaw lo ta na le nai sia chaung ba ma shi chano da ba wa lo phit tan ngai ya chano ba ti de a lo chano ko di chain ma di lu myet ye lwe ywe tha pi lo sae so ni chin aung tu ba lou da ကျွန်တော်ကိုဒီနေ့ဒီဘဝဒီ show တွေလုံးအောင် तू ပဲလုပ်တာဒါကြောင့် तू လုပ်တယ်လို့ပြောနေတာကျွန်တော်မဟုတ်ဘူး I am not me by myself ကျွန်တော်ကိုလက်တယ်တွေ့သွားတာကျွန်တော်လက်တယ်ကိုကျွန်တော်တွေ့သွားတာကျွန်တော်မဟုတ်ဘူးတော်ပေါ်တင်ကြီးသိသွားတဲ့အချိန်မှာအလုံးပေါ်ပါလွတ်လပ်သွားပြီကျွန်တော်ကကျွန်တော်မဟုတ်တာခင်ဗျားတို့ကခင်ဗျားတို့မဟုတ်ဘူးခင်ဗျားတို့ကိုခင်ဗျားတို့မပိုင်ပိုင်လားလို့မေးပြီးသွားပြီကျွန်တော် show မှာမေးပြီးသွားပြီပြန်သွားနားထောင်အင်စာလုပ်တဲ့လူတွေသိတယ်ခင်ဗျားတို့ show ကျွန်တော် show မှာမေးပြီးပါပြီခင်ဗျားတို့ကုတ်ကူကိုပန်ရဲလာလို့မေးထားခဲ့တာအင်စာပေးထားခဲ့တာ노အားမလို့အားမရဖြစ်တာမဟုတ်ဘူးဟာခင်ဗျားကလည်းအဲ့ဒီ psychology လောက်တော့ကျွန်တော်လာမပြောနဲ့ကျွန်တော်ကအများအားအားရတယ်အားမရမရှင်ကျွန်တော်လုပ်တဲ့ကောင်ကျွန်တော် lifestyle ကကျွန်တော်မလုပ်ရင်မုတ်ထိုင်ပွားနေတာကျွန်တော်လုပ်ရင်အားရအောင်လုပ်တယ်ဘာလုပ်လို့အားရပါရလုပ်တယ်ဒီနေ့တနေ့ကိုကျွန်တော်တကယ်ဒီနေ့တနေ့သာပဲနေတာငငယ်ငယ်တည်းကအားရပါရအငမ်းမရနေတာအဲ့တော့အားမလို့အားမရဖြစ်တာမဟုတ်ဘူးကျွန်တော်ဘောကအားရတယ်အခုသေးသွားလဲရဒီစကားမဆုံးသေးပဲလာပြီးတော့သေးသွားလဲရအားရစကားတော့ပြောမလို့နဲ့ you fucking name it ကဘာမှလူသားတယောက်လောက်ရမယ်လို့အားလုံးကျွန်တော်လုပ်ပြီးပြီမလုပ်ရသေးတာတခုပဲရှိတယ်ဆရာကြီးခိုင်းချုံမဟုတ်ဘူးကျွန်တော်က straight ကျွန်တော်ကဖူစီပဲကြိုက်တာကျွန်တော်ကဖူစီပဲကြိုက်တာကျွန်တော်ကဖူစီပဲလူကကိုယ့်အကူသိရင်ရပြီကျွန်တော်ဆရာကြီးခိုင်းချုံမဟုတ်ဘူး okay အဲ့တခုကလွယ်လို့ကမ္ဘာမှာကျွန်တော်တို့ဘာမှမဆန်းဘာမှမဆန်းဆန်းအဲ့တော့ okay ကျွန်တော်ယနေ့ဒီနေ့ဒီအချိန်မှာဒီလုပ်တွေထားလုပ်တာမလုပ်လို့မရတော့တာပဲကျွန်တော်စိတ်ဝိညာဉ်ကမလုပ်လို့မရတော့ငါတာဝန်ကိုဖြစ်သွားတာကိုတာဝန်ကိုဖြစ်သွားတာခင်ဗျားတို့အဲ့ဒါကိုကျွန်တော်နေရာလေးဝင်ကြည့်ပါလားဒီကလေးတယောက်ကဒီလိုရဲဝင်သူလည်းဖြစ်လာတယ်ဟုတ်တယ်လူသိများမှလည်းဒီဟာလုပ်လို့ရတာကျွန်တော်လိုပြောတတ်တဲ့လူတွေအများကြီးပဲကျွန်တော်တက်အတွေးခေါ်ကောင်းတဲ့လူတွေအများကြီးပဲကျွန်တော်တက်ပညာတတ်တဲ့လူတွေအများကြီးဒါဆိုသူတို့ထားပြောရင်သိမှာလားမသိဘူးကျွန်တော်ပြောလို့သိတာကျွန်တော်ပြောလို့ဟိုးလေးတကြော်ကြော်ဖြစ်တာကျွန်တော်မစိတ်တကြဆိုတော့မရှိဘူးဟုတ်တယ်အမြဲတမ်းပြောနေဗာစိတ်တကြဆီအမြဲတမ်းကနေတယ်ကောင်ဘလို့စိတ်တကြလာနောက်တော့လဲမှာတော့မပြီးပြဲနေလို့ခင်ရင်စစ်သားတွေကကိုပြန်ပြောကိုယ်ဘယ်သူဟာအမြဲတမ်းတော့အမြဲတမ်းဘလားဘလားမြင်နေတယ်哦ခင်ဗျာဗာကျွန်တော်ငူနေရမှာအမြဲတမ်းမလားမလားအစိုးဆုံးအချိန်နေမှာတော့မအကောက်ကောင်းတဲ့ဟာလေရွေးခံစားတာသားကြီးသိပြီလားအစိုးဆုံးအချိန်နေမှာကြုံတွေ့နေရင်တော့ကောင်းတဲ့ဟာလေရွေးမြင်တာကောင်းတဲ့ခံလေရွေးခံစားတာအဲ့ဒါကျွန်တော်ရဲ့အစဉ်လားဘဝပါအဲ့ဒါကျွန်တော်ရဲ့ spirit နေထိုင်မှုပဲကျွန်တော်ရဲ့ရှင်တန်ခြင်းပဲအစိုးဆုံးအချိန်နေတခုမှတော့မကျွန်တော်ကဟီလာထားနေတာအဲ့ဆိုဆိုတကယ်မဆိုးဘူးလို့ထွက်တာရှင်းမလားအဲ့လောက်ဆိုရပြီအဲ့လားအဲ့လောက်ဆိုရပြီအဲ့တော့ဟုတ်တယ်ရဲဝင့်သူပြောလို့လဲတည်င်းဖြစ်တာဗျစဉ်းစားကြည့်စဉ်းစားကြည့်ရဲဝင့်သူပြောလို့လဲဒီစကားတွေကတည်င်းဖြစ်တာရဲဝင့်သူမပြောရင်လူလဲအဲ့လိုလားဒီ Star Stone Show တွေကဒီစကားတွေကဒီလောက်တိုင်းပြည်မှာဟိုးလေးတချို့ဟိုးလူဆဲကျင်တဲ့ဒီလူဆဲကျင်တဲ့ဟိုးလူမျက်ခုံးရှုံးကျင်တဲ့အရာဖြစ်တယ်မရှိဘူးတည်ရမရှိဘူးအမေရိကန်ပြည်တော်သူကနေတိုင်လွင့်နေတာခင်ဗျားလည်းမြန်မာပြည်သူရက်ွက်ထဲတည်တရားကြောင်းရှိလို့လားရဲဝဲသူလုံးလို့လည်းတည်တာရှင်းလားသူဖြစ်စဉ်ကအဲ့လိုလာတာခဏကဟိုကွန်မန့်တစ်ခုနဲ့ချိတ်ဆက်ပြီးတော့ကျွန်တော်ပြောလာတာနော်အံဝင်ခွင့်ချက်ဖြစ်နေတာအံဝင်ခွင့်ချက်ဖြစ်နေတာဒီအလုပ်ကိုကျွန်တော်ပဲလုပ်လို့ရတယ်ခင်ဗျားတို့လာလို့လို့မရဘူးကျွန်တော်ဘဝဖြစ်နေလို့ကျွန်တော်ဘဝကြီးကဒါကြီးပဲအခုလုံးနေတာကျွန်တော်ဘဝကြီးပဲအဲ့တော့အဲ့ဆိုရင်ကျွန်တော် stand up comedian တယောက်လို့ဟာတာတွေပြောတာကြောင့်ကျွန်တော်ကပြင်မပြောပွားနေတာလေဒီလိုပဲစတော့ပြနေတာပဲ
Hold on. I don't know if you got a jar. I don't know if you got a woo. Piazza, don't know Macabu, Piazza Mujib. Don't know Piazza, don't know Macabu. Don't know what, don't show Genopia Macabu. Macabu. Free seven here. Yes, go loach and I go loaded. Bear bazi, bounty, mamma. Go say when you need it. I would know come out to know your Johnny as a car, it's not in a baby. Don't know lonely, I don't want to know say when you need it. See the bounty in it. Jangan ye control awak macam siu. Jangan sewen ye nai, bagari hundred percent. Kami ada time ni ni ada. Jangan show ni sih. Jangan sewen ye nai, bagari hundred percent. Amanda ya nai, biasa ni ada juga. Kami ada jenis ni ada. Jangan control lebih dah. Jangan ye tiada ya nai. Yang wen tu suruh kongsi kahne. Nai mana? Jangan terbawa lom. Jangan standard ni. Jangan control lagi lom ni ada. Kau mampu. Lupa dah. Lose your lose control suruh kita. Kami ada tiada ni bayi. Ada show pun. Lose control siapa? Tak terdor mih, terdor jodoh aja pih macam. Atau nala main buat terdor si agam ni macam nala main. Atau di yang thay li, sahaja mewah ada tu di nala ni. Lose control jangan sebiji macam. Atau aku di ni macam biji. Lose control, go control bawa macam betul macam ni. Go ye control, lama tu beli lagi. Hei, stress lor, concentrate lor, control lor lor biji ni. Aku beli aku, ada, aku dah, ada ni ni baj, ada advanced course, ada advanced course. Tak tak memang yau, aku di sini mah cakap mah, di sini mah aku tak cakap yau mula yau, aku tak cakap yau mula yau, yau ngah deh, yau ngah deh, pinai lau la, nah le lau la, ada aku cini dah, ada aku cini lumba biola, ada aku cini lumba biola, ada aku cini lumba biola, bau tu, kemian go, control ajan nai nai doa bi. A go long control nine wabi so yin. Ding yin wabi say enough bees go yabi so yin. And I allow 100%. Lose control, pian low people's right, Maluero. I am building my business in Nania. Lose control was on Maluero. Lose the yawn in a lose control people's right. Dr. Mapina and Tamabari. Control people out, draw chin you are. Lose control 100%. Go ye, any time move you to cool long, lose control people's right. Hakamia, Lua meowly. Lupa when you man in a Lua, lose control people. 变真了，变真了，哎，那爱做累路钱阿片没呀？过的马路，得压拖皮，得腰疼的紧，那多拖皮，得腰疼的紧阿片没呀 ？OK， 这边没，lose control， 讲不要搞马路，哎，那 you are not you mate，哎，那我，这那对话啦，谁垃圾？谁垃圾？分的是嘛地个？分的是嘛地个？所以，看明路，我哎 ，you are not you， 看明路，这那我对话表白了 ，you are not human。 Mahabu. Yeah, it sounds crazy. Sounds crazy. So, not a one, you didn't, you didn't want it. Yes, you are not you. Hello, come here. Pongi Lama de Ubia, no? Come here, Lama Lama de Ubia. Anna Baru, look at your name. Take it over. Geno ye na le mu bong dang, geno life, geno lifestyle ya, geno style ya na le mu bong dang. A Christian lo, siapa tu le geno lila dah terlalu banyak siapa ni na. Muslim lo siapa tu le geno lila dah terlalu banyak siapa ni na. Limited si, limit si de. Buddhism lo siapa tu le geno lila dah terlalu Buddhism lau be, geno siapa ni na. Ayah ayah limit si de, geno siapa ni na sekarang lau kau ni asal limit si de. Tapi apa lah mesti geno biasa lah, pun ada lah mesti. Jono, oh mah, kamyah, boleh baca tu. Jono, kamyah, awak siapa? Jono, nak lelaki hari ini. Jono, nak lelaki Buddhism ni, kerana very limited Buddhism ni siapa no? Jono, awak baca dia macam siapa? Jono, very, jadi very limited Buddhism ni siapa? Tapi kamyah nak lelaki macam mana? Jono, awak limit siapa? Jono, style ni jono siapa kamyah? Jono, kamyah nak lelaki, lulu siapa kamyah nak lelaki? Jono, nak lelaki, bagai dia macam siapa? 100% siapa? Ini Christian lah, kamyah jom begini, kamyah Christian lah. Ia biasa jono kamyah, nak lelaki, awak tuin God. Yeshua, Mary Mary, agi dah ini siapa? Jono, siapa lu ya? Tapi ada ada very still, still fucking limited. Bahal itu ni, jono agan dah cerita ni, jono bye bye, kami ada dulu, dulu mui, mui lu nak tahu ni David Laro lu mahabu, mahabu jono apa? Christian dah deh deh usia mahabu, dah tengah pun mahabu, jangan dah jangan bila ni kau mahabu ya? Okay, eh jono ni ni jono kami ada sih, kami ada sih dah lagi, tapi kami ada oh ini bila lagi pergi tu hari, cuma kita pergi tu. Eh, kami yang Islam bawa aku jodoh kita mana, lula. Okay,
ဆိုရင်အလားဆိုတာဘလို့ဘာလဲဘာကိုပြောတာလဲဟုတ်တယ်မလားအေးအဲ့တော့အလားဒီလိုဗျာအဲ့တော့ခမရဒီလိုဗျာအခိုရန်ကဒါဗျာအဲ့တော့ prophet တွေဆိုတာဒါဗျာအဲ့ကျွန်တော်ရှင်းလို့ရတယ်ကျွန်တော် style နဲ့ကျွန်တော်ရှင်းလို့ရတယ်အခုဒီ show တွေအားလုံးကကျွန်တော်စိတ်ဝိညာဉ်နဲ့ကျွန်တော် 100% တင်ဆက်မှာပဲလိုရာရောက်တော့မှာရဲဝင်သူ control အောက်ကိုသွားလို့မရဘူးရဲဝင်သူလုံးဝဝင်ရောက်ပတ်သက်လို့မရဘူးသဘောပါလားနားလည်ပြီလားYou know what ခမရကျွန်တော်နားလည်ပြီလားရဲဝင်သူဝင်ရှုပ်ဝင်ရှုပ်ကုန်ရဲဝင်သူဝင်ရှုပ်တာနဲ့ limited ဖြစ်တော့ရဲဝင်သူဝင်ရှုပ်လိုက်တာနဲ့ limited ဖြစ်ပြီဟိုတလုံးကကျွန်တော်တခါလေရဲဝင်သူအထာကြီးနဲ့လေ intro စဖွင့်လိုက်ပြီးလဲပြီးအကုန်လုံးပြန်ပြုတ်ဆိုပြီးချွတ်လိုက်ပြီးတော့မှခမရကဘလောက် different ကိုမမြင်ရဘူးလားရဲဝင်သူနဲ့ star strong ရဲ့ different ကိုခမရကအဲ့ show မှာမြင်လိုက်ရတယ်မလား let me အမလေးအိမ်သာအဲ့ show မမှတ်မိလားရဲဝင်သူနဲ့ star strongกว่าหาจักกูตะชูเด้มาเด้จนปะวาระเยอะกูแรปปับลงเนี่ยแรปปับลงเนี่ยถ้าจนเราติงงั้นน่ะสอชื่อตัวอ่ะเลยป่ะชื่อตัวอ่ะชื่อโหนอกก็หาได้อีกแบบเฉยมันนี่ไอ้โหเดียวก็ลาไม่ไล่ปัญญาเองจังเลยเปียวป่าวตะยกเนี่ยป่าวไม่ได้ไม่รู้เปียวป่าวลั้นเปี่ยวนี่ลูกป่ะไอ้อ่ะจ้องตักกันนี่ลูกไม่ปี้ดองเลยนี่ไม่จีดองมั้ยมิโนกิสาดิงาไอ้โหกောက်ติ้งกောက်ไปไม่ชินไหนมิโนรีเสิร์ชลงresearch จําได้อะไรไม่รู้တော့ဘူးအေးအဲ့ဒါ star song show စသင်ကာလ Facebook မှာနေရရှိတယ်အဲ့ဟာတွေတည်းကသူကစကြည့်တော့အခုချိန်အခုကတော့ Facebook မှာ29ရက်ပိတ်ခံထားတယ်ဘာလို့မရတော့ပြီးပေါ့ဒီ show တော့ share လို့မရခင်ဗျားတို့ပြန် share ပေးတော့29ရက်ကျွန်တော်ပိတ်ခံထားရတယ်ခင်ဗျားတို့ပြန် share ပေးတော့ကျွန်တော် show ဒီတနေ့ပဲရှိတော့ကျွန်တော် share လို့မရကျွန်တော် page ကလည်း share လို့မရဘူး account က blue map ပါတဲ့ account ကနေလည်း share လို့မရခင်ဗျားတို့ share ပေးမှာပဲရအောင်ကျွန်တော် YouTube ပေါ်မှာပဲရှိတော့မယ်Instagram เอ้ยๆ Instagram มาရှိမယ် YouTube มาရှိတယ် Instagram มาရှိမယ်ကျွန်တော် Twitter ရှိတယ် Twitter မှာ Twitter တော့မသုံးတာကြာပြီ Instagram တော့မသုံးတာဖြစ်တာကြာပြီ Facebook မှာနည်းနည်းအားဆိုင်နေတာ Facebook ကရန်သူတွေကိုမှဂျင်းထည့်ပြီးပြန်ဖမ်းနေရတာဒီကောင်တွေကိုပြန်ဖမ်းနေရတာကွန်ပစ်ထားရတာ Facebook မှာပညာပေးလုပ်ငန်းတွေလုပ်နေရတာဖြစ်တဲ့အတွက်အာဖိုက်နေရတာဖြစ်တဲ့အတွက်ကျွန်တော် Instagram လည်းမကရန်နိုင်ဘူးအာ Twitter လည်းမထွက်နိုင်ဖြစ်နေတာအဲ့တော့အခု Facebook က29ရက်ပြန်ဖမ်းလိုက်ပြီဆိုတော့ကျွန်တော် Instagram နဲ့ Twitter မှာရှိမယ်ပြန်ကျွန်တော်ပြန်ပြီးအားဆိုင်မယ်အဲ့ဒီမှာအဲ့မှာပြန်အားဆိုင်မယ်အဲ YouTube ကိုတော့ခင်ဗျားတို့ဝိုင်းแชร์ပြီးတော့ခင်ဗျားတို့ဝိုင်းแชร์ပြီးတော့ဘာလို့ကျွန်တော်က Instagram နဲ့ဟိုဟာမှာ Twitter မှာကျွန်တော်ကတဘွားလုံးဒီလောက်ကြီးဟိုဟာရှိတယ်ပေါ့တုံးဘူးတုံးတယ်ပေါ့ဒီလောက်တုံးတယ်တော့မဟုတ်မတုံးဖြစ်ဘူးရှိတယ်ဆိုတော့အဲ့ကျွန်တော်ကုညီပါအဲ့ဒါဟုတ်ပြီအဲ့ဒါကိုကုညီပေးကုညီပေး Okay thank you so much podcast ရှိတယ်အမလေးစေကူက finish ကနေကားမောင်းထွက်မလာခင်တည်းက focus လေးဖွင့်ထားတယ်။အဲ focus လေးလုပ်မယ်။ငါ focus လေးလုပ်မယ်။ပကြီးဆွဲမယ်။လှုပ်ထွက်ပြီးတည်းကသူတွေးတယ်။ focus လုပ်မယ်။ပကြီးဆွဲမယ်။ YouTuber လုပ်ဖို့အသေးသေးမရှိဘူး။ YouTube လွှင့်ဖို့အသေးသေးမရှိဘူး။ focus လုပ်မယ်။ငါသတင်းတော့တွေ့ကြုံလို့ငါ focus ဆန်နေပြောမယ်။အဲ focus channel ထောင်ထားတယ်။ Apple focus ရှိတယ်။ခင်ဗျားတို့ Spotify ရှိတယ်။အဲရှိတယ်။ website ရေးပြီးသွားပြီ။အလုံးမထွက်ခင်တည်းက website ကကိုယ့် website ကိုယ့်ဘာကိုရေးပြီးသွားပြီ။နော်yewindu.info အဲ့ဒါကျွန်တော် website ရေးပြီးသွားအဲ့မှာ website မှာဝင်ပြောင်းအောင်မှာအဲ့ဒါလုံးထွက်ခင်ရရေးထားပြီးတော့ဒီဗီဒီယိုတင်တော့ဘာညာဖြစ်နေလဲအဲ့ website ကိုလည်းပြန်ရွှိုင်းနေခွန်းလေးလောက်အောင်မယ်လုံးစရာတွေအများကြီးပဲအခုကအဲ့ဒါတွေဘာမှမလုပ်ရတော့ပဲနဲ့ဒီထဲမှာနေလာပြီးတက်လဲနေတာတက်နေတယ်ဒီထဲမှာဒီထဲမှာဒီစားဆုံးရှိုးကြီးကဖြစ်နေတာမရတော့ဘူးလေဖြစ်ရတော့မှာပဲမဖြစ်လို့လည်းမရတော့တက်ဖြစ်နေတဲ့ cultural revolution ကြီးကိုဒီလိုဖြစ်နေတာစာလည်းရေးကျင်နေတယ်ပကြီးလေးလည်းဆွဲကျင်နေတယ်contemporary art လေးပါလေလုတ်ပြရတယ်ကိုတင်သားလာလေးပါလေ artist လို့နေနေတယ်ဘဝကို artist လို့နေနေတာ enjoy လုပ်နေတာစောင်ရဲ enjoy လုပ်နေတာ artist လို့နေနေတာတကယ်နေနေတာအထက်ပြဿနာက art တင်မဖန်တီးရပဲ ਨੇ ဒီဟာပဲတနေ့တင်ဒါပဲမိုးလင်းမိုးချုပ်ဖြစ်နေတာမိမတော်စောင့်မြင်ခဲ့လို့ဒါပဲဘဝဖြစ်နေတာဒါပဲတင်သေးပြီဖြစ်နေတာမလုတ်လို့မရဘူးဆိုသိနေတာဟုတ်ဗျမလုတ်လို့မရဘူးဆိုသိနေတာဟုတ်ငါမလုတ်လို့မရတာငါသမိုင်းမတောင်ဖြစ်လာပြီအချိန်ကြပြီလေအခါတော့ရောက်ချိန်နီလိုလာပြီကိုကိုမမညီမတို့တွေအဲ့တော့ညီမတို့တွေမူးရစေဝါကိုရံပန်ရံခါဗျာပျော်စီပြက်စီကလက်စီပေါ့ဟုတ်တယ်မလားတခါလေးဘယ်နဲ့သွားနှစ်တုံးအဲကောင်းအောင်လို့ဘာညာအဲ့လောက်လေးပါ5 6တမ်းမန်ချိန်မှာကိုပေါ့မဟုတ်လောက်ပဲဖွာပါ please chemical တွေကပြဿနာရှိတယ် don't do it အဲ့တော့ find yourself ကိုဝါနာပါလဲစပတ်ချင်းအပြင်မွေးရော်တတ်အောင်ကြင့်ကြည့်စာဖတ်တာလည်းပျော်မွေ့ကောင်းတယ်တလားကာရာအိုကေမှာ20ရှင်ယူပြီးသွားဆုံးမှာပျော်မွေ့ကောင်းတယ်မဟုတ်ဘူးစာအုပ်ဖတ်ခြင်းဟာလည်းပျော်မွေ့နိုင်ချောင်းကိုခမည်းတော်မသိအောင်ပညာရေးကစာကြောက်အောင်လှုပ်လှစ်လိုက်တာခမည်းတော်စာဆိုကြောက်တယ်လေအာစာဆိုရင်ကြက်ဆိုတဲ့အတမ်းပဲကြတော့
ซาจောက်တယ်ခင်ဗျားတို့အဲ့ဒါကြောင့်စာအုပ်ဖတ်ခြင်းအပြင်ခင်ဗျားတို့အင်ဂျွိုင်းမလုပ်တော့ဘူးစာအုပ်ဖတ်ခြင်းအပြင်အော်ဂါဇမ်ရနိုင်ကြဟုတ်အမျိုးသားတို့ဤသိတယ်ရတနာဝင်းထိန်ဖတ်ပြီးတော့အော်ဂါဇမ်ရလာတဲ့အမျိုးသားတို့သိတယ်အဲ့တော့စာအုပ်ဖတ်ခြင်းကလည်းအော်ဂါဇမ်ရနိုင်တယ်အဲ့တော့စာပင်နဲ့မွေးရတဲ့အောင်နည်းနည်းပါးပါးလုပ်ကြတော့အဲ့ဒါကိုကျွန်တော်ပြောကြည့
กงเมซากูใจเดซาอูโตอูเนี่ยเหมียวจิไล่ซันเค้าเนี่ยกบ่าเป็ดลุยาเดฮล่ะแฮมเมวินเนี่ยอเมไล่ลุยาเดฮล่ะฟันโกเนี่ยสกาตัวเปียวลุยาเดฟันโกเนี่ยจုံงี้นี่เลยไล่ตัวลุยาเดฟันโกเยจีกั้นนี่โอ้ตุ้ยลุยาเดอะดาမျိုးเล่นนี่พอจนเปียนน่ะไอ้ลุหนีดับอ๋อไอ้นี่สปิริตชวลวอร์เนี่ยมาหนีดับอ๋อเนเน่กูอ่ะกูซะพี่แล้วตีนเนาะงาตะตะลงซาไม่ผัดเก็บปูตัวซะผัดတော့ปรมาบัตรงก็ไอ้ย่าล่ะตุ้ยมาไม่รู้แต่แม้สိတ်ဝင်ซาได้สาวกูซะผัดสိတ်ไม่ဝင်ซาได้หาวนี่ตะจ้ําผัดตัวตัวไม่ผัดน่ะอะครับเนี่ยซาจอกโยคะซ้อได้ใช่บาเลยสมมาซาอ่อเจ็ดลาได้หลูดิอ่ะครับเนี่ยกูอ่ะไอ้บวชโดดแต่ยีเลยตัวผัดละไอ้เปียววาอ๋ออะไอ้เปียววาอ๋อไอ้เปียววาพอดูซาซะผัดแต่หลูอ่ะไอ้อะเลยตัวไม่ผัดน่ะเนเน่บะมากูฟีลาดาโหย้วยเฉ็บผัดสาอู้กูกูอะกูเฉยมาบาสิทธิ์เนี่ยติจินเนี่ยไอ้หนองเยกฤษดาติจินเนี่ยเอ้าสู้ไอ้หนองเยสาอู้กูซะผัดไอ้อย่างนี่มาตะพี่ๆเนี่ยยัตตาสาเปยยัตตาสาเปยสู้อ่ะ level up is in this fucking spiritual war mate อะห่า 5D เดิมอ่ะยัตตาสาเปยสู้อ่ะ 5D เดิมอ่ะฮล่ะฮล่ะซีซาร์เนี่ยยอมมาตัดจีเนี่ยกูบาไล่ตัวดาอะห่า 5D เดิมอ่ะอะห่า 5 fucking D เดิมอ่ะไอ้สาอูกูพั่นเองเนี่ยซีซาร์อ่ะไปหน้ามาบากูยောက်เลยดา Roman Empire เนี่ยลွတ်ต่อเดิมอ่ะกูยောက်เลยดาฮล่ะดาမျိုးလေးတွေပေါ့ကျွန်တော်ပြောချင်တာကအဲ့လို spiritual war တွေမှာ needed the practice ကအဲ့လိုစာဖတ်မှရတာဒါကယတ္တစာပေဖတ်မှရတာရှယ်လီရဲ့အခြေကြံတွေဖတ်လို့ရှိရင်စောင်ရဲအဲ့ဒီမှာရှယ်လီ ਨੇ စောင်ရဲတကယ်အခြေရဲ့ဒါ spiritual war ကိစ္စတွေ spiritual war စိတ်ဝိညာဉ်ကိစ္စတွေခင်ဗျားတို့စာစားဖတ်တဲ့လူကဘာလဲသာဥပထမတော်ဥစားဖတ်လိုက်တာ ਨੇ spiritual war တွေရောက်သွားမှထင်လို့လားဘောဘောလို့ပဲပြောတော့မယ်မရောက်ဘူးစာဖတ်ခြင်းမရှိတဲ့လူကချက်ချင်းသွားပြီးတော့ spiritual world ကိုမရောက်ဘူးမခံစားတတ်ဘူးယတ္တစာပေ level ကိုတက်လို့မရဘူးစာအော်ကြက်လာတဲ့လူတွေကယတ္တစာပေတန့်ဖတ်လို့မရဘူးနားမလည်ဘူးယတ္တမရှိရင်ဘောဘောယတ္တမရှိရင်မင်းကလူမဖြစ်ဘူးစိတ်ဝိညာဉ်ကမင်းလူမဖြစ်ဘူးစောက်ပေါ်ပဲယတ္တဘဝကိုယတ္တနဲ့မခံစားတတ်တဲ့လူကနွားဘောတာကြီးရဲ့ဖြိုးကြီးနွားရဲ့ဟေ့ယတ္တမခံစားတတ်တဲ့လူကနွားပဲတက်လားအနုပညာမသိတဲ့ကောင်ကနွားပဲမင်းတို့နေနေတဲ့ဒီတိုင်းပေါ့ဖြိုးကြီးอ่ะငါမင်းတို့သိတယ်မင်းကုန်းမနဲ့ငါတွေးလို့တခါတည်းကောထလိုက်တာပြီးရောကြာလို့နွားတွေရောက်နေတယ်ချွန်ချန်တဲ့ကောင်နေကာမတိတိကျန်လောက်ဖတ်ဘူးပြီးတော့ဘဝမှာဘဝကိုနေနေကြဘယ်လိုများနေကြစဉ်းစားလို့မရဘူး spiritually မနေတတ်တော့ဗျာတလားလူရဲ့ပြဿနာအဲ့ဒါတက်တာမြမကြီးမှာခင်ဗျာတင်းတင်းလေးလူတွေဘာကြီးလုံးနေကြကြည့်ပါလား spiritually မနေတတ်တာစိတ်ဝိညာဉ်နဲ့မနေတတ်တော့စောက်တင်းတစ်လျှောက်လုံးတယ်စောက်စားရေလျှောက်စားတယ်တက်လားအပြင်းလျှောက်သွားတယ်အသူများကိုလျှောက်ပြီးတိုင်ပတ်တယ်သူများကိုကြည့်ပြီးစောက်ပြစ်တစ်လျှောက်ပြောတယ်သူများကိုကြည့်ပြီးဝေဖန်နေတယ်ကဲ spiritually နေတဲ့ယတရှိတဲ့လူတွေယတစာပေနဲ့မွေးရောတဲ့လူတွေကစာအုပ်ဖတ်မနေတော့မှသူတို့ကလမ်းလျှောက်သွားနေတော့မှယတစာအုပ်တွေကဇလန်းနေတယ်ရောက်နေတာပြင်သစ်ရောက်ရောက်နေတာဂျာမနီရောက်နေတာတဲ့မှာစပိန်ရောက်နေတာတဲ့မှာအမေရိကန်ကလာပြီးငါးများနေတာအဲ့လိုလေအဲ့တော့ခမရနိုင်ငံရဲ့လူတွေကိုကျွန်တော်ပြောတယ်မနေတဲ့မစားတတ်ဆိုတာအဲ့ဒါကိုပြတာ spiritually မနေတဲ့မစားတတ်တယ်ဘာလုံးဝမသိတော့တနေကုန်ပြင်းတာပြည့်တိုင်းကမနေပါလုံးနေအဲဘာလဲဆိုတာစိတ်ဝိညာဉ်နဲ့မနေတတ်တော့လေတယောက်တည်းလည်းမနေတတ်ဘူးအဲ့ဒါနောက်ဆုံးတိုင်ငယ်ချိတ်လို့မရရင်အဲ့ဒါဖုန်းလေးနဲ့တော့လမ်းချိတ်ဗီဒီယိုကောကြီးထောင်းပြီးဘာမှလည်းမပြောဘဲနဲ့လဲအဲ့ဒါဘာမှမဟုတ်တယောက်တည်းနေရပြင်းလို့ဘာလုံးဝမှမသိတာမြမဘီကလူတွေကိုစာဖတ်ခြင်းတလေးကိုသင်ကွက်လိုက်တဲ့ခါမှာယတ္တစာပေတည်ဆုံးသွားတာနဲ့အတူမြမကြီးရဲ့လူတွေနေ့တစ်နေ့24နာရီရတာချင်းအတူတူ24နာရီရတာချင်းအတူတူသူတို့မနေတတ်တော့
ောက်လုံးမရှိရင်ဘလို့နေရာမှမသိတော့အဲ့ဇောတခုကတ်မနေရရင်ဘလို့နေရာမှမသိတော့အေးသေးသေးလေးအဲဖီလေးယူပြီးတော့တဲ့မျက်လုံးလေးမဲလက်ဖူးကလက်တင်ပြီးတော့အာကောင်းလိုက်တာငှက်တန်လေးနဲ့ယတ္တစာပေတည်ဆုံးခြင်းနဲ့တူအဲ့လိုမနေတတ်တဲ့လူတွေခမရိုးနိုင်ငံတွေမှာများနေပြီနော်ပူလောင်တော့ကရင်တက်လေတာတာရီသမီးရေပသန်ရှာဖွေးရေပသန်နဲ့တက်လေနေတာတာရီသမီးရေတာဇောသမီးဇောပသန်ဇောနဲ့တက်လေနေတာအဲ့တော့ယတ္တကိုခံဖို့မခံတာလားပကံဖရားသွားဘူးလားပကံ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 นี่ได้ดีนี่ဝင်နေတာဒီနေဝင်နေနင်းတော့မဟုတ်အဖြူကောင်ကြီးဘာလာကြည့်တာဒီတဲ့ဟဲ့ခမနင်းသိလားအဲ့အဖြူမရလေဘာလာလောက်တာစမ်းစမ်းသက်ဘာနေဝင်တာအေးနေဝင်တာလာကြည့်ဘာဖြစ်လို့ဘာဖြစ်လာကြည့်အေးဘာသူ့ဘာဘလို့လာကြည့်ရောငါတို့အကျော်ရောင်းကောင်းမှုရေးကြည့်ရမယ်နေရလဲငါတို့အကျော်ရောင်းကောင်းမှုရေးကြည့်ရမယ်အေးချောင်းအကုံအဲ့လိုဖြစ်ကုန်တာအကုံအဲ့လိုဖြစ်ကုန်တာဘာကြောင်မှန်းမသိတော့ဘာကြောင့်မှန်းရဲ့မသိနေအကြောင်းပဲတွေးနေမိဘာကြောင့်မှန်းရဲ့မသိနေစကားပဲကြားရောက်မိဘာကြောင့်မှန်းရဲ့မသိဘာဖြစ်လို့မသိပြန်မိဘာကြောင့်မှန်းဘာလို့သိမှလဲယတ္တသာပေသေဆုံးခြင်းနဲ့အတူလူသားတွေရဲ့စိတ်နှလုံးသားဝိညာဉ်တွေဟာသေဆုံးသွားကြပြီအဲ့တော့ယတ္တသာပေရဲ့ခန်းကဏ္ဍကဘလောက်ရေးကြည့်လဲမကြည့်လဲရတော့ကိုပေါ့စင်သာယတ္တသာပေတွေရေးနေတဲ့စာရေးစရာတွေကိုခင်ဗျားတို့သွားပြီးပိုးလို့သွားဥထားတော့ပိုးလို့ဥတော့ခင်ဗျားတို့ရှိမှယတရေးတယ်လို့မရှိတော့ဘူးဖေတော့မောင်တော့ရင်းနဲ့ fuck that shit blogger အဆင်းလောက်ရှိတဲ့ဟာတွေပဲစာရေးစရာတက်လုံနေကြတာတော်တော်များများတော်တော်များများအပြစ်နာတက်နေပြီကြံသေးတဲ့ယတစာပေတွေကိုဝိုင်းဝန်းပြုစုပြောထောင်ကြတော့ကြံသေးတဲ့ဟာတွေကိုလည်းထိမ့်သိမ့်ကြတော့မကြံတော့တဲ့လူငယ်တွေလက်ဆောင်ထိုင်ရင်လည်းဝိုင်းပြီးတော့ထုတ်ဝေပေးကြတော့ထုတ်ဝေပေးကြတော့ထုတ်ဝေ fucking ပေးကြတော့ဟေးယတစာပေသမားတွေကိုထုတ်ဝေပေးကြတော့ဈေးကွက်မရှိဘူးဆိုပြီးတော့မထုတ်ရင်သိလိမ့်မယ်ပြီးပါမယ်မင်းတို့နိုင်ငံကြီးတနိုင်ငံကအဲ့တိုင်းဆက်ပြီးတက်လေယတစာပေဈေးကွက်သေဆုံးသွားလို့မထုတ်တော့ဘူးဆိုတော့လူတွေမထုတ်နဲ့ရတယ်တိုင်းပြည်သိမ်းပါပဲဟာတိုင်းပြည်သိမ်းပါပဲတိုင်းပြည်ကဘယ်လိုသိတယ်လူတွေတော့ကြံတယ်ဇွန်ဘီတွေကြံတယ်စိတ်ဝိညာဉ်မရှိတဲ့ယတကိုဘယ်နေရာမှမခံစားတတ်တဲ့ဘယ်ယတမှမခံစားတတ်တဲ့တခုမဟုတ်တခုဘာလုပ်နေရမလဲတခုမဟုတ်တခုဘာလို့ခုမဟုတ်တခုလိုက်ပြီးတော့အဲ့လိုတခုမဟုတ်တခုလိုက်ပြီးတော့အဲ့လိုပူနေဘူးနေစူနေရမှနေတတ်တဲ့လူတွေနဲ့ပဲဒစ်လေတော့ရပြီလားရပြီလားโอเคအဲ့တော့ယတစာပေလက်ဆောင်ထက်တဲ့လူငယ်တွေကိုစာအုပ်ထုတ်ဝေရေးတွေလုပ်ပေးရမှာဟာ publisher တွေရဲ့လုပ်ပဲလားမဟုတ်ဘူးလေယတစာပေချင်းမြေနိုးသူတိုင်းဝိုင်းလောက်ရမှာပေါ့ publisher တွေကြီးပဲလုပ်လို့ရမလားအေးဟုတ်ပြီယတစာပေချင်းမြေနိုးသူဟာတော်တော်နဲ့နေပြီးစတာဆိုတော့ရက်ွက်ထဲမှာဆိုတော့မှတရက်ွက်နှစ်ယောက်တော့ပါလို့ကျွန်တော်သိတယ်သိတည်တာပေါ့ငါတို့ရွာမှာသူရှိတော်မရှိဘူးကျွန်တော်တယောက်ရှိတာအေးသိတာပေါ့သိတည်တာပေါ့အဲ့ဒီတို့တနိုင်ငံလုံးဘလောက်လောက်ကြံတာလဲဘလောက်ကြံကြံတယောက်ကြံလဲမသိသေးတာပဲတယောက်ကြံလဲမသိသေးတာပဲပေါ့ဟုတ်တယ်မလားဟဲ့မငါတနိုင်ငံလုံး55သမား9000ပဲကြံလဲကြံတာပဲပေါ့9000ပဲကြံလဲကြံတာပဲပေါ့ star stone စာအုပ်ထုတ်ဝေရေး1500ရောင်းရရင်ပျော်နေတာ2000ရောင်းရရင်ပျော်နေတာသိတယ်အော်ဒီနေပဲလဲလာတာပါဒီနေပဲလဲလာသိတာပေါ့သိတာပေါ့စောင်းတထောင်ရောင်းရရင်စောင်းဆန်စားရေးစရာပျော်နေရတာအဲစောင်းဈေးသွားမကြည့်လို့ဘာမှမဟုတ်စောင်းဈေးစောင်းတော့ဝယ်ဖက်တဲ့ဈေးရခင်ဗျားတို့ဗျာအက်စတစီတလုံးဈေးမရှိပါဘူးဤတလုံးဈေးမရှိပါဘူးအင်စတာဂရမ်ဈေးမရှိပါဘူးဟုတ်တယ်မလားမရှိပါဘူးစောင်းဈေးဆိုတာဘာမှမဟုတ်ပါဘူးခင်ဗျားတို့ကလပ်မှာတစ်ခါသွားကင်းတသိန်းတသိန်းဝယ်လောက်ရတော့ဒါအောက်ထစ်ကုန်တာလေဒါအောက်ထစ်ကိုပြောတာနောက်ဆုံးအနည်းဆုံး Twitter ဆုံးတသိန်းခွဲလောက်ကဒါတသိန်းခွဲရဒါပြေးမလို့တဲ့ညဟာဒီဟုတ်တယ်မလားစောက်တော့တသိန်းခွဲမဝယ်ပါဘူးခင်ဗျားတို့ခင်ဗျားတို့လည်းမဝယ်ပါဘူးခင်ဗျားတို့ကမိုးရင်းကား1000ခွဲပဲပေးစားမှာခင်ဗျားတို့က1000ခွဲဆိုအာ1000
ตองเวยเมียเราซาวเจ้าโอ้มายก็อดซาวกว่าตะตาวเวราเอ้สตาร์ซงซาวกว่าตะตาวเวราโมหิงกาตะตาวเวฮ่าโตเจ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 โดเนี่ยเจเจโดเนี่ยเสียตาซาเปเตซงตัวน่ะเนี่ยดูไอ้โหลกองไปบ่ล่ะบ่ซาวบ่ดิเลยปะตันชีกองเนี่ยซาวบ่ดิเลยไอ้โหลบาลงมาไม่ดีปะตันน่ะบาลงมาไม่ดีปะตันน่ะบาลงมาไม่ดีโดไอ้หลอที่ว่ามาเนี่ยใจมั้ยไอ้สตาร์บาลงมาไม่ดีเลยยัตตาเตซงนี่แหละยัตตาเนี่ยบวชอยู่ยัตตาไม่คันตาได้ยัตตาไม่ตีได้กองนี่กูไอ้หลอมวยงาเนี่ยอกုံแท้ปะไปแล้ว5000ตองเลยไปไล่ตาเว้ยดูซาวโบเนี่ยไอ้ตรุปะตันนี่กูไอ้ซาวโบเนี่ยนี่มาต้องชาจริงอ่ะพี่ไอ้ซาวโบนี่ชีอ่ะนี่ด่ากองเนี่ยหลูเนี่ยเล่นอยู่นี่ด่าติบิล่ะติบิล่ะมาร์เก็ตติ้งสตรัทเจจี้อยู่ตีได้หลูเนี่ยไอ้ซาวโบนี่กูเล่นอยู่นี่ด่าซาวโบนี่อารมณ์ซาวบอชันดาเรลูเดนดาเรช่องซาวบอลูเลดันดากาซีไนเนกองนี่บ่เปียปะทัน3ไนเนกองนี่บ่เอคลับมาตะญาเรตะไนตะไน3ไนเนกองนี่บ่ไอ้ลูกองลูเดนดาเรตะเกลอเปียวอะยาตูอะเพียงซาวบอริขึ้นเนี่ยซาวบอริขึ้นเนี่ยเออซาวก็บ่มุเมซาวก็บ่มุเปียเปียเปียอภัยดิกูไรอะลูเมเมบ่ตาเมซาวก็บ่ล่ะอาดาดาซาวก็อิงว่าซาวได้ตั้วกวยอ่ะดาเปียแลเปียว่าตะไนกวยลောက်จักมาเปียบาမင်းဖတ်ချင်တဲ့စာအုပ်ကြီးတသိန်းခွဲလောက်ချမ်းဟဲ့အောင်မင်းရယ်မပေးနိုင်ဘူးစေကြည့်တယ်သူ့ပလင်းသူ့ရေခဲတဲ့နေရာမှာရှိတဲ့ပလင်းဟာ၃လေးသိန်းတန်တယ်အရက်ပလင်းဟာအရက်ပလင်းဟာ၃လေးသိန်းတန်တယ်အဲ့တော့ရတစာပေပြန်လဲဖွံ့ဖြိုးလာရေးဟာ publisher တွေရဲ့တာဝန်ကြီးပဲမဟုတ် market ရှိမှpublisher တွေကလည်းထုတ်နိုင်မှာပေါ့ဗျာဖတ်တဲ့လူတွေမရှိတော့ publisher တွေကဘယ်လိုထုတ်နိုင်မလဲဗျာထုတ်တော့လဲအုပ်ရေ2000လောက်ထုတ်တော့လဲလူ2000လောက်ဝယ်ပက်လိုက်တော့ကုန်သွားတာပေါ့ပြီးသွားတာပေါ့မြန်မာနိုင်ငံတန်း50ချောပါလူ2000လောက်ပဲရသသာပဲဖတ်တယ်လို့ပါတေးပြီလေစာရေးဆရာရောအဲ့လူ2000တွက်ထိုင်ရေးရစာရေးဆရာဘလူကလာကြွေးလို့လဲစာရေးဆရာတွေကိုခင်ဗျားတို့ရက်ွက်ကပါလဲကြွေးလာခင်ဗျားတို့ရက်ွက်ကမြို့နယ်တွေကစာရေးဆရာတွေကိုကိုမြို့မှာရှိတဲ့စာရေးဆရာတွေကိုဘာလို့လဲကလပ်တွေအသင်းတွေထောင်ပြီးတော့တကယ်ကိုဖူးမှုတ်ထားလားမြမရိုးရရင်ချင်းမှုကအမှုပြည်သမားတွေကိုလေဝိုင်းဝန်းပြီးတော့အကူကြီးတွေပေးဟာကလပ်တွေထောင်ပေးမြေတောင်မြောက်ပေးအာမသိရအောင်မငတ်ပြက်အောင်ဝိုင်းကူကြလားတိုင်းပြည်တိုင်းပြည်လူထုလူတန်းစားပေါင်းစုံကဝိုင်းကူလေးရှိလားဖောင်ဒေးရှင်းနေနဲ့အဲ့အမှုပြည်သမားတွေကိုတခါတည်းအမှုပြည်သားလုပ်တယ်လုပ်လို့ရအောင်ဖောင်ဒေးရှင်းနေနဲ့ထောင်ပြီးတော့ဟိုအာပြည်သူလူထုကဒီအမှုပြည်သားတွေတည်ဆုံးပါဆိုလို့ပြည်သူလူကဝင်းရလေးရှိလားဘဲဒီမှာဒီမင်းဆိုရယ်ဆော်ရှာဘေးလောက်ကောင်းနေများနေတာဆော်ရှာဘေးလောက်ကောင်းနေများနေတာအဲ့ဒါခမောင်းနိုင်ငံဆော်ရှာဘေးလောက်ကောင်းနေများနေတာအဲ့တော့အမှုပြည်သမားတွေမွဲပြီးသေးသွားဆန်းလားအမှုပြည်သမားတွေကလူရမဝင်မဲနဲ့စင်းရဲနှုံချစွာနဲ့တည်ဆုံးသွားကြရတယ်ဝမ်းနေစရာတည်ဆုံးမှုတွေအများကြီးပဲကာတွန်းစရာတွေကြပြားစရာတွေပကြီးစရာတွေအစိုးရတွေဟောဂျင်းကြီးနဲ့ဂျင်းမောင်ခမရလို့လဲသွားပြီးသမိုင်းလည်းမကြွေးထောင်သူတို့မှလည်းသူတို့ဆိုင်လင်းကမြောင်ကချောက်သွားဆိုနေရတာဟုတ်နိုင်ငံကျော်ဆိုတော့ဤဆိုင်လင်းကမြောင်ကချောက်မှာသွားဆိုနေရတာဟုတ်ခမရလို့တွေကအာတချင်းသုံးလို့ဆိုပြီးဝိုင်းစဲတဲ့မဲအုပ်စုကတက်တက်ဟာရှင်ဟိုကောလူငယ်ဆိုတဲ့ရှင်ဘော်စီတန်းကိုင်းကတက်တက်ဗာလဲအဘညာတက်တက်ဘာညာအဲအဲအဲဟိုလူငယ်တွေအဖွဲတချင်းနေရလို့ပဲခင်ဗျားတို့ပြည့်နေကြပြီခင်ဗျားတို့ပြည့်နေကြပြီအခုမှမဟုတ်ဘူးပြည့်နေတာတော်တော်ကြာခဲ့ပြီလွတ်လည်ရပြီတဲ့ပြတ်တာပဲလွတ်လည်ရပြီတဲ့ပြတ်တာအင်္ဂလိပ်ခေတ်ကမှခင်ဗျားလူတွေကသူကသူစနစ်တရရန်နေတာအင်္ဂလိပ်ခေတ်ကစနစ်တရရန်နေတာအင်္ဂလိပ်အောက်မှာစနစ်တရရန်နေတာသူကစတန်ဒတ်ရှိတယ်မြို့သမီးတွေက secret ဖွာတယ်ဟမ်မြို့သမီးတွေက secret ဖွာတယ်မြို့သမီးတွေကစေဘောလေးတောက်တယ်စေပြင်းလေးတောက်တယ်လို့ဖဲရိုက်တယ်လို့ပုတ်သမင်းတက်တယ်လို့ဒီလိုနေတာအင်္ဂလိပ်လည်းပြန်လဲပြန်သွားမှာကတောင်းကနေနေဖြစ်ပြီးတော့ပြင်းစစ်စားပြီးတော့အခုချိန်ထိတက်လဲရောခမရတို့ကနေမမနေတာလူမျိုးက ready မဖြစ်သေးဘူးလို့ကျွန်တော်ပြောပြသွားပြီအင်္ဂလိပ်ကလည်းပြောတယ်လေ I'm done မောင်မင်းလူကလေးမင်းတို့သောက်တော်သားတွေကလွတ်လည်ရရဖို့ ready မဖြစ်သေးဘူး I'm done we want fully independent ပါညာတော်အညာသာသွားပြီးဘိုးလိုပြောပြီးသွားတောင်းတာလွတ်လည်ရကိုဇွတ်ဟိုကသူ့တက်သိတယ်ကဘာပတ်နေတယ်ကောမရဘူး I'm done ဆောက်ကလေးနားမလဲဘူးသွတ်မပြောနဲ့ငါတို့ဖွင့်ထားတဲ့တက်ကူမှလည်းတက်သေးတယ်ဆောက်ကလေးကစားလေးနေပါပါငါတို့တင်ပေးတဲ့စားလေးနေပါတင်လာပြီးတော့ငါလာပြီးတော့နားမင်းနားမလဲဘူးအောင်ဆန်းငါတို့ကတက
khin chi ro ka ba pa bi dai ni de aung san ma yu ne aung da na tahara ni ba la aung san we want food aung san sa ai yu kwa daw kle ya ngo ma yu ngo ro phwin tha de yang gung tak ka do la tat de chang na ngo ma kle ya sa le ni ne pa pa tin la de ma tu me no ba yin ni na me no ba ဘူခါကိုင်းပြီးနွားလဲစီးနေရတဲ့ကောင်တွေကယုံနဲ့ကနားနဲ့ငါတို့ဖွင့်လို့မှမြင်မှုတဲ့သာဓာတ်တို့ရှင်းနေယုံတို့ဆိုတာငါတို့ဖွင့်လို့မမြင်ဘူးလားတက်ကတူတော့ငါတို့ဖွင့်လို့တက်ရတဲ့ကောင်တွေကငါလာပြီးလို့တေးမှဆိုလို့ပြောနေတာအခုဖြစ်ပြီတလားစောက်ကလေးတွေလှဲ့သွတ်သွတ်ယူမရဘူးမင်းတို့ကမင်းလူရိုင်းသတာရှိတာမင်းတို့မလုပ်တတ်ဘူးတိုင်းမျိုးအစိုးရမဖွဲ့တတ်ဘူးတိုင်းမျိုးမင်းတို့လူတွေကမညသေးတာမင်းတို့မှလူမျိုးပေါင်း100,000-1,600,000တိုင်းပတ်နေတာမရဘူးတခင်ကြီးလို့ရှိမှရမယ်အာ we want bully into button oh right now okay နေမကြီးမ right now you သွားယောမနဲ့၄နာရီမိနစ်30မှာယူသွားမင်းပြီးရင်ဒစ်လယ်မှာသာကြီးယော420ယောယူမလိုက်သွားဒစ်လယ်သားလယ်မှာလို့တိလို့လူကြီးတွေကပြောနေတယ်တောက်ခလေးရန်ကုန်တက်ကတော့လာရပြီခန်းနဲ့ရောက်လာ recharge လုပ်ထားလိုက်ပြီ okay ဒီမိနစ်တွေအရင်များလို့မဖြစ်ဘူးမိနစ်နေရာဆိုတော့ it's too much ဖြစ်သွားပြီ I gotta stop အဲ့ဒါအစတယ် marketing ကိစ္စတွေပဲဟလာအဲ့နဲ့မျက်နှာဖြူစာလေးတင်ရတော့ဖင်ရတယ်မျက်နှာဖြူစာလေးတင်ရတော့ဖင်ရတာမျက်နှာဖြူစာလေးတင်ရရေကုန်တက်ကတော့တက်ရတယ်နဲလူခွင့်ရေးဘာညာရေးဘာညာတရကားရေးတင်လာတော့စာတက်လာတော့တက်ဗမာဖင်ရတယ်တင်လာရေကုန်တက်ကတော့လေးတက်ရတော့ဖင်ရပြီးတော့အဲ့ဒါဖြစ်တဲ့သလားပဲလားသိအများကြီးမစင်းသားလဲဗမာကဗမာစိတ်စောက်စိတ်တက်ပဲလားဗမာစောက်စိတ်တစ်ဖက်ပိတ်ပေါ့တစ်ဖက်ပိတ်ပေါ့တစ်ဖက်ပိတ်ဇလုံးကိုရဲ့ capacity ကိုဘယ်တော့မှပြန်မကြည့်ဘူး။ကို capacity ကိုကိုဘယ်တော့မှပြန်မကြည့်တာ။ကိုတိုင်းမီရ ready ဖြစ်ပြီလား။ငါတို့လူမျိုးတွေကဒီလောက်ရင်ကျေးပြီလား။ငါတို့ပဲငါတို့ပါတယ်ငို run နိုင်ပြီလား။မသိဘူးဆိုတယ်။ဟိုကလည်းဒီမှာကဘာခင်းခြင်းရလည်းပြန်ပေးခြင်းနေပြီ။ကဘာခင်းခြင်းရလည်းပေးလို့ရနေပြီ။အဲ့တော့ပေးလိုက်တာပေါ့။ပေးလိုက်တော့ delay တာပေါ့။ဒါလောက်ပါပဲ။မြန်မာသမိုင်းကဒါလောက်ပါပဲ။ဘယ်ဝင်းရှူဝင်းရှူအဲ့လိုလူငယ်တွေခမရတို့ကျွန်တော်နောက်ဆုံးစကားပြောမယ်ခမရတို့လမ်းမပြောက်ဘူးခမရတို့ဒီကောင်တွေတက်တက်ခမရတို့ကိုဆွဲဆောင်ထားတဲ့အခင်းချင်းတွေရှိကိုခမရတို့မျောပါဝါပြီးတော့အခုလိုတက်လဲနေကြတာအခုလိုမူရစ်သေးဆွဲနေကြတာပျော်စရာလို့ထင်ပျော်မယ်ထင်တာလိုက်လို့နေကြတာမဟုတ်ဘူးခမရတို့တခြားဟာတွေနဲ့ပျော်ခမရတို့ကိုခမရတို့ပြန်ရှာတွေ့တာလောက်ပျော်စရာကောင်းတာမရှိတော့အဲ့တော့ကိုကဘာဝန္ဒနာဘာလဲပြန်ရှာတော့ငါကဘာလုပ်ချင်တာလဲပါဝန္ဒနာပါလေပြန်ရှာတော့အဲ့ဟာတွေလိုက်လုပ်ချင်းအားဖြင့်ပြောစရာကောင်းတယ်ကျမကြီးလည်းကောင်းလာနေပြီ ready ပြင်ထားတော့တိုင်းပြည်ပြန်လဲလူတော်ကြီးမှလူငယ်ရင်းနဲ့ပဲထူတော်မှာလူငယ်ရင်းပဲလုံးလုံးအောင်အဲ့တော့လူငယ်ကလုံးလုံးကစေသမားတွေရှင်နာချိုက်ကုန်းနေနေဟာကလုံးနိုင်ငံသားတွေကခေါ်ပြီးလုံးလုံးနေရမယ်အကောင်လုံးနိုင်ငံသားတွေခေါ်ပြီးကလုံးလုံးနေရမှာမြန်မာပြည်ကောင်တွေကလုံးရှင်နာချိုက်ကုန်းနေဖြစ်ကုန်လုံးအဲ့ဇက်ကိုသွားလိုက်မယ်နော်အဲ့ဇက်ကိုသွားလိုက်မယ်နော်အဲ့တော့ကို capacity ကိုတည်ဆောက်နေပါနောက်ဆယ်နှစ်မှာခမရတိုင်းပြည်အတွက်အသုံးဆောင်ရဲဝင်တဲ့လူတယောက်ဖြစ်နိုင်တယ်ခမရကစူပါမန်ဖြစ်နိုင်တယ်မှန်တယ်မှာခမရမြင်နေရတယ်ခမရမဟုတ်ဘူးခမရဟာဗုဒ္ဓဂေါတမမြတ်စွာဘုရားလို့စွန့်တဲ့လူ Jesus Christ ရဲ့စိတ်ဝိညာဉ်မျိုးနဲ့ကားစဉ်တက်ဝင်တဲ့လူမိုဟာမက်တို့လိုစွန့်တဲ့လူတွေကိုလိုက်ပြီးတော့ကယ်လို့ရတဲ့လူတွေ Jesus Christ ကိုကယ်လို့ရတဲ့လူတွေဂေါတမလိုလမ်းပြနိုင်တဲ့လူတွေမှန်တယ်မှာမြင်နေရတယ်ခမရမဟုတ်ဘူးအဲ့လောက်စွန့်တဲ့လူတွေYou are not you. You are more than that. Way more than that, mate. Quite far. Far, far away. Come here. ဟုတ်ပြီလား just do it လူကြီးလူတွေကိုကူညီခြင်းကူညီလေအခုကျွန်တော်တို့ကူညီနေတာပဲကျွန်တော်တို့ပတ်စံမရှိအလုံးအကိုင်မရှိဝင်ငွေမရပဲနဲ့ကိုယ့်အချိန်ကြီးအများကြီးပေးပြီးတော့ time is money ဆိုတဲ့ country မှာ time ပြီးတော့အချိန်ကငွေဆိုတဲ့ပတ်စံနဲ့နိုင်နဲ့အများပတ်စံရနေတဲ့တိုင်းမှာကျွန်တော်စောက်ဆံမရှာပဲနဲ့ခင်ဗျားတို့ကိုကျွန်တော်လူတွေကိုကူနေတာလူငယ်တွေကိုကူနေတာဘာလို့လူငယ်တွေဟိုမျိုးစက်တွေတိတ်သွားပြီးတော့တိုင်းမှာကြံခဲ့မှာရှူနာရှိုက်ကုန်းနေနေအဲ့အဲ့ငါပြောငါပဲလဲဟိုမွေးငါဟို2000ဆိုလဲသွားစားတယ်3000ဆိုလဲသွားစားတယ်ဆော့ဘောတွေတို့အဲ့လိုရတစာပေတည်ဆုံးနေတယ်ဘာမှလူရတမခံစားတဲ့ဖက်နဲ့ဘာလုံးမှမသိလို့ချောင်းသာထားသွားလိုက်တယ်တို့ဟိုဘက်ထားသွားတယ်တို့ဘာလုံးမှမသိလို့စ
ဆော်လေးထားလိုက်တယ်ဘာလို့မှမသိလို့လောင်းသားဆွဲသွားတယ်လို့ဘာလို့အေးလူငယ်တွေဘာလို့မှမသိလို့အခုဖြစ်နေတာလူငယ်တွေဘာလို့မှမသိအောင်ဖန်နှီးပေးရမှာလူကြီးတွေရဲ့တောင်းလူငယ်တွေဘာလို့လူငယ်တွေလှုပ်စရာကျောင်းအပြင်းပြန်လာတယ်လူငယ်တွေလှုပ်စရာရှိအောင်ရက်ွက်ထဲမှာလှုပ်ပေးရမှာရက်ွက်ကပြည်သူရဲ့တောင်းအစိုးရကိုမိထားတယ်ခမောင်းနိုင်ငံမှာဘယ်တော့မှဆိုးရအကောင်မရခဲ့ဘူးမိထားတယ်လူတွေကငါတို့ဘောလုံးဝင်နေလူငယ်တွေကပေါ်ဆောင်ရမယ်ဆိုတာမျိုးအတိတ်ကဝင်ရမယ်ငေါ့နိုင်ငံဘလို့လူငယ်တွေမွေးဖွားမလဲဆိုတာကိုလူကြီးတွေကခေါင်းချင်းဆိုင်ရတော့မယ် serious fucking shape mate အပြင်းပြင်းပတ်သက်လဲလှုပ်ပြီးတော့ကိုယ်သမိတ်ပရိသတ်သမုတ်ပါနဲ့လည်းလုံးမရဘူးဒီနိုင်ငံထဲမှာနေနေတဲ့လူကြီးတွေအကုန်လုံးကအိမ်ကလူငယ်တွေရောရက်ွက်တွေကလူငယ်တွေအော်ကိုတွေးပြီးတော့ကိုခေါင်းချင်းဆိုင်ပြီးတော့လူငယ်တွေကိုအခွင့်အလမ်းတွေပေးရတော့မယ်ဖန်တီးပေးရတော့မယ်ဖန်တီးပေးရတော့မယ်အစွမ်းသာရှိတဲ့လူငယ်တွေကိုပေါ်ထုတ်ပြီးမြေတောင်မြောက်ပေးရတော့လူငယ်တွေရှိမှအပေါ်အော်ရတော့မယ်လူငယ်တွေကိုပဲအကုန်ပိုးလို့မွေးရတော့မယ်တကယ်ပြီးရင်ကြံနေသေးတဲ့ပညာရှင်တွေကိုအသင်းအဖွဲ့တွေဖောင်ဒေးရှင်းတွေထောင်ပြီးတော့ကိုစောင့်ရှောက်ရမယ်တက်သည့်ပညာရှင်တွေ artist တွေမြန်မာပြည်ရဲ့ဆုံးရှုံးသွားရင်တန်ဖိုးကြီးတဲ့လူတွေကိုစောင့်ရှောက်ရတော့မယ်အသင်းအဖွဲ့တွေဖောင်ဒေးရှင်းတွေ club တွေကနေဒါရင်ရဲ့ယူအနေပြည်သူလူထုကိုယ်တိုင်ကပဲလှုပ်ရတော့မှာအစိုးရနဲ့မလုံလို့ဆိုပြီးတော့ဒီတိုင်းတစ်ခေါက်ကိုဖို့ကောင်ရေစုံမျောလို့မရဘူးအစိုးရမလုံလို့ဆိုပြီးတော့ကိုယ်နိုင်ငံကောင်ရေစုံမျောခံလို့မရဘူးအစိုးရမလုံလို့ဆိုပြီးကိုဖို့ကောင်အပြက်ခံလို့မရဘူးသားကြီးရယ်ဖောက်ရမ်းရှင်းတယ်ဆောက်ရမ်းရှင်းတယ်မရှုံနဲ့တော့ကိုမစွမ်းရင်စွမ်းတဲ့လူတွေကိုရှာဖွေပြီးတော့စုစုစည်းစည်းတယောက်တစ်မျိုးတောင်မျောလို့မရဘူးစုစည်းမျိုးတောင်ပျောက်ကြစုစည်းထိမ့်သိမ့်ကြပြင်နေတဲ့ဟာတွေကလူတွေနေမကောက်ဘူးပန်းစယ်မျိုးထဲမှာတော့တော်တော်များများရှောနေပြီပန်းစယ်မျိုးထဲမှာတော့တော်တော်များများ family တွေတောက်မခံနိုင်တော့ဘူးသူတို့ပစ္စည်းတွေရောင်းပြီးတော့တခြား career တွေပြောင်းသွားကြပြီတခြား career တွေလက်ပြောင်းလုပ်ဝင်ကြပြီတခြားစားဝတ်နေရေးတွေဖြည့်ရှင်းကုန်ကြပြီသူတို့မှရှိတဲ့ဆိုင်းဝိုင်းရောင်းပလိုက်တယ်သူတို့မှရှိတဲ့ဘာလဲဟိုရုပ်သေးကားတွေဟာအကုန်လုံးရောင်းပလိုက်ရပြီတို့ရုပ်သေးသမားတွေလည်းရက်တီတရားတမိတ်ပါနေစားမယ်ရုပ်သေးကားတွေပညာရှင်တွေတမိတ်ပါနေစားမလဲဒါမျိုးတွေအများကြီးကုန်းမှာကုန်းမှာအဲ့ဒါတွေမကုန်းခင်မကုန်းမှာမလို့ထိမ့်သိမ့်လေထိမ့်သိမ့်တစ်ဖက်ကထိမ့်သိမ့်နေသလိုတစ်ဖက်ကရှာဖွေဖော်တော့မြေတောင်မြောက်ရတော့မယ်မြေတောင်မြောက်ရတော့မယ်အဲ့ဒါတွေမလုံနိုင်မဲနဲ့ခင်ဗျားနိုင်ငံဟာဘယ်အစိုးရတက်တက်ဒီလိုပဲဂွမ်းနေဦးမှာပဲကဘာကြီးကမြန်မာပြည်ကိုလွှမ်းနေဦးမှာပဲမြန်မာနိုင်ငံသားပေါင်း16000ကလည်းသူတို့အိမ်ပြန်ရမယ်ခကြီးတွေအတွက်လွှမ်းနေအောင်ကြအောင်မှာပဲဒီနေ့ Star Zone Live Show အစီအစဉ်ကိုဒီမှာပဲညနာခွန်ပေးပါ I love you guys I love you guys Do whatever Do what you have to do mate ခင်ဗျားလုံးစရာရှိတာပါခင်ဗျားလုံးနေခင်ဗျားသောက်တောင်းရခင်ဗျားလုံးစရာရှိတာလို့ပို့တယ်ဒါပဲဒါတော့ပြောရှင်တယ်လူကြီးတွေသောက်တည်တရားရကြပါတော့ဒါတော့ပြောရှင်တယ် Bye I love you guys This is fucking Star fucking Stone mate Good night Sweet dream Bye See you tomorrow Amen la la mame Amen la la mame Bye. Bye.